ဝိဇ္ဇတိသံဝယံဇနေတိဝါယောဝိညာတိဇနေတိတတရာပိထွေယချင်း၌လည်းပဲသိတာမိတိယံဟူ၍စိတ်တန်စေတိဥပ္ပဇ္ဇတိဖြစ်ပေါ်၍လာ၏တံထိုစိတ်တိဝါယံဝါယောဓကဝါဝါယောဓကဘာဝတတိလောကနေတဲ့ယုတ်ကလအပေါင်းကိုဇနေတိဖြစ်စေ၏ရမယ်ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာသူစိတ်က ဝါယောဓတဘာဝတတိလောကနေတဲ့ယုတ်ကလတေကိုဖြစ်စေတယ်ကျွတ်ခြင်းတဲ့ယောဂီပုဂ္ဂိုလ်ကမတ္တရပြီတမာတိထူထောင်ပြီးတော့ကိုထူထောင်ထားတဲ့တမာတိတစ်ခုခုပေါ့နော်တမာတိအဆင့်တွေထူထောင်ပြီးတဲ့အချိန်ခါမှာခန္ဓာကိုယ်မှာပြန်ပြီးဓလေးပါဆက်လက်ဆက်လက်ဒီအချိန်မှာယောဂီကကျွမ်းကျင်လာပြီဖြစ်တဲ့အတွက်ယုတ်ကလအဖုံလေးဖြစ်သွားပြီဖြစ်သွားတဲ့အချိန်ခါမှာဒီယုတ်ကလအဖုံလေးတွေကိုဖြတ်
သွားကြည့်လိုက်ရက်ကြည့်လိုက်သွားရင်သွားတဲ့ရှုပ်ွက်ရက်ရင်ရက်တဲ့ရှုပ်ွက်နှမျိုးလုံးရှုလို့ရပါတယ်နော်အဲ့ဒီမှာရက်မယ်ဆိုတော့ရက်မယ်ဆိုတဲ့စိတ်ကလေးပေါ်လာတဲ့ဒုစိတ်ကလေးကြောင့်ဝါယောတသဘာဝတ္တိတုံခဲနေတဲ့ယုတ်ကလတ်ဒီဒီလိုအနှံ့ပြင်းဖြစ်သွားတယ်ဝါယောဝိညာဉ်တင်ဇနေတိဝါယောဝါယောဓာတိဝိညာဉ်တင်ဝိညာဉ်ယုတ်ကိုဇနေတိဖြစ်စဉ်ရက်တဲ့ကိုအမှုရာလို့ခေါ်ဆိုအပ်တဲ့ကာယဝိညာဉ်ယုတ်ကိုဝါယောဓာတ်ကဖြစ်စဉ်ဒိဋ္ဌာကရိယာဝါယောဓာတိဝိဖာရိဏသကလကာယတကောတိတောပဋ္ဌယဩတိတဘာဝဌာနတိဩဇတိဒိဋ္ဌာကရိယာဝါယောဓာတိဝိဖာရိဏစိတ်ကြောင့်ဖြစ်သောဝါယောဓာတ်ဝါယောဓာတ်ဤပြန့်နှံ့၍သွားခြင်းကြောင့်ဝါစိတ်ကြောင့်ဖြစ်သောဝါယောဓာတ်သဘာဝတ္တိလွန်ကဲ့နေတဲ့ယုတ်ကလတ်တို့ဤပြန့်နှံ့၍သွားခြင်းကြောင့်သကလကာယသအလုံးစုံသောရူပကာယဤလုံးစုံသောရူပကာယဆိုတာကဘာလဲကံစိတ်ဝိတုအာဟာရအကြောင်းတရား၄ပါးကြောင့်ဖြစ်ပေါ်နေတဲ့ဒီကုလုံးမှာရှိနေတဲ့သောဌာန42ခုထပ်တာရှိတဲ့ယုတ်ဒီကိုဆိုလိုပါတယ်နော်သကလကာယသအလုံးစုံသောရူပကာယဤကောတိတောအစွန်အပြားမှပတ်ထားရစရဥဒိတဘာဝထောင်းနေတိအဖြစ်ကိုဌာနတိရခြင်းဟူ၍ဟောသတိခေါ်ဆိုအပ်ပေ၏အစွန်အပြားကနေစပြီးထောင်နေတဲ့သဘောရက်တယ်လို့ခေါ်တယ်။အလုံးစုံသောရူပကာယရဲ့ထောင်နေတဲ့သဘောထောင်သောအခြင်းအရာအပြင်ဖြစ်နေတဲ့သဘောတွေကိုရက်တယ်လို့ခေါ်တယ်။ယတိဓမ္မိတိစိတ်တံဥပ္ပိသတိတံဝါယံသနေတိယတိဓမ္မိတိထယံဟူ၍စိတ်တံစိတ်တိဥပ္ပိသတိဖြစ်ပေါ်၍လာ၏။တံထောစိတ်တိဝါယံဝါယောဓတ်ကိုဝါဝါယောဓတ်သဘာဝတတ္တိလွန်ကဲနေတဲ့ယုတ်ကလအပေါင်းကိုသနေတိဖြစ်စေ၏။ထိုင်မယ်ဆိုတဲ့စိတ်ကလေးပေါ်လာပြီ။ရရကနေထိုင်မယ်ဆိုတဲ့စိတ်ကလေးပေါ်လာတယ်။သူစိတ်ကြောင့်ဝါယောဓာတ်တဘာဝတတ္တိလွန်ခဲ့နေတဲ့ယုတ်ကလတ်တွေတစ်ခုလုံးပြန့်သွားတယ်ပြန့်သွားတာမြင်ကြည့်နော်။ဝါယောဝိညာဉ်တိသနေတိဝါယောဝါယောဓာတ်ကဝိညာဉ်တိထိုင်သောအခြင်းအပြင်ဖြစ်ပေါ်၍လာတဲ့ကာယဝိညာဉ်ယုတ်ကိုသနေတိဖြစ်စေ၏။ဝါယောဓာတ်ကထိုင်သောအခြင်းအာဖြင့်ထိုင်သောအခြင်းအာဖြင့်ဖြစ်နေတဲ့ကိုယ်အမှုရလို့ခေါ်ဆိုအပ်တဲ့ကာယဝိညာဉ်ယုတ်ကိုဖြစ်စေတယ်။ဖြစ်စေတဲ့အတွက်ဘာဖြစ်လာလဲ။ဒိဋ္ဌကရိယာဝါယောဓာတ်တဝိဖာရိဏဖြစ်ဒီမှာကာယတာသမိဇ္ဇနာဥပရိမကာယတာဥတိတဘာဝနိတိဇာတိဩဇတိ။ဒိဋ္ဌကရိယာဝါယောဓာတ်တဝိဖာရိဏစိတ်ကြောင့်ဖြစ်သောဝါယောဓာတ်သဘာဝတတ္တိလုံကဲ့နေတဲ့ယုတ်ကလတ်တို့ဤအကိုလုံးသောပြန့်နှံ့၍သွားခြင်းကြောင့်ဣတိမကာယတာအောက်ပိုင်းဖြစ်တဲ့ရူပကာယအပေါင်းဤသမိဇ္ဇနံခွေ၍နေခြင်းကိုဥပရိမကာယတာအထက်ပိုင်းဖြစ်တဲ့ရူပကာယဤဩတိတဘာဝထောင်နေသည့်အဖြစ်ကိုယတိဇာတိထိုင်ခြင်းဟူ၍ဥစ္စတိခေါ်ဆိုအပ်ပေ၏။အောက်ပိုင်းခန္ဓာကိုယ်ကခွေထားပြီးအထက်ပိုင်းခန္ဓာကိုယ်ကထောင်နေတဲ့သဘောကိုထိုင်နေလို့ခေါ်နေတာ။အောက်ပိုင်းရူပကာယရုပ်တရားအပေါင်းကခွေသောအခြင်းအဖြစ်ဖြစ်အထက်ပိုင်းရူပကာယယုတ်တရားအပေါင်းကထောင်သောအခြင်းအပြင်ဖြစ်နေတယ်။အဲ့ဒီလိုယုတ်တရားတွေရဲ့ဖြစ်မှုကိုပဲထိုင်နေလို့ခေါ်နေတာပါနော်။ဘယမီတိစိတ်တံဥပ္ပိသတိတံဝါယံသတိတိဘယမီတိအိယဟူရစိတ်တံစေတိဥပ္ပိသတိဖြစ်ပေါ်၍လာ၏။အိမ့်မဲ့ဆိုတဲ့စိတ်ကလေးပေါ်လာတယ်။တံထိုစိတ်တိဝါယံဝါယောဓာတ်ကိုသတိတိဖြစ်စေ၏။အဲ့ဒီစိတ်ကဝါယောဓာတ်ကိုဖြစ်စေတယ်ဝါယောဓာတ်တဘာဝတတ္တိလွန်ကဲနေတဲ့ယုတ်ကလတ်ကိုဖြစ်စေတယ်လို့အစီအကကဖွင့်ထားတယ်နော်။
Wayo when ya dance a lady, Wayo, Wayo daga, when ya dame, Kaya when ya yoko the lady, she say, Magaya when ya, eh? Eight dog again, I've been finished, go buya, Kaya when ya. Say dagria, Wayo dada, way far in that, say dog, you dog, Wayo dada, Baba daddy, don't get it, you glad to eat, go long dog, ya nan yu, do a jinjo. Sagala, the rira, that long dog, the ruba, Kaya, cana go eat. Siri, ya dog, pila, gana, asin, banana, nan, sandan, you touch and go. Bayanadi, eighteen who you also did, Koto Abbey. Say, John Peter, why you that, about that, don't get it. Yogaladi, the Golum, Yandor, Yandor, Jojo. Long don't the Ruba Gaya, Pila Gana, as in Santan Tajingo, Santando, Akian, as in Tinny Jingo, eighteen of Court, eh? Yogi, the Niaga, the Niaga, Johnny, no? Eight dozen, as in Yogi, I think. A temple that then sinned a go, a jail of Korah. A little deeper methodology that was one nere, Rawaya nere, Kidela, Machu. One nidale, Anangaba, Yanidale, Anangaba, Munaga, Yamasura says the lady is elect, but Nakana Liva. Yado Jazzy, you ship on it, you Yadiga, Rubekana, Polido, Anangaba.A measure agent and sister lady, he like Nakana Liva. A daughter of the people needed Yogyadiga, Rubakana. A measure as they got Nakana Liva, sinister lady, no? A daughter of the people needed Yogyadiga, Rubakana. Only dog, Anangaba. Naja, why? Anangaba, Yaye, Anangaba.Aye, Anangaba, aye, Anangaba. Ogo that was one day, Hila. Ogo that was Yanida Hila. He would. What a bogo that dwellemacy, Yanida bogo that dwellemacy. Let one day lay a little logamara of Yojaula, Yore. Happy Melo. One day lay to that don't the good. Yanida lay to don't the good to that logamara, Tidra lo me.ရှိဘူးဘာသာရှိလဲဆိုတော့လောကဥပမာအနေနဲ့ပြောရင်တော့နွားလေးကောင်သုံးဖို့နွားနှစ်ကောင်ပေါ့လေးမှကျွမ်းကျင်တဲ့လဲသမားကနေပြီးတော့လဲမှတက်လိုက်တယ်တက်ပြီးတဲ့ချိန်ကမောင်းနေလိုက်လို့ရှိရင်ဒီလဲသွားတဲ့ရက်တွေလည်းပြောနေတာလဲကြီးကိုယ်တိုင်ကသွားနေတာရက်နေတာဟုတ်လားမဟုတ်ဘူးနော်အဲ့ဒီပုံစံအမဲမသိတတ်တဲ့အနေသဘောအကြောင်းရုပ်တရားတွေဒီလဲနေတယ်ယူတယ်နွားတွေကစိတ်ကြောင့်ဖြစ်တဲ့ဝါယောဓာတ်နဲ့တူတယ်လဲမောင်းသမားကစိတ်နဲ့တူတယ်နော်ဒါကြောင့်သွားမယ်ညံ့မယ်ဆိုတဲ့စိတ်ဖြစ်ပေါ်လာလို့ရှိရင်ဖြစ်ပေါ်လာတဲ့နေ့ဒီပြည်နေတဲ့ထိုးစိတ်ထကဝါယောဓာတ်သဘာဝဓာတ်ကိုလွန်ကဲနေတဲ့ရုပ်တရားတွေကိုဖြစ်စေတယ်အဲဒီရုပ်တရားတွေထဲမှာပါနေတဲ့ဝါယောဓာတ်ကဝိညာဉ်ရုပ်ကိုဖြစ်စေပြီးဖြစ်ပေါ်လာတယ်စိတ်ကြောင့်ဖြစ်တဲ့ဝါယဓာတ်တွေသဘောလုံးပြန့်နှံ့သွားတဲ့အတွက်ကြောင့်ဘာဖြစ်လဲ?သွားခြင်း၊ရခြင်း၊ထိုင်ခြင်းစတဲ့အိတ်ချင်းစတဲ့ထိုးထိုးအရိယာပုဂ္ဂိုလ်ဖြစ်ပေါ်လာတယ်။အဲဒီဖြစ်ပေါ်လာတဲ့အချိန်ခါမှာလောကဝဟရအဖြစ်ပုဂ္ဂိုလ်တ attva သွားနေတဲ့ယောက်ျားသွားတယ်၊မိန်းမသွားတယ်၊ငါသွားတယ်၊သူသွားတယ်လို့ပြောနေခြင်းညှတာဖြစ်တယ်။တကယ်တော့ငါတို့ဘာယောက်ျားမိန်းမပုဂ္ဂိုလ်တ attva တွေသွားနေတာဟုတ်လား?မဟုတ်ဘူးနော်။ဒါကြောင့်တတမအေဝဟိတုပစ္စယဝတိနေဝပုဒ္ဒဏိသမဏာတိနိတံလက္ခဏောဣဒ္ဓပိသံတော်ဝါပိသံမိတိပသနာတိဣတော်ဝါနိသိဏောဝါတရားနောဝါတရားနောမိတိပသနာတိတိဝိရိဒ္ဓဘောဒီလိုအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့သွားခြင်းရက်ခြင်းထိုင်ခြင်းအိတ်ခြင်းတွေကိုကောင်းစွာပိုင်းခြားမှတ်သားနေတဲ့လောကဝါဆိုတာပုဂ္ဂိုလ်အဖို့နော်အဲ့ဒီလိုပိုင်းခြားမှတ်သားပြီးသိခဲ့ရင်သွားရင်သွားတယ်လို့သိပြီးညီပါတယ်ရက်ရင်ရက်တယ်လို့သိပြီးညီပါတယ်ထိုင်ရင်ထိုင်တယ်လို့သိပြီးညီပါတယ်အိတ်ရင်အိတ်တယ်လို့သိပြီးညီပါတယ်ဒါဖြင့်သွားရင်ဘာကိုကြည့်ရမှာလဲအကြောင်းဖြစ်တဲ့စိတ်စိတ်တွေကြောင့်အကျိုးယုတ်တရားတွေသွားတော့အချင်းအချင်းဖြစ်ဖြစ်ပေါင်းလိုက်တော့အကြောင်းဖြစ်တဲ့စိတ်စိတ်တွေကနာခန္ဓာလေးပါအကျိုးဖြစ်တဲ့ယုတ်တရားတွေကအကျိုးယုတ်တရားတွေကရူပခန္ဓာအကျိုးဖြစ်တဲ့ယုတ်တရားကစိတ်ကြောင့်ဖြစ်တဲ့ယုတ်ကိုသူတို့ပြောလို့ရပါတော့စိတ်ကြောင့်ဖြစ်တဲ့ယုတ်တွေကသဲဆောင်တတ်တဲ့အချင်းအချင်းဖြစ်တယ်ဉာဏ်တစ်ခုလုံးမှာရှိနေတဲ့ကံစိဥဒ္ဓဟာရခေါ်တဲ့အကြောင်းတရား၄ပါးကြောင့်ဖြစ်တဲ့၆ဌာန၄၂ခုထာတာရှိနေတဲ့ယုတ်တိကသဲဆောင်ခံရတဲ့အခြင်းအဖြစ်ဖြစ်တယ်နော်။သဲဆောင်တတ်တဲ့ယုတ်ကအသဲဆောင်ခံရတဲ့ယုတ်ကနှစ်မျိုး။အဲ့ဒီယုတ်နှစ်မျိုးကရူပခန္ဓာပေါင်းလိုက်တော့ခန္ဓာ၅ပါး။သွားရင်ခန္ဓာ၅ပါး၊ရက်ရင်
ခန္ဓာ၅ပါးထိုင်ရင်ခန္ဓာ၅ပါးအိရင်ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုသိရင်သွားရင်သွားတယ်လို့သိပြီးပြီးတယ်။ရရင်ရတယ်လို့သိပြီးပြီးတယ်။ထိုင်ရင်ထိုင်တယ်လို့သိပြီးပြီးတယ်။အိရင်အိတယ်လို့သိပြီးပြီးတယ်လို့ဒီလိုအထက်ကကဖွင့်ထားတယ်နော်။ဖွင့်ထားပြီးတဲ့အချိန်ခါမှာမြတ်စွာဘုရားကဒီလောက်နဲ့မရဖဲနဲ့ရှေ့တဆင့်တက်ပြီးဟောထင်းဟောထားပြီးဘယ်လိုဟောလဲ။ယထာယထာဝပနတ္တကာယတ္တကာယောပနိဟိတောဟောတိတထတထနံပသနာတိယထာယထာဝပနတ္တကာယောပနိဟိတောဟောတိတထတထနံပသနာတိယထာယထာဝအကျင့်သောသောအကျင့်အဖြစ်မူလီအတ္တထောယောဂဝသရပုဂ္ဂိုလ်ဤကာယောရူပကာယကိုပနိဟိတောထာတိဟောတိဖြစ်ဤတထတထထောထောထားတိုင်းသောအကျင့်အဖြစ်နံထောရူပကာယကိုပသနာတိဘွယ်ဘွယ်ပြပြတိဤအကျင့်အချင်းရာအဖြစ်သောသောရူပกายာကြီးကိုထားထားတယ်သောသောထားထားတဲ့အခြင်းအအတိုင်းသိနေပါကိုယ်ကပြပါဘာပြောတာလဲယထာယထာဝပနတ္တကာယောပနိဟိတောဟောတိတထတထနံပဇာနိပဇာနာတိတိတပ္ပသင်္ခါဟိကဝသနမေတံအလုံးစုံသောအရိယဘုတ်၄ပါးကိုပေါင်းကြုံပြီးပြောနေတဲ့စကားတဲ့အခြင်းအမူအရာအဖြစ်ခန္ဓာကိုယ်ကြီးကိုထပ်ထားတဲ့သို့သောအမူအရာသို့သောအခြင်းအရာအဖြစ်ကိုယ်ကိုယ်ပြပြသို့ရူပကာယကိုသိနေပါသလားအရိယဘုတ်၄ပါးလုံးကိုသိမ့်ကြုံပြီးပြောနေတဲ့စကားတစ်ခုဖြစ်နေ။ဘာဆိုလို့တလဲ။ယေနာယေနာဝါအာဂရေနတတကာယောတိတောဟောတိယေနာတိနာနံပသနာတိအခြင်းချင်းအရာအဖြစ်သို့ရူပကာယသိနေတဲ့သို့အခြင်းအရာအဖြစ်သို့ရူပကာယကိုသိနေပါ။ဘယ်လိုသိရမှာလဲ။ဗမနာကာရဏထိတံကိစ္စတိတိပသနာတိခန္ဓာတိသေသတယနာကာရဏထိတံတယနာတိပသနာတိတိသွားတော့ကြာဖြင့်ဒီနေတဲ့ယုတ်ကိုသွားတယ်လို့ပြရထိုင်သောယက်သောထိုင်သောအိသောအခြင်းအဖြစ်ဒီနေတဲ့ယုတ်ကိုယက်တယ်ထိုင်တယ်အိတယ်လို့ပြရမယ်လို့ဒီလိုဆိုလိုကြောင်းသင်ထားပထမကိစ္စတော်ဟာကိစ္စမိတိပသနာတိဆိုတဲ့သွားရင်သွားတယ်လို့ကိုယ်ကပြောပြသိပါဆိုတာကအရိယဘုဒ္ဓကိုတစ်ခုစီတစ်ခုစီခွဲခြားသိကြပြီးဟောတယ်။ဒီယထာယထာဝပနတ္တကာယကာယောပနိဟိတောဟောတိတထတထနံပသနာတိကအရိယဘုဒ္ဓ၄ပါးလုံးကိုလည်းသိမ့်ကြုံပြီးတော့တစ်ခါပြန်ပြီးတော့ဟောတယ်။ခွဲပြီးဟောတာနဲ့ပေါင်းပြီးဟောတာဒါပဲကွာတယ်လို့ဆက္ကရာဆရာတော်ကဖွင့်ထားတယ်နော်။အဲ့ဒီအဖွင့်အတိုင်းပဲဒီကဆရာတော်ကလည်းထောက်ခံပြီးတော့ဖွင့်ထားပါတယ်။ဖွင့်ပြီးတဲ့အချိန်ခါကျတော့မှသူကသဗ္ဗတင်္ဂဟိကဝသနံတိသဗ္ဗေတံသရုံနံပိအရိယပဋ္ဌာနာတင်္ဂနနဝသနံသဗ္ဗတင်္ဂဟိကဝသနဆိုတဲ့ခုနကအထက်ကရာဆရာတို့ရဲ့စကားကအရိယဘုတ်၄ပါးလုံးကိုသိမ့်ကြုံရည်တွက်နေတဲ့စကားဖြစ်တယ်လို့ဆိုလိုတယ်။ပုဗ္ဗေဝိတောဝိတောအရိယပဋ္ဌာနာဥဒ္ဒတဣဒံတေတံဣခိသံခေတဝဝသနံတိအထောကိစ္စံတောဘကိစ္စမိတိပသနာတိသွားရင်သွားတယ်လို့သိပါရရင်ရတယ်လို့သိပါထိုင်ရင်ထိုင်တယ်လို့သိပါအိမ်အိတ်တယ်လို့သိပါဆိုတာကအရိယဘုတ်တွေကတစ်ခုစီတစ်ခုစီအတိအတိခွင့်ကြသိကြပြီးမြတ်စွာဘုရားဟောတယ်အဲ့ဒီလိုဟောထားတဲ့အတွက်ကြောင့်ဒီယထာယထာဝပနတ္တကာယောပနိဟိတောဟောတိတထတထနံပသနာတိအခြင်းအချင်းအမူအရာအဖြစ်ခန္ဓာကိုယ်တည်နေတဲ့ထိုးထိုးအမူအရာအဖြစ်ထိုးတည်နေတဲ့ရူပကာယတိကိုကိုယ်ကပြပြသိပါဆိုတဲ့ဒီစကားကတော့အရိယဘုတ်၄ပါးလုံးကိုတပေါင်းတည်းစုပြုံပြီးပြောနေတယ်လို့ဆိုလိုရင်းဖြစ်တယ်ဆိုပြီးဒီကကကထောက်ခံပြီးဖွင့်ထားပါတယ်နော်ဖွင့်ပြီးတဲ့အခါကျတော့နောက်တနည်းသူကထပ်ဖွင့်အဲ့ဒီနောက်တနည်းကဘာလဲဝရိမနယောဝအရိယပဋ္ဌဗဒါနောဟောတောတိတထကာယောအပ္ပဒါနောအနုနိဗ္ဗာတိတိဣဒ္ဓကာယပဒါနာအပ္ပရာနိသအရိယပဒါနုနိဗ္ဗာတံကတဝတ္တေတောဒုတိယနိယောဟုတောတိယောပေထထွေနဉာဏဝိသေသောဝိတိတဘောနောတတိသဘောဝရိမနီဆိုတာကရှင်ဤဝါယင်သွားတယ်လို့ဒီပါရိုက်ရက်တယ်လို့ဒီပါထိုင်ရင်ထိုင်တယ်လို့ဒီပါအင်းအိတ်တယ်လို့ဒီပါအဲ့ဒီလိုဖွင့်ထားတဲ့ရှင်ဤဟာတဲ့အရိယပဒ္ဓပဒါနာအရိယဘုတ်ပြန်ထမ်းပြီးတော့ဆရာကဖွင့်ထားတယ်အရိယဘုဒ္ဓရာကခဏကသွားခြင်းရက်ခြင်းထိုင်ခြင်းအိတ်ခြင်းဆိုတဲ့အမူအရာကာယဝိညာဉ်ရုပ်ပါနေတဲ့ကာယဝိညာဉ်ဒီနမကကလာကာယဝိညာဉ်ဒီလူဓာတ်ဒီဒရတကကလာအဲ့ဒီယုတ်ကလတ်ဒီကိုဗရဏထာဟောတယ်လို့ဆိုလိုတာနော်သွားရင်သွားတယ်လို့သိပါဆိုတာကသွားတော့အချင်းအားဖြင့်သဲဆောင်ဒီလိုမှရှိတဲ့ယုတ်တွေကသောဌာန၄၂ခုထာတာရှိနေတဲ့ကာစီဥဒ္ဓဟာရအကြောင်းတရား၄ပါးကြောင့်ရှိတဲ့ယုတ်တွေကအသေးဆုံးခါရတဲ့ယုတ်မဲဆောင်သောအခြင်းအဖြစ်ဖြစ်နေတဲ့ယုတ်တွေကကာယဝိညာဉ်တိနောကကလာကာယဝိညာဉ်တိလူဓာတိဝဒတကကလာဒီကလာ3မျိုးအဲ့ဒီကာယဝိညာဉ်တိနောကကလာကာယဝိညာဉ်တိလူဓာတိဝဒတကကလာဆိုတော့ကာယဝိညာဉ်ပါနေတဲ့ယုတ်ကလာတိမလေးကပြောခဲ့ပြီးနော်ကလာတစ်ခုကိုတက်ခွက်လိုက်လို့ရှိရင်စိတ်ကြောင့်ဖြစ်တဲ့ကလာတိပထမယာဘဒီသောဘာယော
أزينا يلا أوزا زود بريا شيكو وانا يلا هينا ايدا قو ميالي دكو قولي دو فايا وينا دكو تلاني قوكو اي جما بابا بابا دودو للاجين لودا بلودا قام يدا بالو دونكو تا تلاني دو سنكو تاوه اري غلا نميوتي اري نميوتو يوغلا ديگا ديسان داد يو اري ديسان داد يو ديگو اريا بطا يو ديلو خوبار اري اريا بطا يو ديگو بوين دواري لو ديبا يعني يدل ديبا تاين تاين لو ديبا اين ايدل ديبا لو اري لو شوكا مام يسوى كاكا برانا تابي فول اريا بطا يو ديگو برانا تابي فول ابدانا فيت اذن سانخانه يوغيكا مباراولا لو ميرو كايو ابدانا انو ليفادي دغولو ما شيني 6 ثانا 42 كوداتا ما شيني ده كايا لو خوره يوغيا دي كا ابدانا مبيا تامو دابين انو ليفادي اسين دزاي لايك شوباجين قيسا جيبا مي سان دات ده يوغي مي سان دو اشين اشين شيني ده كاونيا دي نوكا كلا كاونيا دي لودا دي كوراتا كلا يوغي كو يدين جا جا شو لأي بي سان خان ياري أشياء أبين تنهي دي سو تانا لزن نقودا دا شير يو دي حالة شو باجين كيسا أشياء لأي جي جي دوابا بي سان دا دي يو قودا مي أوشي بي سان خان ياري يو قودا دواشي خانا تان شو نيرا غا بي سان دا دي يو قودا برانا تاشو بي سان دا دي يو قودا برانا تاشو نيبي ميلو بي سان خان ياري يو قودا أبرانا أبين شوفاجين كيسا أسنلا جي بي دوالي مين سوا تولي مين لو سلورا نو خنا خنا بيوني دا اوبا ما دنبو بوغو دياو سان اي تان لارا تان لارا لوغو تلان جي لان تان لارا سان اي گو گو دوام دو حين با دو حين ناقا بطما ني ناو دنی جارو خالي ناو نيگا ياتا ياتا وابنا دا قايو بني هي دو هو دي داتا داتا نبا زانا دي دوريا دي بياسا خوا اري ني جارو قايا گو برانا تاسو ولكن يجب ان يكون هناك افضل من اجل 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 ان يكون هناك ဘုနကထန်းလာတဲ့ဆိုင်းကိုသိချာချာစိုက်ပြီးကြည့်လိုက်ရင်ထန်းလာတဲ့လူကိုလည်းမတွေ့နိုင်ဘူးပါသိတယ်ဒီသဘောပဲเนาะပထမနေ့ကထန်းလာတဲ့လူကိုဗရဏထားကြည့်ဒုတိယနေ့ကအချမ်းခံရတဲ့ဆိုင်းကိုဗရဏထားကြည့်ဒီသဘောပဲအဲ့တော့ပထမနေ့ကအရိယာပဋ္ဌယုတ်လို့ခေါ်ဆိုအပ်တဲ့ကာဝဉ္ဇဏီမောကကလကာဝဉ္ဇဏီလူတာတိဒရတကကလကိုခေါ်ဆိုအပ်တဲ့သေဆောင်တတ်တဲ့ယုတ်ကိုဗရဏထားရှိ မဲဆောင်တတ်တဲ့ယုတ်ကိုဗရဏထားရှိအသေးဆောင်ခံရတဲ့ယုတ်ကိုလည်းကျူးချင်းကိစ္စအစဉ်လိုက်ကြည့်ပြီးတော့တွေ့လိုက်ဒုတိယနေ့ထဟောတာကတော့အသေးဆောင်ခံရတဲ့ယုတ်ကိုလည်းဗရဏထားပြီးတစ်ခါပြန်ရှုကြည့်မဲဆောင်တတ်တဲ့ယုတ်ကိုလည်းသွားပြီးတွေ့လိုက်မယ်ရှုပါခြင်းကိစ္စအစဉ်လိုက်ကြည့်သွားလိုက်မယ်လို့ဒီလိုသိစေချင်လို့မြတ်စွာဘုရားနှစ်နည်းခေါ်ဟောပါတယ်ဆိုပြီးတော့ဒီကံဆရာတော်
ပြီးတော့ရုပ်ပိုင်းမှာသေဆောင်တဲ့ရုပ်နဲ့အသေးဆောင်ခံရတဲ့ရုပ်မျိုးခွဲခြားပြီးပြောတယ်။နံပိုင်းမှာတော့သေဆောင်တဲ့ရုပ်ရည်တွေကိုဖြစ်စေတတ်တဲ့အကြောင်းရင်းဖြစ်တဲ့စိတ်စိတ်တွေကိုခွဲခြားသိကြပြီးပြောလို့ရတယ်။စိတ်စိတ်တွေကနံခန္ဓာ၄ပါးသေဆောင်တဲ့ရုပ်နဲ့အသေးဆောင်ခံရတဲ့ရုပ်တွေကရူပခန္ဓာပေါင်းလိုက်တော့ခန္ဓာ၅ပါးသို့တော့တကယ်သေဆောင်နေတာလားဆိုတော့ဟုတ်ပြီ။ရုပ်တို့မြည်ဒီမှာဖြစ်တဲ့နေရာပရမတ်တို့မြည်ဒီမှာဖြစ်တဲ့နေရာမှာပဲပြတ်သွားတယ်။တဏှာကတဏှာကြောင်းထွန်းရုပ်တော့မရှိဘူး။သို့သောဒီဝိညာဉ်ရုပ်ရဲ့သွမ်းအားကြောင့်ဒီနေရာမှာဖြစ်မဲ့ရုပ်တွေကဒီနေရာမှာထပ်ပြီးမဖြစ်ဖက်နဲ့ဒေသန္တရုပ်ပတ်ဒီနေရာကြောင်းပြီးတော့ဖြစ်ဖြစ်အစ်စ်အစ်စ်နေရာမှာအစ်စ်အစ်စ်ထပ်ထပ်ဖြစ်နော်။အဲ့ဒီလိုနေရာကြောင်းဖြစ်တာဘလူရဲ့သွမ်းအားနဲ့လို့မြင်တော့ဒီဝိညာဉ်ရုပ်တွေရဲ့အရိယပဋ္ဌရုပ်တွေရဲ့သွမ်းအားကြောင့်ဒီလိုနေရာကြောင်းကြောင်းဖြစ်နေတာ။အဲ့ဒါကိုမြင်အောင်ရုပ်ကြီးကသူကဒါကြောင့်သေဆောင်တော့အချင်းအပြည့်ဖြစ်တယ်လို့တော့ပြောတာပဲတကယ်သေဆောင်နေတာတော့မဟုတ်ဘူးနော်အဲ့ဒီလိုခန္ဓာ၅ပါးတိတိပိပိဆိုရင်လုပ်ငန်းခွင်ကဒီအရိယဘဒ္ဓရှုခွင်လမ်းကနိဗ္ဗာန်သွားတော့မယ်ဆိုရင်ဖြစ်တစ်စစ်တက်ပြီးဘာလို့ရဒီလောက်နဲ့ပြီးရလားခန္ဓာ၅ပါးပြီးရလဲပြစ်တာပြီးရလားမဟုတ်သေးဘူးဖြစ်တစ်စစ်တက်ပြီးရှုပါဖို့ကိုဘုရားဆက်ဟောတယ်ဣတိဣဇဒံဝါကာယေကာယ ानु ပတိဝိဟရတိဗိဓါဝါကာယေကာယ ानु ပတိဝိဟရတိဣဇဒဗိဓါဝါကာယေကာယ ानु ပတိဝိဟရတိ
ဒါမှလည်းကာယကိုကာယလို့ဖမန်းထက်တာရှုနေပါဗိဒ္ဓမှလည်းကာယကိုကာယလို့ဖမန်းထက်တာရှုနေပါဣဇ္ဇဒဗိဒ္ဓသထာနာလို့မှလည်းခတ်တော့တလှန့်စီကာယကိုကာယလို့ဖမန်းထက်တာရှုစီပါဘာကာယတွေလဲခொနကရူပကာယကိုဗရဏထားရှုအဗရဏအဖြစ်နာမကာယရှုပါခြင်းကိစ္စလည်းကြည့်မကောင်းလားကြည့်ပါနော်ပေါင်းလိုက်တော့ရူပကာယနာမကာယခန္ဓာ၅ပါးပဲနော်ဣဇ္ဇဒဗိဒ္ဓခန္ဓာ၅ပါးရှုရမယ်ရှုပြီးတဲ့အခါနောက်တစ်ဆင့်ပြပြီးတော့မလုပ်ရဘူးသမုဒိယဓမ္မနုပါတိဝါကာယသမေဝိဟရတိဝယဓမ္မနုပါတိဝါကာယသမေဝိဟရတိသမုဒိယဝယဓမ္မနုပါတိဝါကာယသမေဝိဟရတိအကြောင်းတရားတွေသင်ချက်ဖြင့်အကျိုးခန္ဓာ၅ပါးသင်ချက်ဖြစ်ဖို့ဝိဇ္ဇာတနာဥပါဒံတခါရကံစားတဲ့အကြောင်းတရားတွေသင်ချက်ဖြစ်လို့အကျိုးယုတ်တိနန္ဒီခန္ဓာ၅ပါးတွေသင်ချက်ဖြစ်ဖို့ဝိဇ္ဇာတနာဥပါဒံတခါရကံစားတဲ့အကြောင်းတရားတွေချုပ်ငြိမ့်သွားရင်အကျိုးယုတ်တိနန္ဒီချုပ်ငြိမ့်ဖို့အကြောင်းကျိုးနှစ်ရလုံးတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတို့သိအောင်ရှုဖို့မြတ်စွာဘုရားဆက်ဟောလိုက်။ဒီဘက်မှာဆိုလို့ရှိရင်ဒီလိုဆိုရင်ဒီဣရိယာပဒရှုခဲ့မှာလေ။အတေအကြောင်းကြောင့်ပြိဿုပံအကျိုးဖြစ်ပုံပြိဿုပံအကြောင်းကြောင့်အနတ္တအကျိုးဖြစ်ပုံတွေကိုရှုဖို့မြတ်စွာဘုရားဆက်ဟောမလို့နော်။ဟောတယ်။အကြောင်းနေထုံရင်အကျိုးချုပ်ပုံတွေလည်းသိအောင်မြင်အောင်ရှုဖို့လည်းမဟုတ်ဘူးလား။ဟောတယ်။အကြောင်းကျိုးနှစ်ရလုံးတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတို့ကိုလည်းသိအောင်ရှုဖို့မဟုတ်ဘူးလား။ဟောနေတယ်။ဒီဘက်မှာဒီအရိယမထတတိပ္ပံကျင့်စဉ်ကိုကြည့်လိုက်ရင်လည်းအတိတ်နာကရှုဖို့ဝင်မလာဘူးလားဝင်လာပြီဟုတ်တယ်မလားဒါကြောင့်တတိပ္ပံကျင့်စဉ်ဟာပိဿုပံပေါ်ရပေါ်ရလေးတက်တက်ကျုနေတဲ့ကျင့်စဉ်မျိုးဟုတ်လားမဟုတ်ဘူးသူ့အစင်းနဲ့သူတဆင်ပြီးတဆင်သွားတဲ့စနစ်အဲ့ဒီစနစ်ကနေပြောလို့ဒါဥရိယပြညာပိဿပရိကညာကနေစပြီးဥရိယပြညာအကြပိုင်းအတိမြတ်စွာဘုရားခြုံငုံပြီးဟောတဲ့စကားပဲပြီးလိုက်တဲ့အချိန်ကကြတော့မှအဲ့ဒီလိုဆက်ရှုလိုက်လို့ဝိပဿနာနဲ့ညာနည်းကရင့်ကျက်လာရင်မလုပ်နဲ့အတိကာယောဒီဝပဏ္ဏတတိပိစုပတိတဟောတိယဝတိဝညာနာပတ္တယပတိတိမတ္တယအဖြစ်ကိုရှုရကနေအဖြစ်မမြင်တော့ပဲသို့မဟုတ်အဖြစ်ကိုနှလုံးမသွင်းတော့ပဲအပြက်ကိုတစ်ဖက်သားနှလုံးသွင်းလိုက်ရင်အပြက်ကိုတစ်ဖက်သားမြင်ခဲ့ရင်အပြက်နဲ့ဘင်္ဂညာဘက်ကူသွားပြီဘင်္ဂညာနဲ့ကနေစပြီးအထက်ဘက်ဥပါဒဉာဏ်ဒီမှာပရမဓာတ်တတ္တကိုဖိုက်သွားပြီးယုတ်ကလတိလည်းကြောက်သွားတယ်နော်ယောပရမနံပရမတို့ရဲ့ပြက်နေတဲ့သဘောပြိုးပြိုးနေတဲ့သဘောကိုသာညာဆိုင်သွားပြီဆိုတော့ဝိပဿနာဉာဏ်ဤအဲ့ဒီခါမှာတစ်ဆင်းပြီးတစ်ဆင်းရင့်ကျက်လာလိမ့်မယ်။ရင့်ကျက်လာလို့ရှိရင်ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမဉ္ဇဉ်ဘုံဉာဏ်ဆိုတာပေါ်လာခဲ့ရင်သို့မဉ္ဇဉ်ဘုံဉာဏ်တို့ကအတ္တကရတအငိမ့်တနိဗ္ဗာန်ကိုအာယုံယူပြီးတော့ဆံယံဆံယံကိလေသာတွေကိုအကျွတ်မဲ့တစ်ဆင်းပြီးတစ်ဆင်းပယ်တတ်လိုက်တဲ့အချိန်ခါမှာနောက်ဆုံးအရတမဲ့ဆိုက်သွားရင်မဖြစ်မလဲ။အနေတိတောဇာဝုဆရတိနသံကျင်စီလောကေဥပတိယတိ။တဏမာနဒိဋ္ဌိတို့ဖြင့်ယုတ်ဒီနန္ဒီခန္ဓာ၅ပါးဤအကြောင်းတရားအကျိုးတရားဤအပေါ်နဲ့ပြီးတွယ်ပြီးမနေတော့ပဲခန္ဓာ၅ပါးဆိုတဲ့ဇွန်တခုသောလောကနဲ့ငါငါဟာလို့တွဲယူမှုမရှိတော့ပဲအစွဲရင်အကုန်လုံးပြုတ်မယ်ပြီးတွယ်စရာဤအကုန်လုံးပြုတ်ထွက်သွားပြီကိလေသာကုန်သွားပြီအေယံဘိခောဘိကဝေဘိကုကာယေကာယ ानु ပတိဝိဆရတိအရိယဘတ္တပပ္ပလံကံကာယ ानु ပတ္တတတိပ္ပံကိုပွားခြင်းဒီတိုင်းပွားပါဟောညီကုန်းချုပ်ညွန်ကြားထားဒီတော့ဒီညွန်ကြားချက်ကလေးကိုကြည့်ရင်လေသွားတဲ့အချိန်ခါမှာခန္ဓာ၅ပါးကိုသူ့အဆင့်နဲ့သူတဆင့်ပြီးတဆင့်ရှုသွားတတ်ဖို့မလိုဘူးလားလိုနေတယ်နောက်တစ်ဆင့်ဒါတတိပဌံကိုကြွကျင်နေမှဖို့ရှိမှသန္တနာတော်မှာမဲ့ဖို့နေပါရနိုင်မယ်လို့ခုနကမဟာကောပါလကသုတ္တမဘုရားဟောလို့မိမိတို့ကျက်ဆရာတကြက်မှာလိမ္မာကြွကျင်မှုမရှိတဲ့ပုဂ္ဂိုလ်ဒီမဲ့ဖို့နေပါရနိုင်မလားမရနိုင်ကျက်ဆရာတကြက်ကဆိုလေတတိပဌံကျင့်စဉ်နော်ဒါဖွင့်ထားတယ်ဒီတော့အရိယဘတ်ထပပပြီးတဲ့အခါဒီကံဥပါဒနာသတိပ္ပံမှာမြတ်စွာဘုရားကသံသင်ညပပဆိုသူသင်ပြပြီးဟောထားတယ်နော်ကုဏဇပရံဘိကဝေဘိကုအဘိက္ခန္တိပရိက္ခန္တိသမ္ပါသနာကာရီဟောတိဘိကဝေစိတ္တယံတော်ကုဏဇပရံတော်တော်မျိုးသောကဘိကုယံတိအဘိက္ခန္တိရှိသူတက်ရတဲ့ပရိက္ခန္တိနောက်သို့ဆုံးရတဲ့သမ္ပါသနာကာရီသံသင်ညဖြင့်ပြုလေရှိသည်ဟောတိဖြစ်၏ဖြစ်တဲ့ရင်သံသင်ညလေးနဲ့ပြုပါနောက်ဆုံးရင်သံသင်ညလေးနဲ့ပြုပါဖြစ်တဲ့တယ်ဆိုတာလည်းတွားတာပဲပုံကတော့နောက်ဆုံးတယ်ဆိုတာလည်းနောက်ပြန်တွားတာပဲနော်အရိယာပဋ္ဌာန်ရှုခြင်းနဲ့သဘောချင်းသိပြီးမကွာဘူးအထူးသဖြင့်တစ်ခုကိုရှုတိုင်းတစ်ခုအကျုံးဝင်လာတယ်နော်ပြီးတော့မှဆက်ပြီးပြောမယ်နောက်တစ်ခုနောက်ပိုင်းလေးမှာမြတ်စွာဘုရားဆက်ဟောထားတယ်ဟိုးနောက်ပိုင်းလေးကျတော့တေတိတေတိတေနိတောတေသာဂရိတေပါတိတေတုံဒီပါဝေသမ္ပဒနာဂါရီဟောတိသွားရင်ညရင်ထိုင်ရင်အဲ့ရင်နိုးရင်စကားပြောရင်ဆိတ်ဆိတ်နေရင်သံသညာလေးနဲ့ပြုပါဆိုပြီးခေါ်တာအဲ့မှလည်းသွားတတ်တယ်ပြပါအဲ့တော့ဘာထုလဲလို့မေးတော့အထက်ကရကရှင်းထားပါတယ်နော်ကိစ္စတော့ဟာကိစ္စမိတိပဇာနာတိသတိစေအရိယပဋ္ဌဘိုင်းမှာသွားပုံကတော့အဋ္ဌာဏအရိယပဋ္ဌအတွင်းရှင်းရှင်းသွားတာကိုမြတ်စွာဘုရားယူရပြီးခေါ်တယ်
بيغاني بريغاني ما دوارا جارو لأ اللا دواني نومان غدي دي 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 زاري ما دوارا نين جارو دوزو ريا بساني تاين نسي ننا دولا نو ننا سولا دلو نحاميو خالي ننا هوا جين لأ جيبا جين لأ لكلي هوا ننا سي دولا نو سولا مدامر اري لو دوارا نيبو ريا بسا غدي دي دي ما جيبا تاري سوبرو تنگراغا دوميو كوا كوا تابا اري لو دوارا تنخاما นามเจญญาลีเนี่ยปิ๊บไปแล้วเบลุตัมเจญญาก็ပြောดูเลยนี่เนาะဒီမာသရိပြဏ္ဏလောက်တာမှာတော့အတ္တမောဟတံပဇင်းကိုအဓိကထားပြီးတော့မြတ်စွာဘုရားဟောနေတယ်အတ္တမောဟဒုရအဓိကပဲလို့မဟာဒီဝမသိညာကြီးကဖွင့်ဆိုထားပါတယ်เนาะဒီတော့အတ္တမောဟဒုရကအဓိကပဲဖြစ်တော့ဘောဖြစ်တော့တဲ့ရနောက်ဆုံးဆုတ်ရမှာနามเจญญาเนี่ยပြောမယ်ဆိုဘယ်လိုသိမှာနามเจญญาเนี่ยပြည့်တယ်လို့ခေါ်တယ်ဒါကိုမူလဘာနာတာသက္ကရာသ
ဒါတုနံတယနာတတ်တမိန်တတ်တမိန်ဟိကုဋ္ဌာတိတတ်တေရူပေနယညာဥပိသတိစိတ္တအညာစိတ္တနိရောဇတိအဝိစီမနုသမ္ပန္တောနတိသောတောဝဝတ္တတိတိယောအဘိကမတိသောအတ္တမောဇနာအတ္တမောဟသမ္ပဇညာနာမဘရမထာတောပရမထာအပြင်ဓာတုနံယေဝယုတ်တနံတတ်တို့ဤခါလေကမဏံသွားခြင်းတိဓာတုနံယုတ်တနံတတ်တို့ဤခန္ဓာယချင်းတိ ဓာတုနံယုတ်တနံတတ္တို့ဤပြယနာအိချင်းတိပရမတ္တသစ္စာနဲ့ကပြောရင်သွားနေတာယုတ်တနန္တဓာတ်စရကမိမိသဘောကိုမိမိဆောင်နေတဲ့ပရမတရားတွေပြောတာနော်ယုတ်ပရမတ်နံပရမတရားတွေကိုပြောလို့ရင်ဖြစ်တယ်ညက်နေတာယုတ်တနန္တထိုင်နေတာယုတ်တနန္တအိဋ္ဌယုတ်တနန္တပဲပုဂ္ဂိုလ်တတ္တဝဟုတ်လား ဟုတ်ဟုတ်သတ္တမိန်သတ္တမိန်ဟိကုဋ္ဌာတိထိုတို့ကုဋ္ဌာတ၌တတ္တိရူပေနယုတ်တရားနှင့်အတူတကွာဉာဏ်စိတ်တအခြားတစ်ပါးသောစိတ်တိနိရောဓစတိထုတ်ပြွေ၍သွားဤဉာဏ်စိတ်တအခြားတစ်ပါးသောစိတ်တိဥပ္ပဇ္ဇတိအတိဖြစ်ပေါ်၍လာပြန်ဤထိုတို့သွားခြင်းရခြင်းထိုင်ခြင်းအိတ်ခြင်းဆိုတဲ့ကုဋ္ဌာတဒီမှာယုတ်တရားနှင့်အတူတကွာစိတ်တိတစ်ခုပြီးတစ်ခုချုပ်သွားတယ်တစ်ခုပြီးတစ်ခုအတိ
ဘန္တောနတိသောတော်ဝဝတ္တတိနတိသောတော်ဝမြည့်ရဲ့အရင်တွင်တွင်စီး၍နေတကဲ့သောအဝိစီမနုတံဘန္တောရှင်းစိတ်နောက်စိတ်အစမပြအကြအလမရှိအစမပြဆက်ဆက်နေရဲ့ဝတ္တတိတိဖြစ်ပေါ်၍နေဤဟုတေဝံဤသောအဘိကမတိတို့ရှိသောတချင်းစာတိတို့၌အာသံမုံရှင်နံမတွင်မဝင်တိချင်းတိကအာသံဘောဟာတမစဉ္ညာနာမအာသံဘောဟာတမစဉ္ညာဝေရေ ဝိညာဉ်ရုပ်တ္တနန္တကျေတုတ္တယံရုပ်တ္တနန္တနောက်ကိုဆိုရင်ရုပ်တ္တနန္တထို့သောသွားခြင်းရခြင်းစတဲ့ကုဋ္ဌာတတိမှာယုတ်တရားနဲ့အတူတူကစိတ်တွေကတစ်ခုပြီးတစ်ခုဖြစ်လိုက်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 နဲ့ရှင်းတော့အစဉ်မပြတ်ဆက်ဆက်ပြီးတော့ရည်ရည်အရင်တွင်တွင်ရှိသလိုဖြစ်နေတယ်လို့သိခဲ့ရင်အတ္တမောဟသမ္ပဇဉ်ကြီးတယ်လို့ဖွင့်ထားတယ်ပြီးတော့ယုတ်တရားကိုလည်းသိရ
ဒီစိတ်စိတ်တွေကနံခန္ဓာ၄ပါးယုတ်တရားတွေကရူပခန္ဓာပေါင်းလိုက်တော့ခန္ဓာဘယ်နှပါးလဲခန္ဓာ၅ပါးရှေ့တို့တက်ရင်ခန္ဓာ၅ပါးတည်ရနောက်တို့ဆုပ်ရင်ခန္ဓာ၅ပါးတည်ရဒါကြောင့်အာလောကိတေဘိက္ခံတေရှေ့တို့တက်ရတဲ့ပရိက္ခံတေနောက်တို့ဆုပ်ရတဲ့သမ္ပါဇာနာဂါရီသမ္ပဇဉ်ညာဖြင့်ပြုလေရှိသည်ဟောတည်စီရှေ့တို့တက်ရင်ခန္ဓာ၅ပါးတည်ရရှုပ်ပြီးတော့တက်နောက်ကိုဆုံးရင်လည်းခန္ဓာ၅ပါးတည်အောင်ရှုနေပါနော်အလောကိတေဝိလောကိတေသမ္ပဇာနာဂါရီဟောတိအလောကိတေတက်တဲ့ကြည်ရနိုင်ဝိလောကိတေဆုံးငယ်ကြည်ရနိုင်သမ္ပဇာနာဂါရီသမ္ပဇဉ်ညာဖြင့်ပြုတဲ့ကြည်ဒီဟောတိဖြစ်၏တဲ့တဲ့ကြည်လို့ရှိရင်လည်းသမ္ပဇဉ်ညာလေးနဲ့ကြည်ပါစောင့်ကြည့်လို့ရှိရင်လည်းသမ္ပဇဉ်ညာလေးနဲ့စောင့်ကြည့်ပါတဲ့တဲ့ကြည်ရင်စောင့်ကြည့်ရင်သမ္ပဇဉ်ညာနဲ့ပြုရမယ်ဆိုတော့ဘယ်လိုသမ္ပဇဉ်ညာလဲဒါကိုလည်းအထက်ကရာကဖွင့်ထားတယ်မူလဗဏ္ဍတာအထက်ကရာပထမရွဲ့သံမြင့်တာ169 168မှာဖွင့်ထားတယ်ဘယ်လိုလဲသေတာဟိသကုသေဝရူပိသရူပက္ခန္တောတတနာဝိညာဉ်နဲ့ခန္တောတန်တမြုပ်တော်ဝေဒနာဝေဒနဲ့ခန္တောတင်ညာတင်ညာခန္တောဖတ္တာတိကသင်္ခါရခန္တောဧဝမေတ္တာပိသနာခန္ဓာနံသမဝါယိအလောကနာဝိလောကနာပညာယတိဣဒ္ဓဤသို့တည့်တည့်ကြည်ရဆောင်ခဲ့ကြည်ရ၌သကုသေဝ
Ruben Sasaku Ajidane, you buy young diga, Rubek Handa, Rubek Handadi, Saku Ajidane, you buy younger, Rubek Handa. That the name Yendi Dada Saku when you say diga, when your neck handa, when your neck handadi, you buy younger nothing, Yendi like this. Saku when you say diga, when your neck handa. Then the Yo Dado Saku when you say this, and really a people lado. With a neck handa, who would an idea diga, with a neck handadi. Dinya, you buy on go, Mada, that Dinya said they did diga, Dinya canda, Dinya canadi. Pada diga, Pada as I see that. Did they say the Azu diga, Dinare canda, Dinare canadi, Pada Virena, Igagada, Zivida, Manadigara, Eritia Galoga, Dinare canda. Tabin, Yene, Tinkama, Sago Adida, Sago Wunyene, Nandia still low. Saku when you need to go, Nadia Shilonoya, we have it, Saku Aji Jaka, Rubekana. You like that, you buy your gale, Rubekana. Yenda de Saku Wenyanga, Wenyanakana. Saku when you need to do a people that would handle who would not live up, would not handle. You buy your father that is in Yaga, in Yakanda. Pada, Sirena, Igagada, Zuda, Menadigara, these three things, Halunga, and Karekanda. Only the Kanabanabaga. You are made it up, Bizana Kanan and the Mawai, Alogana, we look. Alogana, we look and did it. He didn't song at Jinji, and I did things up before you love it. I mean, did it, Jiloji, Kanangava. Songji, Kanangava. Saku when you laid the cook of Kuku, Saku when you need to get up, Isadara was a Mababan and Pinin, so I see that. Nada ka saku wanyin sipi yin, wili zeka saku wanyin maari, yadwa yu wa dhuma dhati la, masiwu. Ayonga, nene abjo nebe, nito. Mabri zain tanirina hu dhoma yata le si. Nene le po agong la yin, dhoma yadwa la le si. Hira po bi agong yin, o ayonga zegi agong la. Sin, say, sinshan nire ayong si khen, sita sana saku na se bi o, anta dan si nire ayong yo si khen, ayong si khen, no? Tajang. Saku when you ma canangavalu, Jolain, Sinaga, Saku when you see a canim, Saku when you see my cup, you see what it is. You started out on Ubayango Sininazi Male, Canangava Saku when you see the Male, Canangava Saku when you know my celebrity people lame, Sabrina, Ubayango Lekanazi Male, Canangava, Anirana, Ubayango Sunanazi Male, Canangava. Who taught Ubayango Sunday Challenge and see Male, Canangava. Dori male, Kanangava, Rayoni male, Kanangava. Now, like Manodora, we did him male, Golo. Think that Kanadan, think that Kanadanga, Kanangava, eh? Any Kanangava go, Punga Mantia. I mean, there is G, Kanangava. Long G, Kanangava, dear. Ladube, amazing the Badari, the Namazana Gari Hodi, amazing the Guyane Badari, the Sahana, Namazana Gari, Namazana, Fibulation, the Hodi. Queen, Kanangava, Sayin, Kanangava. Dengadi Bada Sivra Dharane Tamazana Gari Hadi, Dengadi Bada Sivra Dharane Dugo Dubai Dungago, Kaisang Yane Tamazana Gari, Namazanya Vindule Shidi Hadi Si. Dugo Dubai Dungani, Kain Dwe Dongsa Nire, Singha Dongsa Nire, Singha Male, Fadi Amale, Kanangava. Adi De Bide Kai De Dai De Tamazana Gari Hadi, Adi De Sayane, Adi De Tau Yane, Kai De Kai Yane, Dai De Seya Yane, Namazana Gari, Samadin, Yamsin, Pule, Sisi, Hodi, Sisi. Sayin, Kanangava. Bawin, Kanangava. Kayin, Kanangava. Layayin, Kanangava. Sabin, Kanangava, Dosom, Diaura, Dia. Aido, Salusin, Kanangava, Belo, Sumle, Piludo, Vizia, Tiba, no? Sumle, Gordi, Nayi, Tiba, eh? Sani, that thing come by, you buy your own, I own your video, like Kanangava, Mushinanga. Sini, ตะดอกกะเนี่ยตัวยงก็อายุยืนอยู่แล้วคณะงาบะขึ้นแล้วสึกตัวเราวิธีไล่งาแล้วชื่อเลยยะเนี่ยเลยอ่ะเนี่ยก็อายุยืนอยู่แล้วตอดอราวิธีเสร็จแล้วไม่ขึ้นใช่มั้ยขึ้นใช่อันนั้นไล่งาแล้วคณะงาบะนี่ชื่อเลยอะเส้นอันน่ะยะดาตาไล่ได้เช่นกันมายะดาเลยยะบ่ดีไล่ลงเนี่ยยะดาก็ทั่วทั้งที่เนี่ยจีวรเราวิธีสึกที่ได้เลยไม่ขึ้นใช่มั้ยขึ้นใช่ยะดาไล่งาแล้วคณะงาบะนี่ชื่อเลยขนาดนั้นชื่อเลยยะเนาะ ตาไล่เนี่ยทําไมเห็นนี่ก็ปูยินปูได้เอ๊ะเอ๊ะเนี่ยมายมาแล้วเปล่าเนี่ยสัตว์นี่ด้วยที่เนี่ยพุทธบาทจัดนี่เนี่ยพระเจ้ามาไม่ใช่นะใช่มั้ยเล่นแท้มาแล้วใช่มั้ย
ဘုရားဘာယုံနိုင်ငံလဲစားနေတော့မှာခန္ဓာ၅ပါးတိတ္တခဏတိုင်းမှာနှမ်းရှိပြုလို့မရဘူးလားရပါတယ်နော်အဲ့ဒီအပြင်လားဆိုတော့မကသိဘူးတဲ့အရသာလေးကိုစက်သားပဲဝတ်သားပဲစသည်ဖြင့်ကောင်းတယ်မကောင်းဘူးစသည်ဖြင့်သုံးသိအဲ့ဒီလိုသိနေတဲ့သိတဲ့ကမနောဒေါရဝိတိသိနော်အဲ့ဒီအသားတွေငါးတွေစသည်ဖြင့်ခြင်းနေရာတွေကိုအာယုံယူပြီးဖြစ်ပေါ်တဲ့မနောဒေါရဝိတိသိစိတ်တွေကိုလည်းအာယုံယူပြီးတော့ခန္ဓာ၅ပါးတိပြုလို့မရဘူးလားရတယ်ပါလေအာယုံ6ပါးလုံးရှိရနော်ပညာတွေကဒီစနေတဲ့အချိန်ကမှာပညာတွေကအာယုံရင်ပညာဓမ္မယုံလိုင်းဝင်သွားတယ်ပေါ့နော်အားလုံးအာယုံယူပြီးတော့ဖြစ်ပေါ်တဲ့ခန္ဓာ၅ပါးတွေကိုကြောက်ကြောက်ရှိပြုလို့မရဘူးလားရတယ်ရှင်ဟုတ်တယ်မဟုတ်အဲ့တော့ဒီခန္ဓာ၅ပါးစုတိုင်းရင်းပါကဥစ္စလို့ပါဇတ်ထဲမှာဥစ္စလို့ခင်ဗျာအနည်းဆုံးတော့ဝါနေတဲ့အချိန်ကမှာဓာလိပါကုတော့ဖန်ဆိုင်တတ်ကိုလိုတယ်ဖန်ဆိုင်လိုက်တဲ့အချိန်ကမှာအဲ့မှာဘိဝဒ္ဒရဝကြာမှာဖြစ်နေတဲ့အကြည်တ္တကိုထုတ်လိုက်မယ်ဆိုလို့ရှိရင်တော့ရုပ်54မျိုးရှိမှာပေါ့နော်ဘိဝဒ္ဒတ္တကကလပ်ကိုထုတ်လိုက်54မျိုးသောရုပ်တွေရှိအဲ့ဒီ54မျိုးသောရုပ်တွေကအာတ္တကကလပ်ရှိမယ်ဘဝတ္တကကလပ်ရှိမယ်သရိသထက်ကလပ်ဥရိသထက်ကလပ်အာရသထက်ကလပ်တွေရှိအဲ့တော့54မျိုးသောရုပ်တွေရှိတော့အဲ့ဒီ54မျိုးသောရုပ်တွေကမေဆောင်ခံရတဲ့ဝါသောအခြင်းအဖြစ်ဖြစ်နေတဲ့ကာဝဉ္ဇတိလောကကလတ်နဲ့ကာဝဉ္ဇတိလူတ္တတိဒေါရတ္တကကလတ်တွေကမဲဆောင်တတ်တဲ့ရုပ်အသေးဆောင်ခံရတဲ့ရုပ်နဲ့မဲဆောင်တတ်တဲ့ရုပ်တွေကရူပခန္ဓာဝါအောင်ဝါခြင်းနဲ့စိတ်စိတ်တွေဝါအောင်ဝါတဲ့အခြင်းအရာကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းဖြစ်တဲ့စိတ်စိတ်တွေကနာမ်ခန္ဓာ၄ပါးပေါင်းလိုက်တော့ခန္ဓာဘယ်နှပါးလဲခန္ဓာ၅ပါးအဲ့ဒီအရိယဘဒ္ဓရုပ်ပုံစံအတိုင်းနဲ့ဒီစတဲ့အချိန်မှာမရှိလို့မရဘူးလားရနိုင်တယ်။ဒါကြောင့်သာယင်ခန္ဓာ၅ပါးတောက်ရင်ခန္ဓာ၅ပါးခဲရင်ခန္ဓာ၅ပါးလျှောက်ရင်ခန္ဓာ၅ပါးသိပါ။နောက်တစ်ခုဥ္ဇာရပတ္တဝါကမေသမ္မသနာကာရိဟောတိ။ကျင်ကြီးစွရကျင်ငယ်စွရမှလည်းသမ္ပဇဉ်ဉာဏ်နဲ့ပြုပါ။ကျင်ကြီးစွရင်ခန္ဓာ၅ပါးကျင်ငယ်စွရင်ခန္ဓာ၅ပါးပဲ။ဘယ်လိုခန္ဓာ၅ပါးလဲလို့မေးရင်တော့အဲ့ဒီမှာသိကြောင်ဖြစ်တဲ့ယုတ်ဒီမှာသေဆောင်တတ်တဲ့ယုတ်နဲ့အသေဆောင်ခံတဲ့ယုတ်နော်မဲဆောင်တတ်တဲ့အောက်ကိုစုံစင်းနေတဲ့လေကိုဖမ်းပြီးဓာလိပါဆိုင်လိုက်လို့ရှိရင်ယုတ်ကလအပုံလေးဖြစ်မယ်အဲ့ဒီယုတ်ကလဒီတက်ခွက်လိုက်တော့ယုတ်အမျိုးစားဘယ်လောက်ရှိလဲ39ဟုတ်တယ်မလားမဲဆောင်တော့အချင်းအသေးဆောင်သူကအဲ့အောက်စုံစင်းနေတဲ့လေတွေကမဲဆောင်တော့အချင်းအဖြစ်ဖြစ်နေတဲ့လေတွေအသေးဆောင်ခံရတဲ့အချင်းအဖြစ်ဖြစ်နေတဲ့ယုတ်တွေကတော့အဲ့ဒီမှာအထူးသဖြင့်တော့ရင်ကြီးတို့ရင်ငယ်တို့စားတဲ့ရုပ်တွေနော်အဲ့ဒီရုပ်တရားတွေကိုဖမ်းပြီးဓာလိပါဆိုင်ပြီးရုပ်ဓာတ်ဖွဲ့လိုက်တော့ရင်ကြီးမှာဥဒ္ဒဇယုတ်ရှင်မျိုးရင်ငယ်ဥဒ္ဒဇယုတ်ရှင်မျိုးအသေးဆောင်ခံရတဲ့ရုပ်နဲ့သေဆောင်တော့အရှင်အဖြစ်ဖြစ်ပေါ်နေတဲ့ရုပ်အဲ့ဒီရုပ်တွေကရူပခန္ဓာအကြောင်းဖြစ်တဲ့စိတ်စိတ်တွေကနာမ်ခန္ဓာ၄ပါးပေါင်းလိုက်တော့ခန္ဓာ၅ပါးပဲအဲ့ဒီခန္ဓာ၅ပါးတွေကိုပုံစံမှန်သိရနောက်တစ်ခုဂတိတိတဏိတေနေတုတ်တေသကရိတေဗာတိတေဒုန်နိဘဝေသမ္ပဒနာဂါရီဟောတိသွားရင်ရရင်ထိုင်ရင်အိပ်ရင်လို့ရင်စကားပြောရင်သိသိနေရင်သံဃာဉာဏ်ရှိပြုပါသွားရင်ခန္ဓာ၅ပါးရရင်ခန္ဓာ၅ပါးထိုင်ရင်ခန္ဓာ၅ပါးအိပ်ရင်ခန္ဓာ၅ပါးလို့ရင်ခန္ဓာ၅ပါးစကားပြောရင်ခန္ဓာ၅ပါးစကားမပြောဘဲသိသိနေရင်လည်းခန္ဓာ၅ပါးအဲ့ဒါဒီကိုကိုယ်ပဲပြောပြသိပါအဲ့ဒီတော့ခန္ဓာ၅ပါးသိပြီဆိုရင်စိတ်တစ်စင်းတက်ပြီးတော့မလုပ်ရမလဲဣတိဣဇဒဝါကာယကာယ ानु ဘတိဝိဟရတိဗိဒ္ဓဝါကာယကာယ ानु ဘတိဝိဟရတိဣဇဒဗိဒ္ဓဝါကာယကာယ ानु ဘတိဝိဟရတိဣဇဒခန္ဓာ၅ပါးဗိဒ္ဓခန္ဓာ၅ပါးတိအောင်သိကြည့်ဖို့ညွှန်ကြားတယ်ပုံစံတူပဲနော်အဲဒီတော့ဣဇဒဗိဒ္ဓခန္ဓာ၅ပါးတွေကိုနာမသင်ပိုင်းမှာရှုပ်ပြီးတဲ့အချိန်ခါမှာနောက်တစ်ဆင့်ကြည့်ပြီးပါလို့ရမယ်သမုဒိယဓမ္မ ानु ဘတိဝါကာယတမေဝိဟရတိဝါယဓမ္မ ानु ဘတိဝါကာယတမေဝိဟရတိသမုဒိယဝါယဓမ္မ ानु ဘတိဝါကာယတမေဝိဟရတိဝိသဒနာဥပဒံတိခါရကံစားတဲ့အကြောင်းတရားတွေသင်္ချာပြီးအကျိုးယုံနန္ဒီသင်္ချာဖြစ်ဖို့ဝိသဒနာဥပဒံတိခါရကံစားတဲ့အကြောင်းတရားတွေဆုံးကျင်းသွားခြင်းအကျိုးယုံနန္ဒီဆုံးကျင်းဖို့အကြောင်းအကျိုးနှစ်ရလုံးလို့ရအနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီကိုသိအောင်ရှုဖို့မြတ်စွာဘုရားဆက်ပြီးဟောပြီးပြစ္ဆာပရိကဉာဏ်ကဉာဏ်စပြီးတော့ဥရိယဗျာဉာဏ်အကျယ်ရှုပါနည်းအတိဆုံးဟောလိုက်ပြီးတော့မှနောက်တစ်ဆင့်ကျပြီးတော့အတိကာယောတိဝါပဏ္ဍတတိပိစုပါတိတဟောတိသတိဖြင့်ပုံစံတူပဲရင်ကဉာဏ်ကဉာဏ်စပြီးတော့အထပံဝိပဿနာဉာဏ်ရဲ့အဆင့်ဆင့်တက်သွားပြီးတော့အရတ္တဘုံရောက်တဲ့အခါအစွဲပြုတ်ပုံလို့မြတ်စွာဘုရားဒီကုန်းချုပ်ပြီးဟောထားပါတယ်နော်ဒါကသံမစဉ်ပိုင်းဒါလည်းကာယ ानु ပါဒ်တတိပဋ္ဌာန်
ဒီတော့ဘာဉ္စဝဒနာတိပ္ပရမနာမစဉ်ပိုင်းကလည်းဘယ်လိုပွားရမလဲဆိုတာမသိခဲ့ရင်မိမိတို့မသိထားရင်ပွားများမှုဆိုတာပုံကံမှန်ပွားများအထောက်မှုဆိုတာဖြစ်ပေါ်နိုင်ပါ့မလားမဖြစ်ပေါ်နိုင်တော့ဘူးဒါကြောင့်ရဇယတစ်ချက်လို့ခေါ်ဆိုအပ်တဲ့တိပ္ပံ၄ပါးမှာကြွန့်ကျင်နေမှမှုရှိမှမညာဘုံညာနိဗ္ဗာန်ရတယ်တဲ့အွန်တို့တဲ့စီကကြီးပွားမှုဖြစ်နိုင်တယ်လို့ဘုရားကဟောတယ်နော်နောက်တစ်ခုသစ်တဲ့ပြီးပဋိကုလမနတိကာရဘဗ္ဗကံဥပဒနာဆိုင်မှာမြတ်စွာဘုရားဟောလိုက်။ကုဏသဗြဟ္မေကဝေဘိက္ခုဣမမေဝကာယံ။ဘုဒ္ဓံဘာဒတလအတောကိသဘာတကတသပရိယန္တပူရဏနာဘဂရတအတုစီနောပိစ္ဆဝကတိ။ခြေဆုံးခေါင်းဆုံးပေါ့နော်။ခြေတော့ကနေခေါင်းကနေခြေတော့အထိတကောလုံးမှာနာနာပကရတအတုစီသောပစ္စဝကတိအထူးထူးသောမစင်မကျန်ရွှန်ရှားဆက်ဆုပ်ပဲပရိကုလသဘောတည်းနဲ့ပြည့်နဲ့နေတာကိုညံနဲ့အတိတိတစ်လုံးစီတစ်လုံးစီမြင်အောင်ရှုပါဘာဒီလဲအထိဣမသမေကာယေကိတလောမနကတန္တတသောမန္တနာရုအထိမေသံဝကံအရိယယကနာကိလောမကပိယကံပဗ္ဗန္တအန္တအန္တကုဏဥဒရိယကရိတံပိဋ္ဌံတေမပုဗ္ဗောလောဟိတံတေတော်မေတော်အတုဝတ္တဆေလောသင်္ကဏိကလတ္တိကမုတ်တံ37ခုထာသမထလုံကလို့ခေါ်တဲ့ဥဒ္ဓမပါဘူးအကြောင်းကတော့ဥဒ္ဓကိုရိုးရင်းချီးတဲ့တက်ထားလို့နော်သံမင်းဝိညာဉ်ခြေသက်လက်သက်သွားအရေးအတာအကျော်အယောရိုးရင်းချီးစီကြောက်ကနှလုံးအသက်အမြင့်အပြင်အစုပ်ဥမဥသိအစတဲ့အစာဟောဥဟောတဲ့ခြေတလေးကြီးတွေ့ချွေအစီခဲမျက်ရည်စီစီနှက်တွေ့အစိမ့်ခြင်းငယ်ပေါင်းလိုက်တော့32ခုထားတာအဲ့ဒီ32ခုထာတာဆိုတဲ့ညွန်ချဆက်စုပ်ပဲသဘောတူရှိခန္ဓာအိမ်ထဲမှာပြည့်နေနေတာကိုညံ့နေမြင်အောင်ကြည့်ပါဘုရားဟောတယ်အဲ့ဒီတော့ဟောတာကမြတ်စွာဘုရားကတတိပဌံကျင့်စဉ်လို့အမြဲတပ်ပြီးဟောမထားဘူးလားဒီလိုဆိုရင်32ခုထာတာတွေကိုသိနေတာတတိပဌံဟုတ်တယ်မဟုတ်ဘူးလားဒါဒီဟာသမထတွေပါပဲဆိုပြီးတော့ဝေကံထုတ်လိုက်လို့ရပါမလားမရဘူး32ခုထာတာကိုမြန်မာစုပွားနေတာတတိပဌံကိုပွားနေတာဟုတ်တယ်မဟုတ်ဘူးလားလို့မြင်ရင်ဘယ်လိုဖြစ်မလဲဟုတ်တယ်အနဘာနာကိုဇံရအောင်တမာတိထောင်နေတာကိုတတိပ္ပံကိုပွားနေတာဟုတ်တယ်မဟုတ်ဘူးလားလို့သိရင်မနေ့ရှိဘူး။ဟုတ်နေတယ်တတိပ္ပံနဲ့မှဘုရားကဖြတ်ပေါ်ထားတာ။တတိပ္ပံမဟုတ်ပါဘူးလို့ဒီအနဘာနာကိုဇံလန်းကိုထည့်ပြီးကျောင်းတဲ့ကံပလိုက်ဖြစ်ပါမလား။မဖြစ်ဘူး။ဒါကသမထပဲ။ဝိပဿနာမဟုတ်ပါဘူး။ဆိုပြီးတော့သွားပြီးပုံကံလိုက်လို့ဖြစ်မလား။မဖြစ်နိုင်ဘူး။တတိပ္ပံဖြစ်နေတယ်မှာဘုရားဖြတ်ပေါ်ထားတယ်နော်။ဒီတော့ဒီ32ခုထာတာကိုမြင်အောင်ကတော့သူကြီးတွေတော့အမျိုးမျိုးရှိပါတယ်နော်ခုထာတာတွေကိုနှုတ်နဲ့ညွှန်ပွားရတယ်ဒါတော့ဒီအစဉ်လာတိုင်းသူကြီးကနော်ဆိုတော့ဒီထာနာမှာတော့ဓကမထမ်းပြီးဒီတည်းပြီးတော့မှဓာလေးဘာမှာတမာတိဖိုင်တို့လင်းအောင်ကြီးသွားကောင်းလာတဲ့အခါမှာကျူပါကုန်ဤစနစ်ကြီးတွေကိုတော့သင်ပေးနေပါတယ်နော်အဲ့ဒီစနစ်ကိုတော့နောက်ပိုင်းကျမှပြောကြတယ်နော်ရသော်ဖျားရှင်းဆက်ပြီးတော့32ခုထာတာတွေဟောပြီးတော့ဥပမာလေးနဲ့ဆက်ဟောတာကအိတ်ကြီးနှစ်ဖက်အဝရှိတဲ့အိတ်ထဲမှာဟိုဘက်ဒီဘက်ကျိုးစီးပြီးတော့ဘယ်လိုဆန်းလို့ဘယ်မျိုးမျိုးဆန်းမျိုးမျိုးတွေဒီချက်ချက်ထက်တာပြီးကြည့်ကြည့်လိုက်တဲ့အခါမျက်စိအမြင်ရှိတဲ့ဒီကဒါကနမ်းမဲ့ဒါကဆန်းမဲ့ဒါကဘဲပဲဒါကဘဲကြီးဘဲတော့တတ်ပြီးခွဲခြားသိကြပြီမသိနိုင်ဘူးလားသိနိုင်အဲ့ဒီပုံစံအတိုင်းပဲဒီခန္ဓာအင်းကြီးတွေမှာဆန်းမင်းကနေကြည့်တော့ကြည့်တော့ကနေဆန်းမင်းအဲ့အတွက်မှာညွန်ချာဆက်ဆုပ်ပဲ33မျိုးသောအရှင်ဟာတို့ပြည့်နေနေတဲ့သဘောကိုမြင်အောင်ရှုပါဆိုပြီးတော့ဆရာဟောတယ်နော်တမားရီထူတော်နဲ့အပိုင်းအဲ့ဒီတမားရီအောင်မြင်ပြီဆိုလို့ရှိရင်တော့ပြည့်တဲ့ဆင့်တဲ့ပြီးတော့မလုပ်ရတယ်လေဣတိဇတံဝါကာယေကာယ ानु ပတိဝိဟရတိဗိဓဝါကာယေကာယ ानु ပတိဝိဟရတိဣဇတဗိဓဝါကာယေကာယ ानु ပတိဝိဟရတိသတိပြဟောဣဇတမှာလည်း32ခုထားတော့ဗိဓနဲ့32ခုထားတာရှိပါတွေ့ပြတဲ့ချိန်ကမှအဲ့ဒီကာယအရာရူပကာယထိုက်အောင်ဆက်ပြီးရှိပါဣဇတမှာလည်းရူပကာယဗိဓမှာလည်းရူပကာယသို့တော့ယုတ်တရားတက်တဲ့ရှုနဲ့မညာမဆိုင်နေတဲ့အတွက်နန္တရားတွေလည်းဆက်ပြီးရှိပါအဲ့တော့ဣဇတခန္ဓာ၅ပါးဗိဓခန္ဓာ၅ပါးရှိဖို့အကောဝင်လာပါဒီပိုင်းနော်32ခုထာတာကိုဣဇ္ဇဒဗိဒ္ဓရှုဟာကနေပြီးတော့ပြည့်တဲ့ဆင့်တက်ပြီးတော့ဣဇ္ဇဒမှာလည်းယုံနာခန္ဓာ၅ပါးဗိဒ္ဓလည်းယုံနာခန္ဓာ၅ပါးအတူဆက်ရှိပါဘာဖြစ်လို့လဲနိဗ္ဗာန်ကိုသွားတာကဘုရားကပရမတ္ထသစ္စာနဲ့ကသွားမှရောက်တယ်သမုဒိသစ္စာလို့ခေါ်တယ်ပညာနယ်ကနေနိဗ္ဗာန်သွားရင်မရောက်နိုင်ဘူးမရောက်နိုင်တဲ့အတွက်ကြောင့်32ခုထာတာမှာမြေုံတက်တဲ့ကတော့မဖို့နိဗ္ဗာန်မရသေးဘူးသူကတမာရီဘိုင်းမှာတမာရီစက္ကန့်မှာရှိသေးတယ်သမားကြီးသခမ်းမှာဒီဘက်မှာဘုရားဟောနေတာကတော့ပရိကုလမနတိကာရလို့ခေါ်တယ်။ယုံချာဆက်ဆုပ်ပွဲနေတဲ့သူ့ဘဝကိုခေါ်တယ်။သောတာတကုတ္တတာကိုထုံကုန်ပြီးတော့ယုံချာဆက်ဆုပ်ပွဲနေတဲ့သူ့လည်းပရမဇ္ဇသမားကြီးဖြစ်။ကုဋ္ဌတာတကုစီကိုကြည့်ပြီးတော့လည်းယုံချာဆက်ဆုပ်ပွဲပရိကုလအနေနဲ့ရှုခိုင်းရင်လည်းပထမဇ္ဇသမားကြီးဖြစ်သွားတယ်။နှစ်နည်းလုံးကြိုက်တာနဲ့ရှုတယ်နော်။
ألي لو برمجة دماري يا فيلة كن كم بيجا ماله يوم فيلو كذا داري كو شو سايني برمجة دماري ساي أون شو فيلو يا فيلة كن كم جو دماري كو كن كايو خنا كم فان داري باس بي يوم نعكو إذا دام يوم دي ناني شو فيلة كم بيجا ماله يوم دي ناني ساي شو با شو فيلة كن ناو دسين جا فيلو دي بدي كولا من دي كارا نعاني فلو فيا هول تموديا دمانو بادي واقع دمي وشاردي ويا دمانو بادي واقع دمي وشاردي تموديا ويا دمانو بادي واقع دمي وشاردي سيخوزا ويزارنا وبادان كاران كانسار جون ديا ريسي سابسي جو جو ديناني خانان غابا ريسي سابسي بو ويزارنا وبادان كاران كانسار جون ديا ريسي سوني دوائي جو جو ديناني سوني بو بيانسي بو فيا خوالا يبا يمار سوزوغا بيوغن لغا يسيا بريغا نيان بيغا ديسابسي وريا بيان نيان جيسوغاني اتي نسو بيان اكون شومو خوالا အကြောင်းကျောင်းတရားလုံးတော့ရဲ့အိသံသဘောဒုက္ခသဘောနဲ့တရားဘောဒီလိုတရားဆက်ပြီးကြည့်အောင်ပါဖြစ်ပြီးတော့မှဖြစ်တဲ့စင်ကြပြီးတော့အတိဘာယောဒီဝဗနန္တတတိပိစုပတိတဟောဒီယဝဒီဝညာနာဘဒယပတိတိမဒယသတိဖြင့်ငါညာကနေစပြီးအစပိုင်းဝိပဿနာညာနေဖြစ်ပေါ်ကုန်လို့မြတ်စွာဘုရားဆက်ပြီးဟောထားပါတယ်နောက်ဆုံးအရဟတဖို့ပေါ့အတိသနာမနာတတိအကျော်ဒီယုတ်တိအတိမြတ်စွာဘုရားစီပတိကုလမနတိကာရပပနံငါလေအရဟတ
ပါဆိုဒီကနုပါဒနာတိပ္ပံဆိုင်မှာဟောပြတယ်ဒီလိုဆိုရင်ဇာတိတွေကိုကြိုတင်တော့ပြရမယ်ဓာတုမနတိကာရပပကိုမြတ်စွာဘုရားကဓာတ်တိစုပွားကိုဟောတာဘာဓာတ်တိလဲပထဝီဓာတ်အာဘောဓာတ်ဒီသောဓာတ်ဝါယောဓာတ်အဲ့ဒီဓာတ်လေးပါးစုကိုဟောတယ်အဲ့ဒါတွေဟာသမထတွေပါပဲဆိုပြီးတော့ဖြည့်ကတ်ထုတ်လို့ဖြစ်မှာမဖြစ်ဘူးဓာတိလေးပါးကိုရှုနေလို့ရှိရင်တတိပ္ပံကိုပွားနေတာဟုတ်လားမဟုတ်ဘူးလားမင်းဘယ်လိုဖြစ်မလဲဟုတ်ကဲ့နော်ကဲဟုတ်ပုံလေးကိုမြတ်စွာဘုရားပြန်ခေါ်လဲဘုနာသဗြဟ္မေခွေဘေကုဣမမေဝကံယံယထာတိတံယထာပဏိဟိတံဓာတုသောပစ္စဝကတိအာတိဣမသမေခာယေပတဝိဓာတုအဘောဓာတုသုသောဓာတုဝါယောဓာတုတိဘေခဝေစေတယံတောဘုနာသဗြဟ္မတော်မျိုးသောကဘေကုယောဂိယဟန်တိယထာတိတံတိမြတ်တိုင်းသောယထာပဏိဟိတံသံမြတ်တိုင်းသောဣမမေဝကံယံဣရူပကာယကိုကြည့်ကိုပြင်ဖြင့်ဣမံတမေကာယေဣရူပကာယကြည်တဲ့အထက်ပထဝီဓာတုပထဝီဓာတိအဘောဓာတုအဘောဓာတိသုသောဓာတုသုသောဓာတိဝါယောဓာတုဝါယောဓာတိအထိရှိဣတိဤသောဓာတုသောဓာတဘောအစုပုံအဖြင့်သစ္စာဝခတိအတိအတိတစ်လုံးစီတစ်လုံးစီဉာဏ်ပညာမျက်စိဖြင့်ခွဲခြားစိတ်ဖြာ၍ယူပါသုံးသာ၍နေပေ၏ဓာတ်တွေကိုတစ်လုံးစီတစ်လုံးစီဉာဏ်နဲ့ခွဲခြားစိတ်ဖြာပြီးပြုဒီခန္ဓာအင်းကြီးထဲမှာညရင်ရက်တဲ့အချိန်ဆိုင်ရင်ဆိုင်တဲ့အချိန်တွားရင်တွားတဲ့အချိန်လျောင်းရင်လျောင်းတဲ့အတိုင်းပေါ့။ဤမြဲတိုင်းထမ်းမြဲတိုင်းနဲ့ဒီခန္ဓာအင်းကြီးထဲမှာဘယ်တိုင်းမှနေနေဘယ်ရဘုံနဲ့နေနေဒီမြဲတဲ့အရိယာဘုံအတိုင်းဒီခန္ဓာအင်းထဲမှာစိုက်ပြီးတော့ပထဝီဓာတ်အာဘောဓာတ်ဒီသောဓာတ်ဝါယောဓာတ်ရှိတယ်လို့ဒီဓာတ်ကြီးလေးပါးကိုသိအောင်ညွှန်ပြပါတဲ့ပြန်ရှင်းချက်နော်။အဲဒီလိုညွှန်ကြတဲ့အပိုင်းမှာမြတ်စွာဘုရားကဒီရဓာပိဘေခဝေစသည်ဖြင့်နဝတယောက်ျားဥပမာလေးနဲ့ဆက်ဖော်ထားပါနော်။ကျွမ်းကျင်လိမ္မာနေတဲ့နဝတယောက်ျားတဦးကနွားတကောင်ကိုပြုတ်ပြီးတော့နန်းလေးမှနန်းလေးကပေါင်းဆုံးတဲ့ညမှာဥရေအသားအသေးတွေအကျော်တွေအကျော်တွေဥရေအသေးတွေအသားတွေကိုဒကုံးစီဒကုံးစီအကျော်တွေကိုဒကုံးစီဒကုံးစီပုံပြီးတော့ထိုင်ရောက်နေတယ်ဆိုကြတယ်အဲ့ဒီလိုထိုင်ရောက်နေတဲ့နွားတယောက်ျားရဲ့တန်တမငါဟာနွားရောက်နေတယ်ဆိုတဲ့စိတ်ဖြစ်လားမဖြစ်ဘူးငါထမဒီလိုတွေဟာနွားလာဝင်နေတယ်ဆိုတဲ့စိတ်ပေါ်ဖြစ်လားမဖြစ်ဘူးငါဟာနွားသားရောက်နေတယ်လူတွေဟာလည်းငါ့ထာမှာနွားသားလာဝယ်နေတဲ့အတွက်ဖြစ်တယ်။အဲ့ဒီပုံစံတိုင်းပဲသတ္တသင်္ခါပွားအောင်ဒီဓာတ်ကြီးလေးပါးကိုသူ့ပါမယ်နော်။ဖြူဘဘုံနေ့စနေ့ကတော့နောက်ပိုင်းမှာဥစဉ်ဒီတန်အသေးစိတ်ကြံပြောမယ်နော်။သတ္တသင်္ခါရောကြောင့်မိမှာပုဂ္ဂိုလ်တ attva မရှိဘူးရှိနေတာကဓာတ်ကြီးလေးပါးအစုပုံပဲလေ။ဒီအသိဉာဏ်ပေါ်အောင်ပထမရှိပါတယ်။အဲ့ဒီအသိဉာဏ်ဟာဘယ်ခါမှပေါ်မလဲလို့ပြီးတော့ခန္ဓာကိုယ်ရဲ့အသားကြအယိုးကြအရင်ကြအကျော်ကြမြန်ဆက်ပြီးတော့ပထဝီဓာတ်အဘောဓာတ်ဒိသောဓာတ်ဝါယောဓာတ်ထက်ကတက်ကရှုပြီးသမာဓိကြောင်းလိုက်တဲ့အချိန်ခါမှာနောက်ဆုံးသမာဓိဒီလိုစံချင်းဖြီးခဲ့ရင်ယုတ်ကလအပုံတွေတွတ်ပြီးတော့ယုတ်ကလအပုံတပုံတပုံမှာပထဝီဓာတ်အဘောဓာတ်ဒိသောဓာတ်ဝါယောဓာတ်ဓာတ်လေးပါးခွဲနေပြီဆိုရင်အဲ့ဒီမှာရောက်ကြမိမှာပုဂ္ဂိုလ်တ attva ဆိုတဲ့တတ္တသင်္ကြန်ရင်းအလုံးကွာသွားပြီရောက်ကြမိမှာပုဂ္ဂိုလ်တ attva မရှိဘူးရှိနေတာကဓာတ်လေးပါးပဲဆိုတဲ့ဒီသိညာပေါ်လာတယ်ဝါလာတဲ့အချိန်ကမှဒီဓာတ်လေးပါးကိုရှုတတ်ရင်ကလတ်တိုင်းမှာတခွတ်တတ်ပြီးဆိုသုဘဘုကစိတ်တဆက်ကြပြီးတော့ဥပါဒါယုတ်တွေကိုသိကြည့်ရတယ်။24မျိုးသောဥပါဒါယုတ်တွေကိုသိကြည့်ပြီးတဲ့အခါယုတ်နာယုတ်တရားတွေသိကြည့်ပြီးလို့ရှိရင်တို့ယုတ်တရားကိုအယုံယုံပြီးယုတ်တရားကိုပြည့်ပြည့်ဖြစ်ပေါ်နေတဲ့ဉာဏ်တရားတွေကိုဆက်လက်သိကြည့်ရပါမယ်။အဲဒီလိုသိကြည့်ပြီးတဲ့အချိန်ခါကျတော့မှယုတ်တရားတွေကရူပခန္ဓာဉာဏ်တရားတွေက
ခန္ဓာငါးပါးသိတိတ္တပြုဆိုယောဂီပုဂ္ဂိုလ်ကအဲ့ဒီခန္ဓာငါးပါးသိတိတ္တပြုဆိုယောဂီပုဂ္ဂိုလ်ကအဲ့ဒီအစ္စဒဝါကာယကာယနုပါတိဝိဟရတိဗိဓဝါကာယကာယနုပါတိဝိဟရတိအစ္စဒဗိဓဝါကာယကာယနုပါတိဝိဟရတိအစ္စဒဗိဓဝါကာယကာယနုပါတိဝိဟရတိအစ္စဒမလရူပကာယနမကာယခန္ဓာငါးပါးဗိဓမလရူပကာယနမကာယခန္ဓာငါးပါးမြင်အောင်ရှုပါဆိုပြီးခေါ်တယ်ဟောပြီးတဲ့အပိုင်းနောက်တစ်ဆင့်ကျတော
ဝိဇ္ဇာတနာဥပါဒဏ်ကာရကံစားတဲ့အကြောင်းတရားတွေထင်ရှားခြင်းအကျိုးယုတ်ဒီနန်းနေထင်ရှားပြဖို့ဝိဇ္ဇာတနာဥပါဒဏ်ကာရကံစားတဲ့အကြောင်းတရားတွေချုပ်ခြင်းကအကျိုးယုတ်ဒီနန်းနေထင်ရှားပြဖို့အကြောင်းအကျိုးဖြစ်လို့ရလိမ့်စာသဘောတူကသဘောအနတ္တသဘောဒီကိုကြည့်အောင်မြင်အောင်ရှုဖို့မြတ်စွာဘုရားဆက်ခေါ်လိုက်ပြန်တယ်ပြည့်စုံပြိက္ခညာကနေစပြီးဥရပြညာအကျေရှုပါနီအတိချုပ်ဖို့ပြီးခေ
ကျောင်းကျောင်းကနေစပြီးအစပိုင်းဥပ္ပန္နညာနေအဆင့်ဆင့်ဖြစ်သွားဖို့နောက်ဆုံးတဏမာနဒိဋ္ဌိခေါ်တဲ့အစွဲရင်ပြုတ်ပြီးတော့ရာဒဖို့ဆိုင်ကုန်အတိတိဓာတုမနတိကာရဘဘလည်းမြတ်စွာဘုရားခေါ်လိုက်ပါတယ်နော်ဒါတတိပဒံကျင့်စဉ်သမျိုးပဲနော်ဒါကမ္မဋ္ဌာန်းကိုကြည်တယ်ပြီးတော့ပေါ်လိုက်တာကနောက်ဆုံးယုတ်တိဏ္ဏီခန္ဓာ၅ပါးတည်တယ်နောက်ကျောင်းကျောင်းစပ်ပိစ္ဆာဓုပ္ပ
တဖို့ဒီဆိုင်ပါပဲကြည်တရကဓာတိပါပဲနော်ဒါကြောင့်ဓကမဋ္ဌကိုရှုပါသုံးတာလို့ရှင်လက်တိပ္ပဒါကျင့်စဉ်ကိုကျင့်နေတာဟုတ်လားမဟုတ်ဘူးလားဟုတ်ပြီအဲ့ဒီဓာတုမနတိကာရပပကိုမြတ်စွာဘုရားဟောပြီးတဲ့နောက်ပိုင်းကျတော့မြတ်စွာဘုရားနဝတိဝတိကပပဆိုပြီးသုတ်တန်တင်းချင်းနဲ့စက်တဲ့အတုပဘာဝနာ၉မျိုးကိုဆက်ဟောပါနော်ပုဏ္ဏသဗ္ဗံဘေကဝေဘေကုတယထပိပါတိယသတိရန်တိဝါထိကယသတိတံဣကဟမတံဝတုယမတံဝတိယမတံဝဩရုမတကဝိနိလကံဝိဘောဘကသတံယောဂီပုဂ္ဂိုလ်တို့ဘောနော်သေပြီလို့တရရှိတဲ့အလောင်းကောင်းသေပြီနှစ်ရရှိတဲ့အလောင်းကောင်းသေပြီသုံးရရှိတဲ့အလောင်းကောင်းသေဒီမအထက်နဲ့ပူပူရောင်းကြွပြီးတော့ပုတ်ပွားနေတဲ့အလောင်းကောင်းညုံမဲ့ပြီးတော့မဲခွက်တည်ထင်းနေတဲ့အလောင်းကောင်ပြီးသွေးတွေမျိုးစိနေတဲ့အလောင်းကောင်အဲ့ဒီအလောင်းကောင်တစ်ခုခုကိုသုတ်တန်တင်းတိုင်းမှာသွတ်ပြထားတာတွေ့ပြီဆိုကြသို့နော်တွေ့လိုက်လို့ရှင်ဒီပုဂ္ဂိုလ်ကဘာလို့ရမလဲသောဣမမိဝါကံယဥပတ္တဟရတိအယံပိခောကယောယံဓမ္မယံဘာဝိယံအနာတိတောတိသောတောယောဂီပုဂ္ဂိုလ်သည်ဣမမိဝါကံယဣမိမိရေရူပကာယကိုကြည့်ဖို့ဖြစ်နေဥပတ္တဟရတိညာဖြင့်ဖြစ်စုကတ်ဆောင်၍ကြည့်၏ဒီအလောင်းကောင်ကြီးတွေ့လိုက်တဲ့သင်္ကန်းမှာမိမိရဲ့ခန္ဓာအင်းကြီးကိုလည်းညံနဲ့ကတ်ဆောင်ပြီးကြည့်ရဘယ်လိုကြည့်လဲယံပိခောကယောဤငါရဲ့ရူပကာယကြည့်ပြီလည်းပဲဧဝံဓမ္မဤကဲ့သို့သောဖြစ်ခြင်းသဘောရှိဧဝံဘာဝိဤသို့မထွဲ့ဧကံဖြစ်ပေလိမ့်မည်ယောအနာတိတောဤကဲ့သို့ဖြစ်ခြင်းသဘောတရားကိုမကျော်လမလွန်မြောက်နိုင်ပေဤသည့်ဤသို့ဣမမေဝကယံဤမိမိရဲ့ရူပကာယကိုကြည့်ဖို့ပြင်းရဥပတံဟရတိညံဖြင့်ဖြစ်စုကတ်ဆောင်၍ကြည့်၏သုတ်တန်တင်းတိုင်းမှာသုတ်ပြထားတဲ့အလောင်းတစ်ခုတွေ့နော်အဲ့ဒီအလောင်းကိုအတုပဘာဝနာပွားရအဲ့ဒီပွားတဲ့အပိုင်းမှာတော့နှစ်နည်းရှိဇန်ရောက်အောင်ပွားတဲ့နည်းနဲ့အာဒီနဝလို့ခေါ်တဲ့အစ်စ်ကိုမြင်အောင်ချူပွားတဲ့နည်းနှစ်နည်းရှိအဲ့ဒီနှစ်နည်းတို့တွင်ဖြစ်ဖြစ်အထက်ကရာရမှတ်တမ်းရကြတာဒီသုတ်တန်မှာဒီမဟာတိပရဏသုတ်တန်မှာဒီနဝတိဝတိကပပဆိုတဲ့အပိုင်းကိုမြတ်စွာဘုရားဒီအပ္ပနာဇန်လန်းကနေခေါ်တဲ့ကိုသတ်မှတ်ချက်ရှိသို့တော့မဟာဓိဝမထေရကြီးကတော့အပ္ပနာဇန်လန်းကနေဟောနေတာမဟုတ်ဘူးအာဒီနုဝနုပဒနာအဖြစ်ကိုမြင်အောင်ရှုတဲ့အပိုင်းကပဲဘုရားဟောပါတယ်လို့သူကဒီလိုပြောတယ်။နှစ်နည်းလုံးကိုပဲမှန်ကန်တဲ့အတွက်အထက်ကရာကနှစ်နည်းလုံးပဲမှန်တမ်းတင်ထားပါတယ်ဘယ်လိုကြောင့်လဲ။အလောင်းကောင်တစ်ခုကိုတွေ့လို့ရှိရင်တော့ယောက်ျားကယောက်ျားအလောင်းအမျိုးသမီးယောဂီကအမျိုးသမီးအလောင်းကိုအတုပဘဝနာပေါ်ဟောလို့ရပထမဇန်သမားကြီးခိုက်တယ်။ဒါကလည်းတနည်းနော်။အဲဒီလိုဆက်ကြည့်တဲ့အချိန်ခါမှာဒီအလောင်းကောင်ရဲ့အတုပသဘောကိုညာနဲ့မြင်လာလို့ကိုင်ကွင်းကြီးရှင်းရှင်းကြီးတွေ့လာတဲ့အချိန်ခါတနည်းအားဖြင့်တော့ပရမဇန်သမารိဆိုင်အောင်ပတ်နေတဲ့ယောဂီပုဂ္ဂိုလ်ကငါလည်းသူ့လိုပဲသိရမယ်လို့မိမိခန္ဓာအင်းကိုညာနဲ့ကတ်ဆောင်ပြီးကြည့်လိုက်တဲ့အခါမိမိလည်းသိပြီးပုတ်ပွနေတဲ့အလောင်းကြီးဖြစ်တာကိုညာနဲ့ကြည့်မြင်တယ်။အဲဒီလိုမြင်ပြီးတဲ့အချိန်ခါမှာမိမိအလောင်းဟာအတုပညွန်ချဆက်သူပဲသဘောဖြစ်တယ်လို့ဗိဓာအလောင်းဟာလည်းညွန်ချဆက်သူပဲသဘောဖြစ်တယ်လို့ပြန်ရှုလို့ရတယ်။ဣဇ္ဇဒတလည်းရှုလိုက်ဗိဓာတလည်းရှုလိုက်ဗိဓာတလည်းရှုလိုက်ဣဇ္ဇဒတလည်းရှုလိုက်သက္ကတက္ခရှုပြီးတဲ့အချိန်ခါမှာ
ညာနေတဲ့တက်စီတတ္တဝါတွေကိုလည်းမိမိကညာနဲ့ကတ်ဆောင်ပြီးသူ့လိုရတယ်အဲ့ဒီသူ့နိဂါရောအာရိဓဝိပဿနာအစ္ဆဒသိတ္တအလဲစီရှိပါဘာနဲ့ကညာရအောင်ရှုတဲ့နိဂါရောခိဒ္ဒအလောင်းကောင်မှာပဲဘာဝနာစိတ်ကိုမြတ်စွာဘုရားပြုတယ်ပရမဇ္ဇသမထရိစိတ်ရှိပါအပြစ်ကိုမြင်အောင်ရှုတဲ့နိဂါရောအစ္ဆဒရှုလိုက်ဝိဒ္ဒရှုလိုက်အစ္ဆဒရှုလိုက်ဝိဒ္ဒရှုလိုက်သူကသံဃောပရဏမထာဘူး
lo mahali wa ma teji ga thong ja cha chang ta chang ma shin tha bo no ke a ri lo shu bi bi so lo shin pye de sin de bi lo ba a lo lo ma le iti izada wa ga ye ga ya nu ba tu usara ti paida wa ga ye ga ya nu ba tu usara ti sa ti tin phya ho bi izada ma le thakha thakha shu bo paida ma le thakha thakha shu bo a ri ga ya ja ni ya ma bona ga long on in it is that a Veda, the lazy student, I could have any one. No? Not the Gugara, Ruba Gaya, Nama Gaya, student, I could have. And you bother not calling one. We bother not go good on my paper. Is that a Veda, but long on you go take a guy to like the money, you can send you to the money. So the money goes, she can you look, young you go go, and I is that a must say, is that a guy, Veda Jane, the Veda Gasal. Family deliver selling, look like homing people. You only dark where you are, no? โยมยะก็ตินทิปิโยมยะก็อายุยุติขึ้นบ่ได้นานยะนี่ก็เสร็จแล้วตินทิยะไอ้ยุคนั้นนี่ตินทิปิไปเสร็จแล้วถึงทุกข์ก็ดีอิสระธรรมยุคนั้นขันธ์5บาตินทิปิไปได้มาในยุคนั้นขันธ์5บาเสร็จแล้วตินทิบาพระอาจารย์นะเจ้าพี่ได้ก็เนาะตะเส้นเจ้าพี่ก็หาฮอดเลยสมุทัยธรรมานุบาติวากายตมะวิหารติวยะธรรมนุบาติวากายตมะวิหารติสมุทัยวยะธรรมนุบาติวากายตมะวิหารติสัจจะฮอดเวสระณะឧបาทานติงคาระกังสาระอาจารย์เนี่ยได้ชี้ชัดขึ้นอโยยุคนี้นั้นนี่ช
nani chongin bongo let the young young celebrity chugo. A young junior lodo yet is at the bottom of the one that was let the young young chugo step on. This is a briga, Yangan is at the Uriavia, a German at the Chubago, and he told me for that. Harry of my mallet, I didn't have a chugo de Wimlauda. No? Yet is it a bit of Nasa of Yapa Hole? I think I already were banana the day with somebody that heard you what you want Yana Madaya, Brigidi Madaya. ສາດທີ່ເຫງງາຍັງກະນິສາດຢູ່ເຊັ່ນຜູ້ປັນນາຍັງນິພິບົງບໍ່ແລະຍັດສອນຍາດເຂົ້າເນາະສົງອະຣັດຕະພົນຍົກແດ່ຄັນຕະນາຊົນມະນາຊົນທີ່ຊື່ອະຊ່ວຍທີ່ຍົກບໍ່ແລະທີ່ນິກົງຊົກບໍ່ຖ້າວ່າເອອັນນີ້ຫໍລີ້ບົງສາອັນໃດແມ່ຄຸນະສະປະຣັມເບກເວເບກຸຍາດທາພິພາດຍາຕີຣານທີ່ວາດີຄືທີ່ວາດີກາຍາສາດທີ່ດັງກາເຈຍຍຸວາພິສະມະນາປິເລຍຍຸວາພິສະມະນາສາດທີ່ເຊັ່ນອິງເວ
ဲ့နဲ့အလောင်းကောင်းစတဲ့ဆိုအလောင်းကောင်းကိုမျိုးမျက်စောဖြစ်ဖြစ်ဟုတ်တယ်ပုံစံတူပဲနော်ဘယ်အလောင်းကောင်းကိုပဲကျွတ်ကျွတ်အဲ့ဒီအလောင်းကောင်းကနေပြီးတော့သမာဓိထရောင်ပြီးတဲ့အခါဒီသမာဓိဒီဂရီကိုစံချင်းပြလာတဲ့အခါရုပ်တည်နေတဲ့ပြည့်အကြောင်းတရားဆောက်ဖွေပြီးအကြောင်းတရားနေတဲ့ကောရုပ်နဲ့နေကောလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှိအခါတစ်ခုရှိရနော်နောက်ဆုံးအကျိုးတွေကပုံဆွေးသွားလို့အမှုန့်ဖြစ်တဲ့အဖြစ်အတုပဘာဝနာရှိရင်လည်းရတ္တဘုတ်ကောက်ပြီးရတ္တဘုတ်ကောက်ပြီးရောက်နေလို့ကိုမြတ်စွာဘုရားဆက်ဟောထားတယ်ပေါင်းလိုက်တော့နဝတိဝတိကပပကိုမျိုးပဲနော်အဲ့ဒီနဝတိဝတိကပပကိုမျိုးအစီပေါင်းလိုက်ရင်ကာနုပါဒနာတိသံမှာမြတ်စွာဘုရားကျင့်ကြံဘယ်နှမျိုးပပအပိုင်းကြီးဘယ်နှပိုင်းဟောထားလဲဆိုတော့14ပိုင်းနော်နံပါတ်1ကအာနာပါနပိုင်းနံပါတ်2ကဣရိယာပုထပိုင်းနံပါတ်3ကသမ္ပဇဉ်သမ္ပဇဉ်ပိုင်းနံပါတ်၄ကပဋိကုလမနတိကာရပပဘိုင်းပဋိကုလမနတိကာရဘိုင်းနံပါတ်၅ကဓာတုမနတိကာရဘိုင်းပေါင်းလိုက်တော့၅ခုဘုန်းကသုတ်တန်သင်ချင်းအလောင်းကောင်းနဲ့ပတ်သက်ပြီးရှုပွားဖို့ရည်စနစ်ကတော့အလောင်းကောင်းပုံစံအနေထားလိုက်ပြီးတော့၉မျိုးခွဲခေါ်လိုက်အဲ့ဒီ၉မျိုးနဲ့ဘုန်းက၅မျိုးနဲ့ပေါင်းလိုက်တော့၁၄မျိုးဘာနုပဒနာတတိပံမှာဒီ၁၄မျိုးတော့အပြင်ရှုပွားဖို့လိုပြီးပြန်ခေါ်ပေါ်လိုက်တော့ဒီဟောဘွက်လေးကိုကြည့်လိုက်ဒီကကြီးလေအတုပဘောင်းတာပေါ်နေတာတတိပံပေါ်တာဟုတ်တယ်ဟုတ်ဘူးအဲ့ဒီဟာကြီးကိုဘေးကံပြစ်လို့ဖြစ်ပါမလားမဖြစ်ဘူးဒါတတိပံပြစ်စေမဟုတ်ပါဘူးလို့ပြောလို့ရမှာမရပါဘူးနိမန့်အောင်ကြည့်တိုင်းဝိပဿနာမရောက်ဘူးလားရောက်တယ်အတုပတက်တက်ကိုထိုင်ပြီးပွားနေတော့သမထပဲဖြစ်မှန်းနော်ဒီသမထသမာဓိအခြေခံလို့သမထသမာဓိအောင်မြင်လာတဲ့အခြေခံမှာရုပ်တဏ္ဍီသိသိအကြောင်းတရားရှာဖွေပြီးအကြောင်းတရားနဲ့တကွဒီရုပ်တဏ္ဍီကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတာတည်ပြီးဝိပဿနာရှုခိုင်းရင်တခါတခါတော့မရောက်ဘူးလားရောက်ပါတယ်နော်ရောက်တယ်လို့လည်းဘုရားကဟောဆောင်ပြီးဟောထားပါတယ်နိမ့်မှန်ဖို့လားလိုပါတယ်
Ari gaya nu bahagian tu berang kau, cili muda macam apa ni? Semua dia hobi, abai. Nampai macam bahagian, wira nu bahagian ni berang kau cepat, no? Kacian siapa yang kau bego wira nu, wira nu bahagian wira hari ni, wira nu dia ni mah, wira nu apa macam ada, bego bego bani nak apa? Cuba tunggu tu, ni dulu. Ida bego bego tu kawa wira nu wira yamana, tu kawa wira nu wira yamidi, bazanadi, tu kawa wira nu wira yamana, tu kawa wira nu wira yamidi, bazanadi. Aduka maduka wa wirana wirya mano aduka maduka wirana wirya midi bazanadi dukha wirana ko khanda yin le dukha wirana ko khanda ni le lo ti ba dukha wirana ko khanda yin le dukha wirana ko khanda ni le lo ti ba aduka maduka lo kho so at de dukha le mo ho dukha le mo ho de ale ala khanda mu lo kho so at de upakha wirana ko khanda ni yin le upakha wirana ko khanda ni le lo ko ka pya pya ti ba no me lo ti ya ma le pi lo ma pyo no Tami dhava dukha virna virya mano Tami dhava dukha virna virya midi bhajanadi Nirami dhava dukha virna virya mano Nirami dhava dukha virna virya midi bhajanadi Tami dhava dukha virna virya mano Tami dhava dukha virna virya midi bhajanadi Nirami dhava dukha virna virya mano Nirami dhava dukha virna virya midi bhajanadi Tami dhava adhagama dukha virna virya mano Tami dhava adhagama dukha virna virya midi bhajanadi Nirami dhava adhokha madhukha urana uriya mano Nirami dhava adhokha madhukha urana uriya midi bhajanadi Nami dhava dhukha dhukha upakha Nirami dhava dhukha dhukha upakha Nami dhava srangaro Ayungapa gamakondiyari ne sasabhi Sipolare dhukha urana dhukha urana upakha urana Nirami dhava srangaro Ayungapa gamakondiyari ne sasabhi Nikama dhita nikama dhati ne sasabhi Sipolare dhukha urana Dukha urana, upakha urana kukyo. Nikama dhati suragaro, pabhisa brahmesana nipanisa vipadana tabhebhi kutladama nikama di paho sri. Poinso thare, ikanye, no? Yenham jiko, yan jansi se kudima, sabi. Yenham judi, ten om chepo lade, jansi se kumurego, shikhayo chepo lade, dukha urana, upakha urana regula nikama urana regula kukhoi. Nikama dhita urana habas, no? Paramahansa sa re zhani ko ne zhani ko vajale de akha to zhani ne shenjwa bhi phipo ni de dukha urana upakha urana re gole so po di zhani ko shikhami phipo la re dukha urana upakha urana re gole nekama dita urana re lo khoa pare nibhanisa นิคมาติตะวิรณะเนี่ยนามิตะวิรณะนิรามิตะวิรณะนามิตะวิรณะสระกะอายังกะบะกามกุณฑิยะดิเนี่ยสัสสะนี่แหละวิรณะนิรามิตะวิรณะสระกะอายังกะบะกามกุณฑิยะดิเนี่ยมะเสสสะเป็นนิคมะเนี่ยสัสสะนี่แหละนิคมะท่านดิเนี่ยสัสสะนี่แหละวิรณะสิจ้องยังกะตาเป็นเกี่ยวเนี่ยเนาะ เนี่ยเนคขมะฎัตติเนี่ยสัสสะนี่เนี่ยวิรณะสระกะปะเวสะนะโอเคเจหันปิโยยันจันติเสกุติมาสัจอยู่เจหันปิติไดอ๋อตตุกาลิตุติทีละนี้ปิณิติไดอ๋อผิดบ่นี้เนี่ยจันติปิบ่นี้เนี่ยสังสัจจะติโกเนคขมะฎัตติเนี่ยวิรณะโหลขอบาระบะเพลโหลเนี่ยเจหันปิโยจิติเอยาติทองลุบ้องมาช่องควาถั่วเหมี่ยวขึ้นเนี่ยอาจารย์ตะคุสิโหลตุกุเนี่ยเนคขมะโหลขอ เนาะปัพพิสาปิรปฐมสันนะฌานญาติโอ้วิเดมาก็တော့ปฐมสันมาวิเดตรุกานิยปฐมสันมาวิเดก็บานีลุปฐมสันนี่ชินด้วยนี่แหละวิเดก็ต้องนิคขมาติตะติงกัปปะสุขะนะอีมาတော့เวรณาบังนี่ขึ้นมาเนาะถ้าจ้ะปรมสันสะเนี่ยฌานนี้เนี่ยชินด้วยนี่แหละเวรณานี่ก็เลยฌานนี้เนี่ยชินด้วยนี่แหละเวรณานี่น่ะทุกขเวรณาเนี่ยโทมนัสเวรณานี่ขึ้นจักบาเนาะ ခန္ဓာရန်ဤသန်နေလျောကြတာကိုအကြောင်းပြုပြီးတော့လေဒေါမနတဝိရဏလေးဖြစ်တယ်။ဒါမျိုးကိုလည်းနိက္ခမတိတဝိရဏလို့ခေါ်ပါတယ်နော်။အဲ့ဒီဈာန်နေနဲ့ရှင်တွဲနေတဲ့ဝိရဏဈာန်နေကိုအကြောင်းပြုပြီးဖြစ်ပေါ်နေတဲ့ဝိရဏတွေဟာလေကာမဘုံမှဆွံ့မြောက်ခြင်းအကြောင်းဖြစ်လို့သူတို့ကလည်းနိက္ခမလို့ခေါ်တယ်။နိဗ္ဗာန်ကိုအာယုန်ယူနေတဲ့မဉ္ဇဉ်ပုညာနေရှင်တွဲနေတဲ့ဝိရဏတွေလည်းန
အကြောင်းဖြစ်နေနော်
ويبدنا نحن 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 تابي بجودة دما جودة ديا علاوة جدوانة ورنا مانيا غلانة كمالية ورنا لوكوانية فاجانة أجودة ديا لما سميوكي أشيوكي نلو هاجا تاميدا ورنا بابيبي ديرا ميدا ورنا بابيبي ورنا بابيبي ورنا غوكانزاية كانزا ديرو كوكب يابي بابا سوزيرو نسوى جاغا ورنا غوميوكي جاتا بابا بابا بنيلا ابي ديرالا بابا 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 ဒီနေ့ရပြန်တာကြောက်တာနော်နံပါတ်2ကအထက်ကနံပါတ်3ကဒီကမြတ်ဖြစ်ပါတယ်ဒါအလေးဂရုပြုရမယ်ကြောက်တိတန်တို့အလေးဂရုပြုရမယ်ပေရန်ကြီးသုံးခုနော်ဒီပေရန်ကြီးနဲ့လုံငန်းခင်တိုင်းကြရပါမယ်ဒီပေရန်ကြီးတွေကနိဗ္ဗာန်ကိုသွားရလမ်းကိုညွှန်ကြားပြတာနေတဲ့လမ်းညွှန်ကြပါနော်အဲ့ဒီညွှန်ကြားချက်တွေကဘာပြောတယ်လဲထေကရာကရှင်းတယ်ဘုရားကပါဠိတော်ကိုပြောပြီနော်ပါဠိတော်ပြောပြီးတဲ့အချိန်ခါ
ူဒါရကာပညာပိဝနာတိကာလေဒုက္ခဝိရိယမာနဒုက္ခဝိရိယမာတိပသနာန္တိဘယ်လဲသိတ္တသကလေးသူငယ်တွေတို့မှလည်းဒီခင်ရဲ့တို့ကိုဆိုတဲ့အခြင်းခါစသည်တို့မှထမ်းတာတဲ့ဝေဒနာကိုခံစားရင်ထမ်းတာတဲ့ဝေဒနာကိုခံစားနေတယ်လို့သိကြပါလေ။နပဏိတံဧဝရူပံသန္နနံတန္တာယဝုတ်တံဒီလိုတိနည်းမျိုးကိုရည်ရွယ်တော်မူပြီးတော့မြတ်စွာဘုရားဟောကြားတော်မူခြင်းမဟုတ်ပါဘူး။ဧဝရူပံသန္နနံဟိတတုပါလဒိဋ္ဌသဟတိဒီလိုပဲလေအိတ်တဆကလေးသူငယ်တွေရဲ့ဆန်းဆိုင်ဆန်းတာတွေဆင်းရဲရင်ဆင်းရဲတယ်လို့သိနေတဲ့ဒီတင်းကြီးမျိုးတွေသရဝဟုသောယူအဆကိုပယ်စွန့်နိုင်တဲ့သွမ်းအားမရှိဘူး။တတတင်ညာနာဥက္ကဋေတိအသက်ကောင်လက်ပြကောင်ဝိညာဉ်ကောင်အတ္တကောင်ဆိုရရှိတယ်။ယောက်ျားမိမပုဂ္ဂိုလ်တ attva ဆိုရရှိတယ်လို့အမှန်မှန်နေတဲ့တတတင်ညာပယ်ခွာနိုင်တဲ့သွမ်းအားမရှိဘူး။ကမထာဏဝါတတိပဌာနာဘာဝနာဝါဒဟောတိကမ္မထံလည်းမဖြစ်ပါဘူး။တတိပဌာနာဘာဝနာလည်းမဖြစ်ဘူးတဲ့ဒီကလေးသူငယ်ကြီးအစည်းအဝေးကနော်။ဣမတဗာဏဘိက္ခုနောဇန္နနံတတုပလတ္တိသဟေတိတတတင်ညာဥက္ကတေတိကမ္မထာနံဇေဝတတိပဌာနာသဘောတတိပဌာနာဘာဝနာသဟောတိဣမတဗာဏဘိက္ခုနောဤယောဂီယဟန္တောဤကဇန္နနံတိချင်းတိတတုပလတ္တိတတဝဟူသောအယောသကိုသဟေတိပယ်စွန့်နိုင်ဤတတတင်ညာအသက်ကောင်လိပြကောင်ဝိညာဉ်ကောင်အတ္တကောင်ရှိ၏ဟုကျွမ်းလန်းယုံကြည်နေတဲ့တတတင်ညာကောဥက္ကတေတိပဲခွာထားနိုင်၏ကမ္မထာနိစေဝဝိပဒနာဘာဝနာကမ္မထာသီလီဟောတိဖြစ်တတိပဌာနာဘာဝနာစတတိပဌာနာဘာဝနာသီလီဟောတိဖြစ်ပေ၏ယောဂီယဟန်တော်ရဲ့တင်ကြီးကရဝဟုတတဲ့ရဝလို့ယူဆထားတဲ့အယူဆကိုလည်းပယ်စွန့်နိုင်တဲ့သံအားဖြစ်အသက်ကောင်လိပြကောင်ဝိညာဉ်ကောင်အတ္တကောင်သင်္ချာရှိပါတယ်လို့ဆွမ်းလန်းယုံကြည်နေတဲ့အတ္တတင်ညာကိုလည်းပဲခွာနိုင်တဲ့သံအားရှိတယ်ဝိပဿနာဘာဝနာကမ္မထံလည်းဖြစ်တတိပဌာနာဘာဝနာလည်းဖြစ်ပါတယ်ဒါဖြင့်ဒီယဟန်တော်ရဲ့တင်းကြီးကဘယ်လိုတင်းကြီးလဲဤတန်ကြီးကောဝေတယတိကတဝေဒနာကိင္ကရဏဝေဒနာတိဤဝံတမ္ပဇာနနာဝေတိယနံတန္တာယဟုတ်တံကောဝေတယတိဘယ်သူခံစားတယ်လဲကတ္တဝေဒနာဘယ်သူရဲ့ခံစားခြင်းလဲကိင္ကရဏဝေဒနာဘယ်အကြောင်းတရားကြောင့်ခံစားဖို့ဝေဒနာဖြစ်ပေါ်လာရသလဲဆိုပြီးတော့အဲ့ဒီလိုကောကပြပြသိပြီးတော့ခံစားနေတဲ့ခံစားမှုမျိုးကိုသာလျှင်ရည်ရွယ်တော်မူပြီးမြတ်စွာဘုရားဟောကြားတော်မူခြင်းဖြစ်တယ်။ကဲဒါဖြင့်ဘယ်ဘောကိုခံစားတယ်ဘယ်သူခံစားတယ်တထကောဝေဒယတိတိနာကောစိတ္တောဝဘုဂလောဝဝေဒယတိပုဂ္ဂိုလ်တ attva တစ်စုံတစ်ယောက်ခံစားနေတာမဟုတ်ဘူး။ဒါဖြင့်က
kata urana di na kata si tada dawa bukrata urana bukrata wa urana kata ya urana le lu mi bogo tada wa da zong diyao ya urana le mhoku kata ma khanza ni da le mhoku kata ya khanza mu ma le mhoku bogo tada wa da zong diyao ya khanza mu le mhoku bogo tada wa le khanza da mhoku bogo tada wa da zong diyao ya khanza mu le mhoku sunyi yi urana di Hello, a young young people, Naya, Melo, Miser, Missing. That's your thing, Garana, Wurana, the Utu, Aramana, Wabanada, Wurana. Hello, a young young young, you were in a ball, people, Naya, Valle, me. Wurana, yet, the Yahutu, Koso, Ade, I own you, a young young young, Dalian, you were in a people, Naya, eh? Wurana, yet, the I own a young people, Kanzamu, for Naya. ခန္ဓာစရာအာယုန်ရှိလို့ခန္ဓာမှုပေါ်လာတယ်လို့ဆိုလို့ရင်ဖြစ်နော်ဒါလေးမှတ်ပါဘယ်လိုလဲတသမအေတအေဝံပါဇာနာတိဒါကြောင့်ဒီယောဂီယဟန်တော်ကဒီလိုသိတယ်ဘယ်လိုသိလဲတန်တန်ဒုက္ခတိနာဝတ္ထောအာရမဏံကတ္တဝဝေဒနာဝဝိဒယတိတမ္ပန္နဝေဒနာပေါ်တဲ့ဥပါဒါယအဟံဝေရယမိတိယောဟာရမတ္တဟောတိဒီတသမထောကြောင့်အေတအေတောဤယောဂီယဟန်တော်တိကအေယောဤတော့ပါဇာနာတိကွယ်ကွယ်ပြားပြားသိလေဤ ယောဂီဟန်တော်ကတော့ဒီလိုသိတယ်ဘယ်လိုသိလဲတန်တန်ဒုက္ခတိနာဝတ္ထောထောထောဒုက္ခဝေဒနာစသည်တို့ရဲ့တရားဝုထုဖြစ်သောအာရမဏအာယုံကိုတန်တန်ဒုက္ခတိနာဝတ္ထောထောထောဒုက္ခဝေဒနာစသည်တို့ရဲ့တရားဝုထုဖြစ်တဲ့အာယုံကိုအာရမဏကတ္တဝအာယုံပြည့်၍ဝေဒနာဝဝေဒနာဒီပင်လျင်ဝေဒယတိခံစားရွေ့နေပေ၏ထိုတို့ဒုက္ခစသည်တို့ရဲ့ဒုက္ခဝေဒနာ ဥပ္ပကဝေဒနာခေါ်တဲ့ဝေဒနာတွေရဲ့တရားဝုထုလို့ခေါ်ဆိုအပ်တဲ့အာယုန်လေးကိုအာယုန်ပြုတ်ပြီးတော့ဒါရင်ဝေဒနာကခံစားနေတာပုဂ္ဂိုလ်တ attva တွေဆုံးတယောက်ခံစားနေတာလည်းမဟုတ်ဘူးမြည်သည့်ပုဂ္ဂိုလ် attva ဟုတ်ဘူးနော်ခံစားမှုသဘောလေးမျှသာလို့ဆိုလို့ရင်းဖြစ်ပါတယ်ဝေဒနာကသာခံစားတယ်ဆိုတာကတော့ခံစားနေတဲ့ပုဂ္ဂိုလ် attva တွေဆုံးတူဦးရှိရမယ်ဆိုတဲ့အတ္တဝါဒသမားကြီးကျင့်တတ်အောင်ခံစားနေတဲ့ပုဂ္ဂိုလ် attva ပေါ်လာတယ်လို့ဒီလိုဆိုလို့ရင်းတာဖြစ်နော်ခံစားနေတဲ့ပုဂ္ဂိုလ် ယောနိခြင်းတော့ဖြစ်တယ်တကယ်တော့ခံစားနေတဲ့ပုဂ္ဂိုလ်တ္တဝါဆိုတာတစုံတူမရှိပါဘူးခံစားစရာအာယုံကိုအကြောင်းပြုပြီးခံစားမှုဝေဒနာလေးပေါ်လာတာလေးပါဖြစ်တယ်လို့ဆိုလိုတယ်နော်ကဲကောင်းပြီတေယောဝေဒနာဘာဝတ္ထောအာရမဏံကတ္တဝါဝေဒနာယဝေဒယတိတိတန်လက်ခံတော်အိတသုခံဝေဒနာဝေရယမိတိပသနာတိတိဝေဒိတဘောအေဝံဤသို့လျှင် ဝေဒနာဝဝေဒနာသီတာလျှင်ဝေဒယတိခံစားရွေ့နေဤဟူ၍နံလေခံတော်ကောသောပိဋ္ဌံမှတ်တလျှင်ရှိသောဣဒ္ဓဣသောဤယောဂီဟန်တော်သည်ဒုက္ခဝေဒနာဝေရယမိတိဒုက္ခဝေဒနာကိုခံစားဤဟူ၍ပသနာတိတိကွယ်ကွယ်ပြပြသည်ဟူ၍ဝေဒိတဘောတိယဤဒုက္ခဝေဒနာကိုခံစားရင်ဒုက္ခဝေဒနာကိုခံစားတယ်လို့ကောကွယ်ပြပြသည်တဲ့ဆိုဘယ်လိုဟာလဲ ခန္ဓာစရာဝေဒနာရဲ့တရားအာယုံကိုအာယုံပြုတ်ပြီးတော့ခံစားမှုဝေဒနာလေးဖြစ်နေတယ်လို့ကောင်းစွာပိုင်းခြားမှတ်တမ်းတတ်ရင်တဲ့ဒုက္ခဝေဒနာကိုခံစားရင်ဒုက္ခဝေဒနာကိုခံစားနေတယ်လို့သိတယ်ဒုက္ခဝေဒနာကိုခံစားရင်ဒုက္ခဝေဒနာကိုခံစားနေတယ်လို့သိတယ်ဥပ္ပကဝေဒနာကိုခံစားရင်လည်းဥပ္ပကဝေဒနာကိုခံစားနေတယ်လို့သိပြီးပါတယ်ဆိုပြီးဒီလိုရှင်းတာနော် ခန္ဓာစရာအာယုံကိုအာယုံပြုတ်ပြီးခန္ဓာစရာအာယုံကြောင့်ခံစားမှုဝေဒနာလေးပေါ်နေတယ်လို့ဘယ်လိုပိုင်းခြားမှတ်သားတတ်ရလဲ။ရှုတတ်ရ။ခန္ဓာစရာအာယုံကြောင့်ခံစားမှု
ေါ်လာတယ်။အာယုံကြောင့်ခံစားမှုဖြစ်ပေါ်နေတယ်လို့ကောင်းမွန်စွာသိရမယ်။ဒီလောက်သိအောင်နဲ့လုံလောက်ကလားမလုံလောက်ဘူးနော်ပြီးတော့ဆက်ပြောမယ်။တိုးတော့လုံရင်ကတော့ဝေဒနာနုပါဒနာရှုမယ်ဆိုလို့ရှိရင်တော့ခံစားရအာယုံကြောင့်ခံစားမှုဖြစ်ပေါ်နေတယ်ဆိုတာကိုတော့ကိုယ်ကဖျားဖျားသိရမယ်။ဒီပုံနဲ့ပတ်တယ်လို့ဆုံးလေးတစ်ခုထောက်ပြထားတဲ့အထက်ကဆရာတော်ကသာသနာတော်မှာမှတ်တမ်းတင်ထားတဲ့အာဇာနည်ပုဂ္ဂိုလ်ရဲ့ဆုံးလေးပဲနော်။သိတ္တလဘဗတိအညတ္တရောထေရောဝိဟာသိတ္တလတောင်ကျောင်းဆိုတာကတော့ယဟန္တာမထေရီအသက်ဆက်သတင်းသုံးနေထိုင်သွားတဲ့နာမည်ကြီးတောရကျောင်းတိုက်ကြီးတစ်ခုဖြစ်ပါတယ်ဒီဟုတ်ကြောင်းနော်။အဲ့ဒီသိတ္တလတောင်ကျောင်းမှာသတင်းသုံးသွားတဲ့မထေရမြတ်ကြီးတစ်ပါးလိုပဲဆိုပြီးတော့သူကဆုံးလေးထောက်ပြထားတယ်။ဘယ်လိုလဲဆိုတော့ဣရောကိရအဖဒုကကာလေဘလဝဝေဒနာယန္တိထုနံတောအပရပရံပရိဝတ္တိဣရာတစ္ဆေသကကြာယကုတိကတဘုရားအစဉ်ဆက်ပြောဆိုတဲ့စကားလေးကြာယတာကိုကြည့်ရတယ်လို့သုံးတတ်နော်ဣရောမထေကြီးဒီအဖဒုကကာလေမကြမ်းမာယအချိန်ခါကာလ၌ဘလဝဝေဒနာယပြင်းထန်တဲ့ခံစားမှုဝေဒနာဖြင့်ဘလဝဝေဒနာယပြင်းထန်တဲ့ခန္ဓာမဝေဒနာကြောင့်နေသူနန္တောညီးတွားလျက်အပရပရံထုံမဤမှာပြိဝတ္တိလှိမ့်၍နေ၏။ဒီကြောင်းများများလှိမ့်ပြီးဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်ဖြစ်နေ။မကြမ်းမာတဲ့အချိန်ကမှဝေဒနာကတိတ်ပြီးပြင်းထန်လာတယ်။ပြင်းထန်လာတဲ့ဝေဒနာကြောင့်ညီးတွားနေရတယ်။ညီးတွားပြီးတော့ဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်ဖြစ်နေ။တမေကောတဟရောအာဟကရဏဝဗန္တိဌာဏံရုဇတိတိ။တန်ထုံမထေကြီးကိုဧကောတဟေရောပြုစုနေတဲ့ယဟန်ငယ်တစ်ပါးကအာဟဆယောက်ထဤအနတ်မှာပြုစုနေတဲ့ယဟန်တော်လေးတစ်ပါးကဒီမထေမြတ်ကြီးကိုဆယောက်ထကြည့်ဘယ်လိုဆယောက်ထလဲကတရံဟောဗန္တိဌာဏံရုပ်ဇတိဗန္တိရှင်ဖျားဟောအရှင်ဖျားတို့ဤကတရံဌာဏံအဘဲမြည်တဲ့အရာဌာဏအရာဌာဏဒီရုပ်ဇတိနာကျင်ကြိုက်ခဲ၍နေပါသနည်းအရှင်ဖျားအရှင်ဖျားမှာဘယ်နေရာကနာကျင်ကြိုက်ခဲနေတာလဲဒီလိုမေးမြန်းဆယောက်ထကြည့်အဲ့ဒီလိုလျှောက်ထကြည့်လိုက်တဲ့အချိန်ခါမှာမထေမြတ်ကြီးကဘာပြန်ဖြစ်လဲအဟုသောပါတိယကရုဇနာဌာနနာမှာနတ္တိအဟုသောငါရှင်ပါတိယကရုဇနာဌာနနာမှာနာကျင်ကြိုက်ခဲနေတဲ့နေရာတိကြမြည်သည်နတ္တိမရှိပေနာကျင်ကြိုက်ခဲနေတဲ့နေရာဆိုတာတိတံမရှိဘူးဒါဖြင့်ဝေဒနာရှုတော်မဲ့ယောဂီပုဂ္ဂိုလ်ဒီဘယ်နေရာကနာပါတယ်လို့သိနေသေးရင်တန်ခြင်းရှိဘူးလားမီးသေးဘူးတန်တကဟိရသဘောပေါက်ဖို့နော်နာကျင်ကြိုက်ခဲ့နေတဲ့နေရာသိတာမရှိပါဘူးမထေကြီးပြန်ဖြေတာကဘာဖြစ်လို့လဲသူကဝေဒနာဥပါဒနာကိုကြောင်းကျင်တာချုပ်ထားပြီးတဲ့မထေမြတ်ကြီးဟန္တာတာမဖြစ်သေးတာစัจ जा ကာရလေးမှာဝေဒနာကအပြင်းထန်ကုလို့မကြမ်းပါတဲ့ယောဂကအပြင်းထန်နှိမ့်ဆက်လန်းလို့သူကနှိမ့်ဆက်တဲ့ဉာဏ်ချက်ကြောင့်ဒီဝေဒနာရဲ့ပြင်းထန်မှုကြောင့်ညှိတွားပြီးတော့ဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်လှိမ့်နေရတဲ့မထေကြီးဒီလမ်းကိုသူကအကျဉ်းများစွာရှောက်နေတယ်မဖြစ်ဘူးဖြစ်ပါတော့နော်။နာကျင်ကြိုက်ခဲ့နေတဲ့နေရာသိတာမရှိပါဘူး။ဒါဖြင့်ပေါင်းကနာတယ်၊ပြင်းမကနာတယ်၊ခါကနာတယ်၊လက်ကနာတယ်ဒီလိုသိနေသေးရင်ဝေဒနာနုပါဒနာစံခြင်းရှိဘူးလား။မမီသေးဘူး။ဘာဖြစ်လို့လဲ။ပြီးတော့မှပြောမယ်။ဘုထုံအာရမဏကတဝဝေဒနာဝဝေဒယတိဘုထုံဝေဒနာရဲ့တရားဖြစ်တဲ့အာယုံကိုအာရမဏကတဝအာယုံပြု၍ဝေဒနာဝခံစားမှုဝေဒနာကနာလျှင်ဝေဒယတိခံစား၍နေပေ၏။ဝေဒနာရဲ့တရားဝတ္ထုဖြစ်တဲ့အာယုံလေးကိုအာယုံပြုတ်ပြီးတော့ခံစားတဲ့ခံစားတတ်တဲ့ဝေဒနာလေးကပဲခံစားနေတာပါခံစားเสียအာယုံကိုအကြောင်းပြုတ်ပြီးခံစားမှုလေးပေါ်နေတာပဲနာကျင်ကြိုက်ခဲနေတဲ့နေရာသီးတာမရှိဘူးဟုတ်ပါလားနာကျင်ကြိုက်ခဲနေတဲ့နေရာသီးတာမရှိတာကဘယ်လိုအကြောင်းကြောင့်မရှိတာဟိုးနောက်ပိုင်းမှာဖွင့်ထားပါဝေဒနာရှုတော်မဲ့ပုဂ္ဂိုလ်ကယုတ်ကမထံကိုစူပါထားပြီးရှိရအစည်းကမ်းတတ်မှတ်တယ်ယုတ်ကမထံကိုရှုထားပြီးတဲ့ယောဂီပုဂ္ဂိုလ်တွေကတကောလုံးကဖတ်ပြီးဓာလေးပါဆိုင်လိုက်ယုတ်ပလအမုံနေအလုံးဖြစ်သွားပြီနော်သောဒ္ဒနာ52ကောဒ္ဒတာရှိတဲ့ယုတ်ဒီဓာခွဲနိုင်ပြီဆိုလို့ရှိရင်လက်တို့ကြည့်တော့ခေါင်းတို့ကိုယ်တို့တင်မတို့ဆိုတာကြည့်သေးလားကြည့်သေးလားတတ္တတင်ညာကွာမနေဘူးလားကွာနေတယ်တင်မကနာပါတယ်ခေါင်းကနာပါတယ်ပေါင်းကနာပါတယ်ဆိုပြီးညွန်ပြပွဲနေရာရှိနေသေးလားမရှိတော့ဘူးယုတ်ကမထံကိုသူကပိုင်ပိုင်နေနေရှုထားပြီးတဲ့ပုဂ္ဂိုလ်ကနာကမထံပြောင်းရမဆိုတဲ့အချိန်တောင်မှချက်ရှိအဲ့ဒီစိက္ခာသမထေအတိုင်းဒီမရေကြီးကဒီကုလုံးမှာဖတ်ပြီးတလေးပါဆက်လိုက်တော့ယုတ်ကလအမုံလေးအလုံးဖြစ်လို့သောဌာဏ52ခုဒါသာရှိတယ်ယုတ်တိယုတ်အစီယုတ်တူတဲ့အကုန်လုံးသူကဓာခွဲလို့ပရမတ်နယ်ကိုဆိုင်နေတဲ့မထေကြီးနော်ပရမတ်နယ်ဆိုင်နေတဲ့မထေကြီးကလက်တွေကြီးတွေခေါင်းတွေကိုယ်တွေဆိုတာကြောက်ခွဲလို့တွေ့သေးလားမတွေ့တော့ဘူးယုတ်တရားအစုဘုံနန်တရားအစုဘုံကသူကတွေ့နေတာယုတ်တရားအစုဘုံကတွေ့နေတော့အဲ့ဒီယုတ်တရားအစုဘုံပရမတ်နယ်ကသူကပြောနေတယ်နော်
ယုတ်တရားဒီဟူသောဖောက်ပြန်တတ်တဲ့ယုတ်တရားကိုအာယုံယူပြီးတော့ခံစားမှုလေးပေါ်နေတာလို့သူကဒီလိုပြောထားတယ်။နန်းကျင်ကြိုက်ခဲတဲ့ဝေဒနာလေးဖြစ်ပေါ်လောက်တဲ့အာယုံယုတ်တရားတွေရှိ။ဒီယုတ်တရားတွေကိုအာယုံယူပြီးတော့ခံစားမှုလေးပေါ်နေတယ်။ခံစားတတ်တဲ့ဝေဒနာလေးကခံစားနေတယ်လို့သူကဒီလိုပြန်ပြောပြလိုက်။အဲဒီလိုအပြင်ပြလိုက်တဲ့အချိန်ခါမှာခေါင်းကအနမ်းမှာပြုစုစောင့်ရှောက်နေတဲ့ယ
ဟန်ဒီရှင်ဘုရားအေဝံဤတို့ဇာနနာကာလတော်တိယအချင်းကာလမှာပဋ္ဌာယသဝိအတိဝါဒေတုံတိခံခြင်းဟောတတိနောတင့်တင့်လျှောက်ပါလိမဟုတ်ပါလားဘုရားရှင်ဘုရားဒီလိုတိတဲ့အချင်းကာကနေစပြီးတော့ရှင်ဘုရားတိခံတင်တယ်မဟုတ်ဘူးလားဘာဖြစ်လို့ညှိတော်နေရတယ်ဟုတ်ကဲ့ဒီလိုအကြည့်တင်ခြင်းပြောတော့မလွယ်ဘူးလားဟမ်ပြောတော့မလွယ်ဘူးလားဘယ်တော့ဘောသူကဘာမှမဖြစ်တော့ဘုရားကယက်ကြည့်ဘုမကတကယ်ခံနေ
ြန်ပြီးအမေ့ရှိတယ်။ဒါဒီကောင်ရှုပ်တဲ့ကောင်လို့ဆိုရင်တော့မခက်ဘူးလား။သူတော်ကောင်များဒီစိတ်ကမရှိပါဘူး။မိမိကိုလာပြီးပြောဆိုဆုံးမရင်ဒီအိုးကြီးလာပြီးပေးတယ်လို့သဘောပေါက်ကြတယ်နော်။ဒီတော့မထင်မြတ်ကြီးကဘာပြန်လျှောက်ထားလဲ။အဒီဝါဒေမိအာဟုသောတိအောင်းတော်ငါချင်းအဒီဝါဒေမိငါတိခံပါအံငါတိခံပါမယ်။ပြန်ပြီးလျှောက်ထား။ဒီဝါဒနာပန္တိတရားသူကမကျေနပ်သေးဘူးနောက်ဆက်လျှောက်ထားသေးတယ်ကိုတော်ကြီးကဗန္တိရှင်ဖေဟာအဒီဝါဒနာတိခန့်ခြင်းဒီကတရားမြင့်မြတ်သဘာဝဤ။ဟော။တိခန့်တယ်ဆိုတဲ့လုံငန်းရသည့်အမတန်မြင့်မြတ်တဲ့လုံငန်းရဖြစ်ပါတယ်ဆိုပြီးတော့သူကပြန်ခရောက်ထားလိုက်။ခြေတော်အဒီဝါဒေတိခြေတော်မတိရှင်သည်အဒီဝါဒေတိဝေဒနာကိုတိခန့်၍နေလေ၏။ဆင်းရဲတဲ့ဒုက္ခဝေဒနာကိုအပြည့်အထန်တိခန့်နေရတယ်နော်။တတော်ဝါတော်ယာဝဟရယဖာလေသည်တတော်ထိုအခါ၌ဝါတော်လေသည်ယဝဟရယနှလုံးသားတိုင်အောင်ဖာလေသည်ဖောက်ခွဲ၍ထွက်သွားလေ၏နှလုံးသားတိုင်အောင်လေကနေပြီးတော့ဖောက်ခွဲပြီးထွက်သွားလိုက်ထဲ့တော့ဖြစ်လေမင်းစကေအန္တာနိရာတိကတာနိအေသောမင်းစကေညောင်းသောငယ်ထဲ၌အန္တာနိဥဒောတိရာတိကတာနိအစုလိုက်အပုံလိုက်တို့သည်အေသောဖြစ်ပေါ်၍နေကြလေကုန်၏နှလုံးသားတိုင်အောင်အတွင်းကလေတွေကဖောက်ခွဲပြီးထွက်လိုက်တော့ညီမကြီးပွင့်ထွက်ပြီးဥေဟာညောင်းသောပုံမှာအပုံလိုက်ကြီးဖြစ်သွားပြီနော်အလောက်ပြင်းထန်တဲ့ဝေဒနာဆိုတာရှိပြီ။ယူဝေဒနာကြောင့်ဟောပဲနှိမ့်ပဲနှိမ့်နှိမ့်ကြရတယ်ကို။ကျောပြတိခံမှာဆိုပြီးသူကမြေကရကြောက်။ဟောလည်းတိခံတာမြင့်မြတ်ပါတယ်ဆိုပြီးဆက်ကြောက်တော့တိခံပါမယ်ဆိုပြီးဝန်ခံလိုက်တော့တိခံလိုက်။တိခံတဲ့အချိန်ခါမှာဒီလေကနေပြီးတော့နှလုံးအိမ်တိုင်းအောင်နှလုံးနှမ်းအထိနှလုံးအိမ်တော့ပါမသွားဘူး။ရင်ပါကြီးပွင့်ထန်အောင်ဖွဲ့ထုတ်လိုက်။ကိုရေဟာညောင်သောငယ်အထက်မှာအစုလိုက်အကုန်လိုက်ဖြစ်သွားပြီ။အဲ့ဒီလိုဖြစ်တဲ့အချိန်ခါကျတော့ခေရောဒဟရတတသည်ဝတ္တရဟုသောဣဒ္ဓကအဋိဝါဒနာတိခေရောမထေကြီးသည်ဒဟရတခံငယ်အတတသည်ပြပြပေ၏ညွန်ပြလိုက်ဘယ်လိုပြလဲအာဟုသောငါရှင်ဣဒ္ဓကအဋိဝါဒနာဤမြတ်သောသိခံခြင်းဒီကဝတ္တတိတင်တင်လျှောက်ပပါပြီလောလောသိခံတယ်ဆိုလို့ရှိရင်တင့်တော်ဗလားမထေကြီးကယဟန်ငယ်လေးကိုမေးလိုက်မေးလိုက်တဲ့အခါကျတော့ဒီယဟန်ငယ်လေးကဘာလျှောက်ထားလဲဒဟရောတုံနီဟောတိဒဟရောယဟငယ်တိတုံနီစကားမပြောဆက်စိတ်နေသည်ဟောတိဖြစ်လေပြီအာအတင်သွားပြီမပြောရတော့ဟုတ်တယ်မလားဘလောက်ပြင်းထန်တဲ့ဝိညာဉ်ဆိုတာသူသဘောမပေါက်ဘူးသူကပြောနေတယ်နော်ဒေရောဝရိယတမတံယောစေတဝသဟပရိသမ္ပိတံယရဟန္တံဘဂုဏိတဝသမတိတိဟောတဝပရိနိဗ္ဗာယိဒေရောမထေကြီးတိဝရိယတမတံဝရိယနေတမတိညီမြမှုကိုယောစေတဝကျူတာအထုတ်၍သဟပရိသမ္ပိတိပရိသမ္ပိတာဟိပရိသမ္ပိတာလေးပါတို့နှင့်အတုတကောအရဟတအရဟတခောသောဘဂုဏိတဝါရောက်ရှိ၍သမတိတိသမတိတိဟန္တာတိဟောတဝါဖြစ်၍ပရိနိဗ္ဗာန်ယိပရိနိဗ္ဗာန်ဝိသံယောသိထုံချင်းတော်မူခဲ့လေပြီပထမကဝေဒနာကသိပြင်းထန်နေတဲ့အခါကျတော့ဝေဒနာကသိပြင်းထန်နေတဲ့အချိန်ခါကျတော့မထေကြီးကဝရိယနဲ့သမာဓိကိုမျှအောင်ကြိုးစားလို့မရဘူးအပြင်းအထန်ဝရိယကိုကြိုးစားနေရဘာဖြစ်လို့လဲဒီမှာညှိတွားနေတဲ့ဆရာကဘလဝါတောဝေရဏဝေကတ္တနိရောဓဏိအာတိနွန်ဒိဋ္ဌဝါတ္တအဝဒရဒါနဝတိနာနိထုနန္တောညှင့်ထန်တဲ့ဝေရဏအဟုံကသိပြီးဝေရဏအဟုံကသိပြင်းထန်တယ်ညှင့်ထန်တဲ့ဒီအဝေရဏအဟုံတွေကတစ်ခုပြီးတစ်ခုထုတ်ပြက်နေတာသူကလှမ်းကြည့်နေနေတယ်အဲ့ဒီထုတ်ပြက်နေတဲ့အချိန်ကထုတ်ပြက်နေတဲ့အပြစ်ကိုသူကကြည့်ပြီးတော့ဒီဝေရဏရဲ့အဝဒရဒါနဝတိနာဖြစ်ခွင့်ကိုပေးတဲ့အစွမ်းဖြင့်နိထုနန္တောညှိတွားနေတာမခံနိုင်လို့သူကညှိတွားနေတာတော့မဟုတ်ဘူးယူဝရဏလေးကပြစ်ပြီးပြက်သွားပြန်နောက်ထပ်ထပ်ပြစ်ပြန်ပြစ်ပြီးရင်ပြက်သွားပြန်အဲ့ဒီလိုဖြစ်နေတဲ့သဘောကိုသူက
chi kwen pe de a ni ne ni twa pi lo du ka da li saung chi no saung chi ni de a chin kan ja lo du ko di lo saung chi da ka wariya ga dai a pyin than chou san ni ya di warana ko chin hmei bi amatan ti khan ni ya lo wariya ga lon ni de tamari ga dai ma phit bu tamari dai ma phit de a twa yat tha buddha nyan lo kho de vipassana nyan ni ga dai bi yin jet yin jet bi ma lan nai ne a chin kan ja lo kana ga ဥရေပောက်ထွက်သွားလာအောင်ဗာကြီးကွက်ထွက်ပြီးလေကဖောက်ခွဲလိုက်တဲ့အခါကျတော့အပြင်းအထန်တိတ်မိတ်ပြီးတော့သီးခံနေရတဲ့ဝရိယကြော့ကြသွားသိပြီဒီခါမှာနာကျင်ကြိုက်ခတ်မှုကြော့သွားကြော့သွားတဲ့အချိန်ကလေးမှာဝရိယကသိပြီဒီဝရဏအတွက်အပြင်းထန်ကြိုးစားဖို့မလိုတော့မလိုတော့ဝရိယနည်းနည်းလေးကြော့ပြီးတော့တမာရီကိုပြင်းပြီးထူထောင်လိုက်တဲ့အခါဝရိယနဲ့တမာရီညှက်သွားညှက်သွားတဲ့အချိန်ကကျတော့မှရုပ်တည်နန်းတွေကိုသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်ကျင်ပြီးဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်တော်မူရာวิปัสสนากรรมฐานสิ้นไล่ได้ไอ้เฉิงคำว่าปริตัมมิตา4บานี่แล้วก็อรัตถภพก็ไถ่ตัวได้ไถ่ได้พี่อ๋อปรินิพพานตันตัวเนาะไอ้เหรอดีมาก็ตัวตมะติติติวาระตมะติติโทษพี่แล้วโหล่ขึ้นท่าได้วาระตมะติติสระก็บาแน่หลุพี่แล้วปิสสวะขณะวาระตะอนันตระวาระปรินิพพานอัธวตมะติแม่ญาณยะได้ผู้ญาณยะได้ยะพี่ได้เฉิงคำว่าแม่ก็สิ้นญินะผู้ก็สิ้นญินะนิพพานก็สิ้นญินะเบ็ดพี่ได้กิริตาก็สิ้นญินะไม่เบ็ดได้กิริตาก็สิ้นญินะสุปิสสวะขณะโสวิติงาก็အနာဂါမိမညဖုန်ညာရပြီတဲ့အခါပိဿဝကနာသောဝိတိ၅ခုအနာဂါမိမညဖုန်ညာရတဲ့အခါမှာလည်းပိဿဝကနာသောဝိတိ၅ခုပေါင်းလိုက်တော့၅ခုရှိတယ်။အရဟတမညဖုန်ညာရပြီတဲ့အချိန်ခါကျတော့မညကိုဆင်ခြင်နဲ့ဖုန်ညာကိုဆင်ခြင်နဲ့နိဗ္ဗာန်ကိုဆင်ခြင်နဲ့ပယ်ပြီးတဲ့ကိလေသာတွေကိုဆင်ခြင်နဲ့ဆိုတဲ့ပိဿဝကနာသောဝိတိ၄ခုကြည့်ကြတယ်။အဲ့ဒီ၄ချိန်လည်းပြီးတာနဲ့ပရိနိဗ္ဗာန်စံသွားတယ်လို့ဒီလိုဆိုလိုပါတယ်နော်။ဒါကြောင့်အဲ့ဒီလိုဟန္တာမျိုးကိုတမတိတိဟန္တာဆိုတမျိုးဆိုပြီးတော့သုံးထားတယ်ဝါရတမတိတိဟန္တာဆိုပြီးသုံးပြိဿဝခဏဝါရရဲ့နောက်ဆုံးကပရိနိဗ္ဗာန်တန်သွားတယ်ဒီတော့ဒီမထေကြီးရဲ့ဝေဒနာနုပါဒနာစုပွားကံကိုနှံ့ကြည့်မယ်ဆိုလို့ရှိရင်ဝေဒနာရှုတော်မဲ့ယောဂီပုဂ္ဂိုလ်ဒီဘယ်နေရာကနာနေပါတယ်လို့သိနေသိစံချိန်ပြီးဗလားမမီသေးဘူးနော်ကဲဒါဖြင့်ယထာသဒုက္ခယောဒုက္ခနိရမိတအတုက္ခမတုက္ခဝေဒနာဝရိယမတော်နိရမိတအတုက္ခမတုက္ခဝေဒနာဝရိယမိတိပသနာတိသတိဖြင့်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာသာမိတနိရမိတသာမိတဒုက္ခဒုက္ခဥပ္ပခနိရမိတဒုက္ခဒုက္ခဥပ္ပခအာလုံပုံစံသူဖတ်ပါဆိုပြီးဝေဒနာ၄ခုအာလုံ၉မျိုးဟောထားတာကိုပုံစံသူပြောပြဒါဆိုဒီဝေဒနာ၉မျိုးရှိတော်မဲ့ယောဂီပုဂ္ဂိုလ်ဒီဘယ်နေရာကခံစားနေပါတယ်ခံစားမှုတွေကဘယ်မှာဖြစ်နေပါတယ်ဆိုပြီးနေရာကိုသိနေသေးပေါ့ဘယ်နေရာမှာဒုက္ခဝေဒနာဖြစ်နေတယ်ဘယ်နေရာကဒုက္ခဝေဒနာဖြစ်နေတယ်စသဖြင့်နေရာကိုသိနေသေးတယ်ဆိုရင်တော့နေရာဆိုတာကတော့သမုဒိသစ္စာနေရာကနေရာကိုပြောတာပေါ့နော်လက်မှာဖြစ်နေတယ်ခေါင်းမှာဖြစ်နေတယ်ခြေထောက်မှာဖြစ်နေတယ်တင်မမှာဖြစ်နေတယ်လို့သိနေတယ်ဆိုရင်တော့စံချိန်မပြီးသေးဘူးဒါမြင့်စံချိန်မပြီးအောင်ဘယ်လိုလုပ်ရမလဲကျုပ်ဘာဖို့ရည်စနစ်ကလေးကိုဒီမှာဝေဒနာနုပါဒနာဘိုင်းကနေပြီးတော့ဝေဒနာကိုရှုတော်မဲ့ယောဂီပုဂ္ဂိုလ်ဒီအရတ္တဘုဘဘယ်ပုံဘယ်ပန်းဘယ်နိနာအဖြစ်ကျုပ်ဘာသုံးထားရမလဲဆိုတာကိုမူလဘာဏာတအတ္တကရာစာမျက်နှာ280 281မှာဆက်လက်ပြီးဖွင့်ဆိုထားတယ်အဲ့ဒီဖွင့်ဆိုတဲ့အပိုင်းလေးကိုလည်းပြောကြရအောင်နော်ဣတိဘဂဝါရူပံကမ္မထာဏံကတိတဝါအရူပံကမ္မထာဏံကတိတောဝေဒနာဝတ္တေနကတိတိဣတိဤသို့လည်းဘဂဝါမြတ်စွာဘုရားသည်ရူပံကမ္မထာဏံယောကမ္မထာဏံကိုကတိတဝါဟောကြားပြတတ်တော်မူပြီ၍အရူပကမ္မထာဏံနဲ့ကမ္မထာဏံကိုကတိတောဟောကြားတော်မူခဲ့သည်ရှိသောဝေဒနာဝတ္တေနဝေဒနာဤအစဖြင့်ကတိတိဟောကြားပြတတ်တတ်ပေ၏ဒီတိပ္ပရဏတုတ်တံကိုဟောစဉ်လေးပြန်ကြည့်ပါနော်ဘာယနုပဒနာတိပ္ပရဏမှာယောကမ္မထာဏံရှိကတ်ကိုဥတည်ပြီးပြန်ဟောခဲ့နော်ယောဂမထံတက်တဲ့ရှိုံနဲ့မညာဘုံညာကနိဗ္ဗာန်ကဘယ်လိုမှမရနိုင်တဲ့အတွက်နံကမထံကိုတော့ပြောင်းရှုရတော့နံကမထံပြောင်းရှုတဲ့အပိုင်းမှာရေပုံရအဖြစ်မြတ်စွာဘုရားဒီဝေဒနာကြီးအစွမ်းဖြင့်ဟောတတ်တယ်ရေပုံရစီကံလို့ဖတ်ပါနော်ကဲအဲ့ဒီစီကံလေးနဲ့ပတ်သက်ပြီးသက္ကရာကဆက်ဖွင့်ထားတာလေးနည်းနည်းဖတ်ပြမယ်ဒုဝိဒဟိကမထာနရူပကမထာနိစ္စအရူပကမထာနိစ္စကမထာနှစ်မျိုးရှိတယ်တဲ့ယောဂမထံနံကမထံဆိုပြီးနှစ်မျိုးရှိတယ်သမထနယ်မှာကမ္မထဘယ်နှမျိုးရှိလဲကမ္မထ40ခုနော်သမာဓိထူထောင်တဲ့အပိုင်းသမထနယ်မှာကမ္မထဘယ်နှမျိုးရှိလဲကမ္မထ40ဝိပဿနာနယ်ကုလားပြီဆိုလို့ရှိရင်ကမ္မထဘယ်နှမျိုးရှိလဲနှမျိုးယုတ်ကမ္မထနာကမ္မထနှမျိုးရှိအဲ့ဒါလေးခွဲခြားမှတ်ထားဖို့ဆိုတယ်နော်ရူပပရိင္ခောအရူပပရိင္ခောဒီပိဣတိရေဝဟုတ်သတိရူပပရိင္ခယုတ်ကိုသိသိချင်းယုတ်ကိုညာနဲ့ပိုင်းခြားယူခြင်းအရူပပရိက္ခနံကိုသိသိချင်းနံကိုဉာဏ်ဖြင့်ပိုင်းခြားယူခြင်းဆိုပြီးဒီလိုလဲသုံးတယ်အတူတူပဲလို့ဖတ်ပါယုတ်ကမထံကိုရူပပရိက္ခနံကမထံကိုအရူပပရိက္ခလို့ဒီလိုလဲခေါ်တယ်
နော်တထဘဂဝါရူပကမ္မဋ္ဌာနကထေတောသင်္ခေပမနတိကာရဝတိနဝဝိထာရမနတိကာရဝတိနဝသရုဒ္ဓတောဘာဝဌာနကထေတိတထထောယုတ်ကမ္မဋ္ဌာနကမ္မဋ္ဌာနှမျိုးတို့တွင်ဘဂဝါမြတ်စွာဘုရားသည်ရူပကမ္မဋ္ဌာနယုတ်ကမ္မဋ္ဌာန်ကိုကထေတောဟောကြားပြတာဆုံးဆုံးပါတော်မူခဲ့သည်ရှိတော်သင်္ခေပမနတိကာရဝတိနဝအကျဉ်းနှလုံးသွင်းသည့်ဤအစွမ်းအဖြင့်တော်၎င်းဝိထာရမဏတိကာရဝတိနဝအကျဉ်းနှလုံးသွင်းသည့်ဤအစွမ်းအဖြင့်တော်၎င်းသတုဓာတုဘဝထာဏသတုဓာတုဘဝထံကမထံဟောဝါသတုဓာတုဘဝထံဟုခေါ်ဆိုအပ်တဲ့ဓကမထံကိုဒေတိဟောကြားပြတာဆုံးဆုံးမှတော်မူမြဲဓမ္မတာဖြစ်ပေ၏ယုတ်ကမထံနံကမထံနှစ်မျိုးရှိတဲ့အ ਨੇ ကယုတ်ကမထံကိုမြတ်စွာဘုရားဟောတော်မူရင်ယုတ်ကမထံရှုခွင့်နဲ့ပတ်သက်လို့သင်္ခေပမနတိကာရလို့ခေါ်ဆိုအပ်တဲ့ဓကမထံကိုအကျဉ်းနှလုံးသွင်းသည့်အစွမ်းဖြင့်တော်လဲဟောကြားတတ်ဝိထာရမနတိကာရလို့ခေါ်ဆိုအပ်တဲ့ဓကမထံအကျဉ်းရှုပွားနှလုံးသွင်းသည့်အစွမ်းဖြင့်တော်လဲဟောကြားတတ်တယ်ဓကမထံကိုသတုဓာတုဘဝထံဆိုပြီးဒီလိုလဲသုံးနော်သတုကလေဓာတုကကြဘဝထံကပိုင်းခြားမှတ်တာဓာတ်ကြီးလေးပါးကိုပိုင်းခြားမှတ်တတ်တဲ့ကမထံအကျဉ်းနည်းနဲ့လဲပိုင်းခြားမှတ်တတ်လို့ရအကျဉ်းနည်းနဲ့လဲပိုင်းခြားမှတ်တတ်လို့ရအကျဉ်းကြီးကတော့42ခုတန်းတာသူတဲ့တဲ့ယောဂီလေးနားလည်နော်အကျဉ်းကြီးကတော့ခန္ဓာကိုယ်ရဲ့အသားကြအယုတ်ကြအရေကြအကျောကြညာဆက်ပြီးတော့ပထဝီဓာတ်ရှိတယ်အဘောဓာတ်ရှိတယ်တေဇောဓာတ်ရှိတယ်ဝါယောဓာတ်ရှိတယ်လို့သိအောင်ရှင်းပါဒီတော့ယောဂမထံရှုခွင့်နဲ့ပတ်တယ်လို့မြတ်စွာဘုရားကမ္မထံဘယ်နှမျိုးဟောလဲနှမျိုးဟောတယ်ဓကမထံအကျဉ်းကြီးဓကမထံအကျဉ်းကြီးအဲ့ဒီနှစ်နည်းကလွဲ၍ကြံနီးစနစ်အပြင်ယောဂမထံရှုခွင့်ဆိုတာရှိလားမရှိဘူးဒါလိုက်နိုင်ရမယ်စီကံဟုတ်တယ်မလားဒီတော့မိမိတို့ကယုတ်ကမထံကိုရှုတော်မယ်ယုတ်တရားကိုရှုခြင်းနဲ့ဆိုလို့ရှိရင်ဘုရားရှင်ကယုတ်ကမထံရှုခွင့်နဲ့ပတ်သက်လို့ဓကမထံအကျဉ်းဤဓကမထံအကျဉ်းဤနှစ်နည်းပဲဟောထားတာရှိတော့ဘုရားဟောတဲ့အတိုင်းကျင့်ကြည့်ပြီးမိမိတို့အတွက်သိမှခံရမှာနော်ဘာသိချာဟိုရှိတော့ကသတင်းစာရင်းမှာရှင်းကြော်ညာလေးတစ်ခုပါဗါလဲရှင်းဝယ်ရင်ဒီစုစားမှသိချာရတယ်ဟုတ်ကလားခုလည်းဒီတိုင်းပဲဝိပဿနာဘာဝနာကမ္မထမ်းပဲဖြစ်ဖြစ်သမထဘာဝနာကမ္မထမ်းပဲဖြစ်ဖြစ်မိမိကပွားများအထောက်တော့မယ်ဆိုရင်ဘုရားဟောအတိုင်းကျင့်ခြင်းဒီသိမချရဘူးလားဘာအတွက်သိချရနိဗ္ဗာန်ရာရင်အတွက်သိချရတယ်ဘုရားရှင်ကနိဗ္ဗာန်ကိုဒီလမ်းကတွားရမယ်လို့သူကညွှန်ကြားတတ်တဲ့ပုဂ္ဂိုလ်ဖြစ်မဂ္ဂင်ခါရင်လေနော်နိဗ္ဗာန်တွားတဲ့မဂ္ဂင်ရှင်ပါအကျင့်များလမ်းတရားတွေကိုသူကစနစ်တကျညွှန်ကြားပြတတ်တဲ့ပုဂ္ဂိုလ်ဖြစ်တော့သူညွှန်ကြားပြတတ်တဲ့လမ်းအတိုင်းမိမိတို့ကကြောက်ရင်သူပြောတဲ့နိဗ္ဗာန်မရောက်နိုင်ဘူးလားမရောက်နိုင်ပဲသူညွှန်ကြားတဲ့လမ်းအတိုင်းမသွားဘူးသွားခြင်းတဲ့လမ်းကနေသွားရင်တော့သူပြောတဲ့နိဗ္ဗာန်ရပါမလားမရနိုင်ဘူးအဲ့ဒါတော့သတိထားကြနော်ဒီတော့ယောဂမထံရှုဖို့ဘုရားရှင်ဒီဘယ်နှမျိုးဟောလဲဓကမထံအကျဉ်းရှုပွားနေဓကမထံအကျဉ်းရှုပွားနေဒီနှစ်နည်းဟောထားတယ်ဒီတော့ယုံတရားတွေကိုမိမိတို့ကရှုတော်မယ်ဆိုလို့ရှိရင်တော့အဲ့ဒီနှစ်နည်းအတိုင်းရှုပါအကျဉ်းရှုပါပုံနည်းဓကမထံအကျဉ်းရှုပါပုံနည်းနှစ်နည်းရှိတဲ့အ ਨੇ ကတနည်းနဲ့ရှုရင်လည်းနိဗ္ဗာန်ပေါက်နိုင်နှစ်နည်းလုံးရှုရင်လည်းနိဗ္ဗာန်ပေါက်နိုင်တယ်နော်ဘုဒ္ဓဗျာပိသဗ္ဗကာရတောဝိသုဒ္ဓိမေကေတ္တသိတမေဝဓုဓကမထံအကျဉ်းနည်းရှုပါပုံနည်းစနစ်ဓုဓကမထံအကျဉ်းရှုပါပုံနည်းစနစ်အကျဉ်းရာအလုံးကိုဝိသုဒ္ဓိမေမှာဖွင့်ဆိုထားပြီးဖြစ်ပါတယ်အဲ့ဒီမှာပြန်ကြည့်ပါဒါဖြင့်ဓကမထအကျဉ်းရှုပွားနည်းကိုသိခြင်းနဲ့ဆိုရင်ဝိသုဒ္ဓိမေအထက်ကရာမှာညွှန်ကြားတဲ့အတိုင်းရှုဖို့ဓကမထအကျဉ်းနည်းရှုပွားဖို့သိခြင်းနဲ့ဆိုရင်လည်းဝိသုဒ္ဓိမေအထက်ကရာမှာညွှန်ကြားထားတဲ့ဤသည့်အတိုင်းရှုပါလို့သူကဖွင့်ဆိုထားနော်ကဲဒါကယောဂမထရှုခွင့်နဲ့ပတ်သက်ရင်ဓကမထအကျဉ်းနည်းဓကမထအကျဉ်းနည်းဆိုပြီးရှုခွင့်ဘယ်နှမျိုးရှိလဲနှမျိုးပဲရှိနံကမထနဲ့ပတ်သက်လို့ကြာတော့ရှုခွင့်ဘယ်နှမျိုးရှိသလဲနံကမထကိုသိသိတဲ့ဤသည့်ဘယ်နှနည်းရှိသလဲလို့သိဖို့မလိုဘူးလားယောဂမထံကိုသိသိတဲ့ဤစနစ်ကနှစ်နည်းဓကမထံအကျဉ်းနည်းဓကမထံအကျဉ်းနည်းနံကမထံကိုသိသိတဲ့နည်းဖြူတဲ့နည်းကဘယ်နှနည်းရှိသလဲအရူပကမ္မထဏံပန္နကထင်တော်ရေဘုံရေနာဝေဒနာဝသေနာကထေတိအရူပကမ္မထဏံပန္နအရူပနံကမထံကိုကကထင်တော်ဟောကြားပြတာဆုံးဆုံးပါတော်မူခဲ့သည်ရှိသောရေဘုံရေနာများသောအဖြင့်ဝေဒနာဝတိနာဝေဒနာဤအစွမ်းအပြင်တထေတီဟောကြားတော်မူတတ်ပေ၏နံကမထံကိုဟောရင်တော့ညာသောအပြင်ဝေဒနာရဲ့အစွမ်းဖြင့်လက်စွာပြဟောကြားတတ်တယ်ဒါရေပုံရပါနော်ရေပုံရဆိုတာတခြားနည်းကိုရှိသေးသလားလို့သိဖို့မလိုဘူးလားလိုနေတယ်တခြားနည်းတွေရှိတဲ့အကြောင်းကိုသက်ပြီးဖွင့်ထားတယ်
විදෝහි අරූප කමඨානි අපි නිවේදෝ ඵදවදේන වරණවදේන සිතවදේනදී අරූප කමඨානි නං කමඨානේ අපි නිවේදෝ නලොන් දේ සුපාසෙන් ජෙන්ති ඵදවදේන ඵදයි අස්වා ဖြင့် වරණවදේන වරණයි අස්වා ဖြင့် සිතවදේන සිතයි අස්වා ဖြင့် ඉදි ඊතෝ ති විදෝ තෝ මියෝ තෝ සා තෝ බා අප්‍යාසි ඊ නං කමඨං කො නලොන් තුෙනි බනනි සිල තෝනි ඵදගානි ස තෙන් සීදේ නි නලොන් තුෙනි නි යකු ဝေဒနာကနေစသိသိတဲ့နေနှလုံးသွင်းတဲ့နေကယခုအသိစိတ်ဝိညာဉ်ကနေစသိသိတဲ့နေနှလုံးသွင်းတဲ့နေကယခုနံကမထံချုပ်ပတ်ပုံဤစနစ်ဘယ်နည်းရှိလဲမုံဤကထံတဲ့ဘယ်လိုချုပ်လဲရေကင်းစတ္တဟိသခိတေနဝဝိထရိနဝပရိကိတေရူပကမထာနေတန္တမိအာရမဏေစိတ္တစေတိကနပထမအဘိနိဗ္ဗာတောတံအာရမဏံဖုတံတောဩပိသမန္နောဖတ်သောဘဂတောဟောတိသိချင်ရေဆိုဥကယေကိသတာအချုပ်သောယောဂီပုဂ္ဂိုလ်အတံခိတ္တနာဝအကျဉ်းဤအဖြစ်သောလကဝိထာရိနာဝအကျဉ်းဤအဖြစ်သောလကောင်ပရိဂိတေရူပကမထာနေယုတ်ကမထံကိုသိသိ၍ကြည်လက်သောသိသိရဆိုတာကလည်းဉာဏ်နဲ့ပိုင်းခြားယူကြည့်တာဆိုတာနော်ဒါကြောင့်ယေကိသတာအချုပ်သောပုဂ္ဂိုလ်အားတံခိတ္တနာဝအကျဉ်းဤအဖြစ်သောလကဝိထာရိနာဝအကျဉ်းဤအဖြစ်သောလကောင်ပရိဂိတေရူပကမထာနေယုတ်ကမထံကိုသိသိကြည်လက်သောဝါဉာဏ်ဖြင့်ပိုင်းခြား၍ယူလက်ကြည်လက်သောပြုပြီးဒါဒီသက္ကရာကိုကြည့်လိုက်ရင်ဝေဒနာရှိတော့မဲ့ယောဂီပုဂ္ဂိုလ်ဒီပရိပိတေရူပကမ္မထာနဲ့ယုတ်ကမ္မထာကိုသိသိပြီးတော့လို့ပြောတာတော့သိသိပြီးတဲ့အခါမှာရှိတဲ့ပုံစံမျိုးပေါ်မနေဘူးလားပေါ်နေတယ်ဒါကိုအတိကဆရာတော်ကရှင်းတယ်ပရိပိတေရူပကမ္မထာနဲ့ဒီဣဒံရူပမုခေနဝိပဒနာပိနိဝေသံတန္တရာဟုတ်တံအရူပမုခေနဘာနာဝိပဒနာပိနိဝေသောယေပုံယေနသမထယာတိကတအစ္စိတဘောသောသဗ္ဗမံသဏိကာနိပရိကေတဝတောဗရံတေသတမေပရိခဏာတိဘာပြောလဲမူလပဏ္ဏတတိကပထမအတွဲသမေနာ369မှာဖွင့်ဆိုထားတယ်နော်ပရိကိတေရူပကမ္မထာနေတိယုတ်ကမ္မထံကိုသိသိပြီလတ်တော်ဉာဏ်ဖြင့်ပိုင်းခြားရယူလတ်ပြီလတ်တော်ဟူဒီကပရိကိတေရူပကမ္မထာနေတိဤတံယုတ်ကမ္မထံကိုသိသိပြီလတ်တော်ဟူသောဤစကားကိုရူပမူခေနယုတ်တရားကိုအဥ္ဇုသည်ဖြင့်ဝိပဿနာပြီနေဝေတံဝိပဿနာဘာဝနာကမ္မထံနှလုံးသွင်းခြင်းကိုတန်တရာယူရတော်မူရဟုတ်တံဖွင့်ဆိုတော်မူခြင်းဖြစ်ပေ၏ယုတ်ကမ္မထံကိုသိသိပြီတော်ဆိုတဲ့ဒီစကားရပ်ကိုတဲ့အထက်ကရာဆရာတော်ကဖွင့်ဆိုနေခြင်းဟာယုတ်တရားကိုအဥ္ဇုပြီတော့ဝိပဿနာနှလုံးသွင်းခြင်းကိုယူရတော်မူပြီဖွင့်ဆိုနေခြင်းဖြစ်တယ်ယုတ်တရားကိုအဥ္ဇုတယ်တာပြောတာနော်ယုတ်ကိုတက်တက်ရှုတာပြောတာမဟုတ်ဘူးယုတ်တရားကိုဥတည်ပြီတော့မှနောက်မှနံကိုရှုဒါကိုယုတ်တရားကိုအဥ္ဇုပြီတော့ဝိပဿနာနှလုံးသွင်းတယ်လို့ပြောတာအဲ့ဒီယုတ်တရားကိုအမှုပြီးနှလုံးသွင်းတဲ့ပုဂ္ဂိုလ်ကိုကြီးပဲပြီးတော့ယုတ်ကိုသိသိပြီလားတော့လို့ဒီလိုဖွင့်ထားတာပါအရူပမုခေနပန္နဝိပဿနာပြီနိဝေသောအရူပမုခေနအနတရားကိုအမှုသွင်းဖြင့်ဝိပဿနာပြီနိဝေသောဝိပဿနာနှလုံးသွင်းရှုပါခြင်းကိုရေပုံရေနာများသောအဖြစ်သမထယန္တိကတသမထယန္တိကပုဂ္ဂိုလ်အိသိတဘောအလိုကြည့်ရပေ၏နံကမထကနေစပြီးတော့ဝိပဿနာနှလုံးသွင်းတဲ့ဤစနစ်ကတော့ဉာဏ်ပုံရအပ်ဖြင့်သမထယာဏိကပုဂ္ဂိုလ်ကအလိုရှိရပါတယ်။ဒါဖြင့်မိမိကသမထယာဏိကပုဂ္ဂိုလ်မဟုတ်ဘူးသုတ္တဝိပဿနာယာဏိကပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်ဘာကနေစရှိရမလဲ။ယုတ်ကနေစသိရှိရ။သုတ္တဝိပဿနာယာဏိကပုဂ္ဂိုလ်ဖြစ်ခဲ့ရင်ယုတ်ကနေစသိရှိရမယ်ဆိုတော့ယုတ်ကိုသိရှိတော့မယ်ဆိုလို့ရှိရင်ယုတ်ကမထံရှုဘက်ကိုမြတ်စွာဘုရားဗဏ္ဏီဟောတယ်။နနီဓကမထံအကျဉ်းဒီဓကမထံအကျဉ်းဒီနှစ်နည်းတနည်းနဲ့ရှုဒါပဲရှိအဲ့ဒီလိုရှုပြီးမှနာမ်ကိုကြောင်းရမယ်အကျဉ်းနာမ်ကနေစသိသိကျင်နေဆိုရင်တော့မိမိကဘယ်လိုပုံကိုမျိုးပြရမလဲရေပုံရစီကံအဖြစ်တယ်သူကမမထယန္တိကပုံကိုပြရမယ်နာမ်ကမထံကနေစပြီးတော့ဝိပဿနာဘာဝနာကမထံကိုနှလုံးသွင်းကျင်နေဆိုရင်ဒီပုံကိုဒီဘယ်လိုပုံကိုမျိုးပြရမလဲမမထယန္တိကပုံကိုပြရဒါရေပုံရရေပုံရလို့လည်းဒီကဆရာတော်ကရှင်းထားပါတယ်။အဲဒီတော့ဒီရေပုံရဆိုတာကိုကကသီကံကိုမလိုက်တာပဲနဲ့ကိုကဘာသမထမှလည်းမထူတော်မူဘာသမာရီမှလည်းမရှိပဲနဲ့နံကမထံသွားရှုမယ်ဆိုရှုကြည့်ပေါ့ရှုလို့မအောင်မြင်ဘူးဆိုလို့ရှိရင်ဒီရေပုံရသီကံလေးတွေလိုက်တာပေါ့မလို့ဘူးလားလောက်နေနော်အဲဒီတော့သမထယန္တိကအဲဒီပုဂ္ဂိုလ်ကဘာလို့ရောသောသပထမဇာနေကာနိပရိကေတဝတောပရံတေသတမေပရိကနာတိသောသတို့သမထယန္တိကပုဂ္ဂိုလ်ဒီလည်းပဲပထမရှိဥသောဇဏင်္ဂာနိဒိုင်းအင်္ဂါတရားတို့ကိုပြိပြေတော်ညာဖြင့်ပိုင်းခြားယူရွယ်ဝါသိသိပြီ၍ရောပရံထိုမှာနောင်၌သေသာဓမေကျွင်းတဲ့ယုတ်တရားနန္တရားတို့ကိုပြိကနာတိသိသိ၏က
So mata yani ka pogo ka. Padama jauh tu bahar tinggi he. Naya enggari ko sah tinggi. Naya enggari ko tinggi biar aje kaca mana. Nampai cama. Yang ni le. Zana nampi dia lu kosu ada. Nanti ada ni lepas. Yang ni le. Nanti ada yo. Jauh dia ni pun sulap tinggi le. Hari si gani le. Ibu tu di lengan aku tu apa. Lengan tak kudu dek kaca mana. No. Okay. Kaca. นังกรรมทั้งก็คือที่ตัวเราวิปัสสนาญาณิกะนังกรรมนี้เราไม่คิดที่ตัวเราธรรมดาญาณิกะก็คือการเนี่ยนังกรรมทั้งก็นี่ตั้งไม่ได้จริงมุโยกรรมทั้งก็นี่ตั้งไม่ได้จริงเลยไม่คิดพูดนะคิดถูกกันนั่นล้วนเลยนะกูโยกรรมทั้งก็นี่ตั้งจริงไหมส่วนนังกรรมทั้งก็ตั้งจริงหรอไอ้เรื่องจริงไหมปกติหน้าบ้านเป็นพระพิมพ์เลยยังไงสัตว์ใดที่ตั้งให้ได้หน้าว่าวิธารีหน้าว่าไม่ได้คิดเรื่องรูปะกรรมฐานนี้ยังไงสัตว์ใดชอบตัวปกติตั้งให้ได้หน้าว่า
အကျင့်ဤဓကမထအကျင့်ဤဓကမထအကျင့်ဤအဲ့ဒီနှစ်နှစ်တနည်းနည်းဖြင့်ယောဂမထကိုသင်္ကေတပြီးခဲ့အခါတတ္တမေအာရမဏေထောယုတ်တရားဤဟူသောအာယုန်၌ယုတ်တရားတွေကိုအာယုန်ဆရာပြုခံအာယုန်ဆံတတ္တမေအာရမဏေထောယုတ်တရားဤဟူသောအာယုန်၌စေတသရိတိကနံစေတသိတရားတို့ဤပထမပြီးနိဗ္ဗာန်တော်ကျူးစွာကြောက်ရွံ့ခြင်းကြောက်ရွံ့ခြင်းဟူခေါ်သောအတ္တ အာရမဏံသောယုတ်တရားဤဟူသောအာယုန်ကိုကုသံတော်တွေ့ထီသောအခြင်းအဖြစ်ဥပ္ပဇာမာနောဖြစ်ပေါ်၍လာသောဖတ်သောဖတ္တသည်ဘာကတော်သင်္ချာလာသည်ဟောသည်ဖြစ်၏ယုတ်တရားဤဟူသောအာယုန်ဆိုတော့ယုတ်တေကိုအာယုန်အနေနဲ့ခွဲရမ်းချလိုက်ရင်အာယုန်ဘယ်နှမျိုးရမလဲ။၆မျိုးပြောခဲ့ပြီ။ယူပါယုန်၊တတယုန်၊ကန္တယုန်၊ရတယုန်၊ဖုဒ္ဓဘာယုန်၊ဓမ္မယုန်၊သုတိအာယုန်၆မျိုးရ။အဲ့ဒီယုတ်တ
ada. So, yang dia dia itu, ayam kau dua tiga aja, apa yang dia ni pada ni tu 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 jauh mana, macam ni, no? Jadi sada arah dan arah mana, nunggu ni obi sada mana, urina baga dah hodi, tu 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 jauh macam ni. So, yang dia dia itu, ayam kau kanzan ni dia tu urina ni, macam ni. Jadi sada dan arah mana beri dia tu, urina ni dah obi sada mana, urina baga dah hodi. จะจะจะยอกินจ้าดิยอกจ้าดิอุตอายุก็ไปช้าบีจูดัดเดไปช้าบีสิเลียพิบอนเดเดอันที่จะเวียนเนี่ยเช่นชาเร่ที่เราพัฒนาเช่นชาเร่ปกุศลเดเวรนาเช่นชาเร่ปกุศลเดอันที่จะเวียนเนี่ยเช่นชาเร่ปกุศลเดอันนี้เป็นวิญญาณที่ชาเรียบกุศลมันมีอยู่ที่ไหนตรงนี้พันธะที่ชาเรียบกุศลกับพันธะที่ลงไปสู่อามราเวรนาที่ชาเรียบกุศลกับเวรนาลีที่ลงไปสู่อามราอันนี้เป็นวิญญาณที่ชาเรียบกุศลอันนี้เป็นวิญญาณที่ลงสู่เนี่ยกิจบิโอลาลุกิจยามจิมละกิลากันเนี่ยอะไรเช่นเดียวกันกวนจ้าจ้าเช็ดจ้าจ้าเยบีตรงตรงอันที่เราเชื่อว่าเชื่อเรื่องเช่นทางกันเนาะไม่รู้เช่นทางเลยตถาญาตภัตโตปังกตโหติโตปิณะเกวลังภัตโตวะอุปิสสติยินทนานาเตนิเทวะอารมณะอนุภาวมานะวิรณาปิอุปิสสติยินทนานามานะติญญาปิวิริยมานะสีรณาปิยินทนานามานะวิญญาณปิอุปิสสติติภัตตะปิสสมะเกยเยวะปริกขณาติตถาโทตมโยโตมิยัตตะอะจิโยกวัสสระโยกวัสสระหันโตยะตันนันไหภัตโตภัตตะติภังกตโหติสสลาติโหติปิ อะไรเช่นชาเรพัฒนาเช่นชาเรปกุฎวิรณาเช่นชาเรปกุฎอันที่เป็นวิญญาณเช่นชาเรปกุฎตรงโยโดเรปกุฎตัวอุมาโยกวัสระยานอดุมาพัฒนาเช่นชาบิสุชาตินะพัฒนาเช่นชาบิสุยพารุอามะตอบิทุยหันตอดีเลเบนักเกวลาพัฒนาวะอุปิสติพัฒนาตะคุเรตาพิบวิเนติกามะหุยินาตาดีทุพัฒนาเนอดุดะกาวะเดวะอารามะนันทุโยดยาดีหุตอายงโกเปลินอนุภวมานะขันธะดาตอวิรณาปิวิรณาดียาดีเลเบอุปิสติพิบวิเนอิ นิสานนามานะปัญชามาตาดาตติญญาปิติญญาญาติเลเวอุปิสสติปิปวยเวเนอิเจริยามานะสิโสไตจนตัตโตสิรณาปิสิรณาญาติเลเวอุปิสสติปิปวยเวเนอิวิสรณามานะปัญชาติดาตโตวิญญาณปิอิติเสวิญญีติเลเวอุปิสสติปิปวยเวเนอิอิติอิโตสะลงไปเวพัตตะปิสสมะเกเยวะพัตตะเลงากุเหมี่ยวสิเตยาโตโกตาลิปริกขณาติเต็งสิอิวาญญะภิญปัญชาอยู่อิ พัฒนาเช่นชาเรียบกุศลกับพัฒนาตะคุเรศุอามะหกนะหกุโทยุทธยาดีอุตอายองโกขันธ์นิจจะเดวินาเลปิบวนิเรพัฒนาตะคุเรศินิรามหกุ
ဆိုယုတ်တဲ့ဒီဟုသောအာယုံကိုထိုဖတ်တာနဲ့အတူတကွာရှင်တွေ့ပြီးတော့ဆိုယုတ်တဲ့ဒီဟုသောအာယုံကိုခံစားတတ်တဲ့ဝိညာဉ်လည်းဖြစ်ပေါ်နေတယ်မှတ်တတ်တဲ့ပညာလည်းဖြစ်ပေါ်နေတယ်စိတ်စောတိုက်တွန်းတတ်တဲ့စိတ္တနာလည်းဖြစ်ပေါ်နေတယ်ပိုင်းခြားသိတတ်တဲ့အတိတ်ဝိညာဉ်လည်းဖြစ်ပေါ်နေတယ်လို့နှလုံးပြောပြီးတော့ဖတ်တာပိစမကညာတိကိုညာဖြင့်ပိုင်းခြားယူပါသိသိပါဒီဖတ်တ
ورنا تنشا ري بوكو جارو يادا ورنا بغدا هودي تو ناغيبلا ورنا وا اوبيزدي دايا تادين دري وارمنا بودا مانو فادو بي اوبيزدي تندرنا مانا تنيا بي ديديا مانا سيرنا بي ويسرنا مانا وينيانا بي اوبيزدي دي فادا بيزمي بي يوا اوبيز بريغنا دي ورنا تنشا ري بوكو والي ويعرفون ها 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 ويعرفون ウィルナーネシンバスでファダビスムガディアリゴセレビイジアノナダゴアディゼウィニンテシャレポゴヤダウィニャナバガダンホディトナゲバランウィニャナメワオベザディディナダデイリワラマナフォダマナファドビオベザディヌバマナウィルナビディナマナディナビシリアマナシリナビオベザディディファダベザメゲイワブレガナディアディゼウィニンテシャレポゴガレ ဒီအနည်းဆုံးဝိညာဉ်ထင်ရှားတဲ့ပုဂ္ဂိုလ်ကလည်းဒီအနည်းဆုံးဝိညာဉ်ဟာအနည်းဆုံးဝိညာဉ်လေးတစ်ခုတည်းသက်သက်ဖြစ်နေတယ်ကံဟုတ်ဘူးဒီအနည်းဆုံးဝိညာဉ်နဲ့ရှင်းပြပြီးတော့သို့ယုတ်တရားဒီဟုတော့အာယုံကိုတွေ့ထိတော့အရှင်းအပြည့်ဖြစ်ပေါ်နေတဲ့ဖတ်တာလည်းဖြစ်နေတယ်ခံစားတတ်တဲ့ဝိရဏလည်းဖြစ်နေတယ်မှန်တတ်တတ်တဲ့ဉာဏ်လည်းဖြစ်နေတယ်သိစောတိုက်တွန်းတတ်တ
တို့အနလိုခေါ်တဲ့ယုံတုံးယုတ်ခဲနန်တုံးနန်ခဲတွေကိုသူ့ဖွဲ့ဖြည့်စင်းနိုင်မှပရမတ်ကိုညာအမြင်ဆိုင်သိတာလေးတခုတော့အတိစိတ်ကလေးတခုတော့သိနေုံနဲ့လုံလောက်မလားလုံလောက်ဘူးခံစားတာလေးတခုတော့သိနေုံနဲ့လုံလောက်မလားလုံလောက်ဘူးမှတ်သားတာလေးသိထိတာလေးတခုတော့သိနေုံနဲ့ပေါ့လုံလောက်မလားလုံလောက်ဘူးစိတ်စိတ်သိတဲ့ဒီစိတ်တခဏတခုအတွင်းမှာဗျိုင်းတူဖြစ်ပေါ်နေကြတော့တိတ္တခဏတခုအတွင်းမှာဉာဏ်တို့ဖြစ်နေတဲ့တရားတွေတက်ကရှင်းလုံးရှင်းရှင်းလုံးကိုယ်လုံးဆယ်လုံးရှင်းလဲဆယ်လုံး၁၁လုံးရှင်းလဲ၁၁လုံး၁၂လုံးရှင်းလဲ၁၂လုံး၃၀လေးရှင်းလဲ၃၀လေးစသည်ဖြင့်တစ်လုံးစီတစ်လုံးစီဉာဏ်နဲ့ခွဲခြားသိပြပြီးသိမှကဏပြုံကဏပြုံမှပရမတ်ကိုဉာဏ်အမြင်တိုင်အဲ့ဒီလိုခွဲခြားသိပြသိတာမှလည်းလက္ခဏာရတ္တပစ္စုပ္ပန်ပရထဏီအဖြစ်ခွဲခြားသိပြသိဖို့လိုပါတယ်နော်အဲ့ဒီလိုလက္ခဏာရတ္တပစ္စုပ္ပန်ပရထဏီအဖြစ်တိတ္တခဏအတိုင်းမှာခွဲခြားသိပြပြီးသိမှနန္ဒတိကဏ္ဍသမုဟကဏ္ဍကိစ္စကဏ္ဍအာရမဏကဏ္ဍလို့ဖတ်ဆိုအပ်တဲ့နံကဏ္ဍဤသို့ရုပ်ပိုင်းမှလည်းတဏ္ဍတိကဏ္ဍသမုဟကဏ္ဍကိစ္စကဏ္ဍဤရုပ်ပိုင်းမှလည်းကလတ္တိဓာခွဲနေမှယူမယ်ကလတ္တိကိုဓာခွဲပြီးတဲ့အခါလက္ခဏာရတ္တပိစုပရပရထအဖြစ်သိသိနိုင်မှလည်းယုတ်ကဏ္ဍလို့ဖတ်ဆိုအပ်တဲ့တဏ္ဍတိကဏ္ဍသမုဟကဏ္ဍကိစ္စကဏ္ဍသုံးမျိုးပြိုသွားမယ်အဲဒီလိုကဏ္ဍဤပြိုမှအနတ္တကိုဉာဏ်အမြင်ဆိုင်မယ်ကနမပြိုခဲ့ရင်အနတ္တကိုညာအမြင်ဆိုင်မလားမဆိုင်ဘူးဟုတ်တယ်မလားနာနာဓာတုယဝိနိဘောသိတ္တဝကနဝိနိဘောခေကတိအနတ္တလက္ခဏာယထာဝသရတတောဥပ္ပထာတိဟောတမ္မဟောဥဒ္ဓတိအထက်ကကြီးမှာဖွင့်ထားတယ်တမ္မေနာ40ခုမှာပါပါနော်နာနာဓာတုယအသိတိတောယုတ်တနန္တတို့ကိုဝိနိဘောသိတ္တဝတလုံးစီတလုံးစီညာဖြင့်ခွဲခြားသိချာ၍ကနဝိနေဘောခေယုတ်တုံယုတ်ခေနန္တုံနံခေတို့ကိုညာဖြင့်ဖြိုခွဲဖြည့်စီခြင်းကိုပတေပြုလုပ်ဆောင်ခဲ့သည်ရှိသောအနတ္တလက္ခဏာအနတ္တလက္ခဏာသည်ယထာဝသရတတောဟုတ်မှန်တိုင်းသောမိမိသဘောလက္ခဏာအဖြင့်ဥပါထာတိယောဂဝသရပုဂ္ဂိုလ်၏အသိဉာဏ်၌သင်္ချာစွာတည်လာပေ၏အသိသိသောယုတ်တနန္တတေကိုတစ်လုံးစီတစ်လုံးစီညာနှင့်ခွဲခြားသိဖြာပြီးကနကိုဖြိုခွဲဖြည့်စီပြည့်စီသောအောင်ဖြိုခွဲဖြည့်စီပြီးရှုနိုင်ခဲ့မည်ဆိုရင်တဲ့ယုတ်တုံယုတ်ခဲနန္ဒုံနန္ခဲညှို့ခွဲသွားပြီဆိုရင်တော့နတ္တညံအမြင်ဒီဟုတ်မှန်တိုင်းတဲ့မိမိသဘောလက္ခဏာအပြင်သင်္ချာလာမယ်အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်ရှိအနိစ္စလက္ခဏာရေးအနိစ္စတတ်တဲ့လက္ခဏာရေးတင်ပြီးရှုနေုံနဲ့
ဒုက္ခလက္ခဏာရဲ့တင်ပြီးတက်တက်ကျုနေအောင်နဲ့လည်းမညာမဆိုင်ဘူးနတ္တလက္ခဏာရဲ့တက်တက်တင်ပြီးတော့သင်္ခါရတရားတွေကိုကျုနေအောင်နဲ့လည်းမညာမဆိုင်ဘူးသင်္ခါရတရားဆိုတာကဒုက္ခသစ္စာတရားနဲ့ဒုက္ခတရားသစ္စာတရားတွေကိုသင်္ခါရတရားတွေကိုခေါ်ပါတယ်နော်အကြောင်းတရားနဲ့အကျိုးတရားတွေအဲ့ဒီအကြောင်းတရားအကျိုးတရားလို့ခေါ်တဲ့ဒီသင်္ခါရတရားတွေကိုလက္ခဏာရဲ့သုံးဌာနကလက္ခဏာရဲ့တကူ
ဒါကြောင့်ဥစ္စေတော့လက္ခဏာရေ၃ဌာန်ကိုတော့၃ဌာန်လို့ထင်အောင်ရှိပါမှာဖြစ်တော့လက္ခဏာရေ၃ဌာန်ထဲမှာအနတ္တညာအမြင်ပေါ်ရဲ့အတွက်ကဘာအရေးကြီးလဲယုတ်တုံယုတ်ခဲနန္တုံနံခဲတွေကိုဇလုံးစီဇလုံးစီညာနဲ့ဖွဲ့ခြားသိချင်ပြီးကျူဆိုင်မှာအနတ္တညာအမြင်ပေါ်မယ်စကားအရှိတ်ဖြစ်တာနော်ဒါကြောင့်အနတ္တညာအမြင်ဆိုင်ရဲ့အတွက်ယုတ်တုံယုတ်ခဲနန္တုံနံခဲတွေကိုသူ့ဖွဲ
ญาณญาณอัญญ์ใส่ด้วยนันทุนังเกเรอารมณ์ทุกข์ไปด้วยชื่อว่าไอ้โลชื่อเนี่ยอบายมาบ้าจังดิโลชื่อว่าเนี่ยสรุปว่าปิกาเสียรอกกูละบรรณาตะติกะสัมมนาลงอย่างคุณะเสยมาขึ้นทําไปเนาะเยวันตะตะติวะปากะตะภาเวปิตัพพังเปกุอะปิญญานติตะวินสาโกเปกุอะปิสันนันติสาเอวะมาติวะสนะดอตะวินตัมมะตัมมะตันโนภะกะธรรมปริเกตัพพะติตะเตนโตตัฏฐายะตะติอาริมหาปิกาเสียรอขึ้นทําไป ဘုဂဝတုမှာဖတ်တာထင်ရှားတဲ့ပုဂ္ဂိုလ်လည်းရှိတယ်ဝိနာထင်ရှားတဲ့ပုဂ္ဂိုလ်လည်းရှိတယ်အဓိကမှတ်မှာဒါပေမဲ့အဲဒီလိုပုဂ္ဂိုလ်တွေဟာထိုးထိုးတရားတွေထင်ရှားနေတာမှန်ပေမဲ့လို့ဘုရားရှင်ကိုယ်တော်တိုင်ကသဗ္ဗံဘေကဝေအဘိညာဉ်အစသည်ဖြင့်ဟောတာရုပ်ပါဠိတော်တို့ကြားတဲ့သမေနာတရား 50 ဗျောင်းတရားအကျိုးတရားကျောင်းကျုပ်ဆက်ပိဿာမူပါဘောဓရာအလုံးပါပါနော်အဲ့ဒီတရားတွေကအကုန်လုံးသိရမယ်လို့ဘုရားကိုယ်တော်တိုင်ကလည်းဟောထားတာတောင်းပါတယ်နောက်ပင်စာခောပဲခွဲအပိသန္တန်ဒီသတိဖြင့်တန်ရုပ်ပါဠိတော်ဒုတိယတော်သမေနာ 149 ကျင့်များအယသဗ္ဗေသမ္မနုသမ္မတနုဘဂဓမ္မပရိကေတဗ္ဗအလုံးစုံသောအနိစ္စဒုက္ခအနတ္တလက္ခဏာယသုံးတန်တင်ပြီးရှုဘသုံးသဒိုက်တဲ့ပရမတ္တဒါတအကုန်လုံးကိုသိသိပါလို့ညွှန်ကြားပြတာလို့ခုနကဖတ်တာထင်ရှားတဲ့ပုဂ္ဂိုလ်ကလည်းဖတ်တာလေးနဲ့ရပ်မနေနဲ့ဖတ်တာပိစမကတရားကြီးဆက်သိသိပါဝေဒနာထင်ရှားတဲ့ပုဂ္ဂိုလ်ကလည်းဝေဒနာရင်းရပ်မနေနဲ့ဖတ်တာပိစမကတရားကြီးကိုဆက်နဲ့သိသိပ
ဖြစ်တဲ့သင်္ကြန်ဘာလို့အထက်ကရာကျတော့ကဖွင့်ဆိုနေခြင်းဖြစ်ပါလေ။ဒါပေမဲ့လို့အဲ့ဒီမှာဖတ်တာပြင်းစမကရေဝါဒီအဝဒါရဏဧဝါလီသာလင်းဆိုပြီးတော့ထည့်တယ်။ဖတ်တာပြင်းစမကတရားတို့ကိုသာလင်းဆိုပြီးတော့သူကသင်္ကြန်ဘာဆိုပြီးပြောတာ။အဲ့သာလင်းဆိုတာကဘာလဲ။ဝါဒါရဏတဏ္ဍောကတတတကေနေဝိဒါဒသရုံနာအရူပခန္ဓာနာ။နံခန္ဓာ၄ပါးမှာဒီဖတ်တာပြင်းစမကတရားတွေက ယူလိုက်လို့ရှိရင်နံခန္ဓာ၄ပါးလို့ယူထားပြီးဖြစ်တယ်။မဖြစ်လို့လေ။ဒီဖတ်တာပြင်းစမကတရားထဲမှာနံခန္ဓာတွေကအလုံးအကျုံးဝင်နေတယ်။ဖတ်တာပြင်းစမကခန္ဓာဟိတတ္တသဗ္ဗစိတ္တဘာဒသာဒရဏဘာဝတော။ဖတ်တာဝေဒနာ၊သင်ညာ၊စေရနာ၊ဝိညာဉ်ဒီ၅လုံးကတခါကြာကြာတော့ဒီကထုတ်ဆောင်ပြခြင်းဟာဒီ၅လုံးကသဗ္ဗစိတ္တဘာဒသာဒရဏစိတ်စရိတ်အလုံးနဲ့ဆက်ဆံနေတဲ့စိတ်ဖြစ်တို
ထထသဖတ်တာစေနာကိနေနာတပသင်္ခါရဓမ္မသင်္ခါဟောစေနာပရန္တတံဒေသံအဲ့ဒီဖတ်တာပစ္စမကတရားတွေထဲမှာခွဲရန်ထလိုက်တော့ဝေဒနာကဝေနဲ့ခန္ဓာသင်ညာကသင်ညာခန္ဓာအတိစိတ်ကဝိညာဉ်နဲ့ခန္ဓာဖတ်တာနဲ့စေနာကသင်္ခါရခန္ဓာဖြစ်အဲ့ဒီသင်္ခါရခန္ဓာရှင်ဝင်ဖြစ်နေတဲ့ဖတ်တာစေနာကိုယူလိုက်ရင်တပ္ပသင်္ခါရခန္ဓာဓမ္မသင်္ခါဟောသင်္ခါရခန္ဓာသင်ယဝေ ဓမ္မစေတသိက်တရားအကုန်လုံးကိုသိကြုံယူပါဟောဘာဖြစ်လို့လဲစေရနာဗဒ္ဒန္တတေသအဲ့ဒီသင်္ခါရခန္ဓာရှင်ဝင်စေတသိက်တွေထဲမှာစေရနာကပြတ်ထန်နေတယ်ပြတ်ထန်တဲ့စေရနာကိုခေါင်းဆောင်တစ်ဦးကိုရွေးထုတ်ပြီးပြောလိုက်ရင်နောက်လိုက်တဲ့အကုန်လုံးပါတယ်လို့ဒီလိုဆိုလိုတာနော်
Tadahi Dodanda Pazani, the Karakanda, we bring a Saku Tambada, Sirinadi Adina, Sirinava, Vibada, Idibana, Kanda Drubeneva, Hida. Naragali took that. That's what you are going on. The Karakanda, we've been Bali or Dima. The Karakanda, Sayawin, the Adego, we've been painted a famous Saku Tambada, Sirinazan, Sirinago Dali. These are Tono Vido, we've been Hojadore, Tonsivane. ကျန်နေတဲ့ခန္ဓာတွေကြတော့သယုတ်ရေးတွက်ပြီးတော့မြတ်စွာဘုရားဟောတယ်သင်္ခါရခန္ဓာကြတော့သယုတ်ရေးတွက်ပြီးမဟုတ်ဘူးစေတနာတစ်လုံးကိုသာပြဏာထပ်ပြီးဟောသွားတယ်အဲ့ဒီထုံးကိုနှလုံးမူပြီးတော့အထက်ကရာဆရာတော်များကလည်းသင်္ခါရခန္ဓာကြတော့စေတနာကိုပြောလိုက်ရင်နောက်လိုက်စေတသိက်ကြီးအကုန်ပါမယ်ဆိုတာနှလုံးပတ်ပြီးတော့ဖတ်တာပြီးစမကညှိပြီးသင်္ကြန်ပါလို့ပြောခြင်းဖြစ်တယ်ဒီလိုဆိုရင်
lam biro, tiri. Tukur dua orang, wujud sendiri dengan lelaki dia kama. Jadi orang usaha macam sendiri kau pernah lama. Tadi lalu, jadi tukur wujudnya mah, tadi lalu. Tambah ini sama, ayam golak kahne sama. Tadi lalu, ani rina, mama nak dapat sekarang berapa tu je? Tadi lalu, buka mah, sendiri deh. Tadi lalu, lama semua orang kudo jari sekarang berapa tu je? Bo, yo yo, nama kudo jari tu je. Tahu tak ni? Tadi lalu, maju bayang kau ayam urak kudo jari semua orang, no? Tahu tak ni? Belum sih. Ari sesi kita kiri ko, agak orang terlalu sih terlalu sih, ni aku kerja sih jadi sudah ko doa barai, no? Alam kerja sih jadi sudah ko dulu ni, hari lo kerja sih jadi sudah mak kena jom eh, kena jom mak berma ko, ni aku ni sayang, dah jauh. Betul no, nampai ko sudah, apa yang mau, urin aku jadi dia bisu hilang, urin aku terlalu nasi urin, kita sih lah, abis. Urin aku ni siapa sesi kita kiri ko, agak orang, ini dia. Sesi kita kena hari mau, urin aku mau barai, sesi kita kena terasi lah. Jiwu, thoran ada itu kasih cinta me, thok kasih cinta me, ubah kasih cinta me, thoman ada kasih cinta me, thoman ada kasih cinta me. Ilo, biasa dah kuar. Wira nama baran sih surasi lah. Jiwu, wira nama baran sih dah kena sura. Masih kau na wira nama kau sura me, yang hebat kau ni. Wira nama telau nasi one, kisah pim lah. Masih jiwu. Wira nama ni siapa sih sura dia ko, kongsi oh, sih dah kena dah ima, sura ko, doh ni deh. Sece. Wira naga suruh memang ibu bapa dia. Cewa bahagia suka bimbiam le. Yoga macam tu, suka bimbiam. Yoga macam tu naga. Tahu tak nak lepas ni kau dah dah. Ia yoga lagi tu. Takut tak bimbi, yoga berma tu. Saya oh suka bimbiam. Air isi kan ni dekau. Lain dah biru. Cuma sih no. Ya horeng, ya horeng. Nanti lu mian sama. Mian sama le. Isi kan ni malai naga. Ya horeng, yoga nanti hai bapa. Nanti hai mu. Okay. Yau deh gua show bibi, yau show bila cengkam mana gua show. Wira naga sah show jalan yar. Wira naga sah show loh cie. Wira nanu pada nanti dia lo kor. Macam. Adi sekarang ni sah show ye. Si nanu pada nanti dia orang gua boleh lo kor. Pada kan ni sah bibi dengan bibi show bawa mesu ye. Nanu pada nanti dia orang gua boleh lo kor. Tuh tuh nanu pada naga. Nau pun cari ni dia sih dia, no? Siro. Ini dah raga nanu pada nanti dia orang gua. Udelai, anubat nanti frango udah biro. Nampai ngosu deh, apa yang mau? Wira naga ni sah cuy, anubat nara wenne. Wira anubat nara wenne. Wira nanti lawan yang sura, hokla, hoku. Cuma sesudah kono sura. Adi sego udah biro loh cuy, anubat nara wenne wale. Sini anubat nara wenne wale. Adi sego lawan yang sura, hokla, hoku. Cuma sesudah kono sura. Pada go udah biro lah yang berada wenne wale, anubat nara wenne wale. Pada ada kurang sura, hokla, hoku. Siapa sesuatu yang kau nampak suap? Saja. Ni bangko lola jangan ni dek lagi bagus ni. Mimiro jasa ya me, jasa ya saja lo kosong aja. Tadi brand lewa he, jangan lima buku itu lure lo piah honi raja. Gaya dia semua bagus, semua bagus lure, no? Tadi brand jenis yang kau kawat jenis nama. Tadi brand lewa kau bebong bebang beri nama sendiri ya me suraku. Jangan pun lima buku macam ni. Tadi dia jauh, kau zaman cinta apa, ha? Macam cinta yang di lewa ya, ha? Yang itu, yang gobi dia biru, yang dia ada tinggi biru, yang dia tinggi biru kan, nama yang gosat tinggi biru, apa yang mau, urin agan itu tinggi jenis ni. Tinggi agan itu tinggi ni ada, pada agan itu tinggi ni ada. Tahun ni sih ni agan tinggi biru, suja tu tinggi biru, kita sendiri biru, longan gue mah, baru am ni. Ani longan gue mah, balik roga, pagar ane sih, segera kan pagar ane sih, no? Ani nak ut, baby, biar ini lo, gobi tu bawa bawa kilo, segera kan, segera kan, jen, no?
ما يمي فدا بزمك دما كيني دي داري أوبا داري دو وثوني دي داري بازانا دي يي فدا بزمك دياري ها باغو في في ندري دو يعني دكا سوسان سنين جيا سنين جيلا دي جنگا ما وثوني دي داري بازانا دي وثو يو دي كو في دوابي في بوني دي سرا تواتوي دي مستي بازانا دي دو جوران وطي دي دوميا ابجوني نواني دا وجوني دا كوكرين كوكر جاكا دي وثو ناما غرزا غايا وضو سرقة فالة وضو ناما غرزة غايو وضو سرقة غرزة غايا بجورة وضو نيه غالي جوكي جيني بونغان دوكي وضو وضو سرقة ميا وضو يوضو سرقة فالة غرزة غايا يانتانا ياودا إدن سامي ونانا إدى بدا إدى بدي باتاني جي غرزة غايا كو يوهي رو موبي روكي ميا صوفياكا او تامينيا فلا دوداني مها دقولو داي دودان دوفا إدن سامي ونانا إدى بدا إدى بدي باتان سوفياتي دو فتاري مينغاي إيدا وينيانا إي ويني أدي زي ويني ديادي إتا إي غرزا غايا تي تي تام هيوة تي إتا إي غرزا غايا تي بدي باندان سسا يوم تي تي غايا أدي زي ويني ديالي تي غرزا غايا غوفي تي نيري إي غرزا غايا تي سسا بيب تي نيري لو سياسين غرو رنغا فتاري أدوى جاو إي غرزا غايا سرا فالي تو أتا دو بوداني سيوا أوبا دارو باني سا تو تو غرزا غايا هودي أتا دو تيغو أبهي بوداني سيوا بوديو دو لغا وبادا روباني سا وبادا يو دو لغاو دي غرزا غايا غرزا غايا يو نيرا باري كو غرزا غايا لو قولي بوديو ني وبادا يو دي يخانا غوجي كو غرزا غايا لو بيوضا مبيو غاو كو غرزا غايا لو بيوضا مبيو وانباي كو غرزا غايا لو بيوضا مبيو لدي شيري كو غرزا غايا لو بيوضا مبيو هالي بوديو وبادا يو بوديو وبادا يو سراغا برما بوديو وبادا يو سراغا ကလတ်တေကိုဓာခွနိုင်လို့ကလတ်တကုတကုမှာဓာခွနိုင်လို့ပရမတ်ကိုဖိုက်နေတဲ့ဘုဒ္ဓယောဥပဒေယောကြောတာအဲ့ဒီဘုဒ္ဓယောဥပဒေယောဒီကိုကရဇဂါရလို့ခေါ်တယ်ဒါကြောင့်ဧဝံမေတ္တာဝုထုရူပံဖတ္တပစ္စမကနာမန္တိနာမရူပံမတ္တမေဝပတ္တတိအေဝံဤသောလျှင်ဧတ္တယေယထိုက်ဝုထုမိယဝုထုယောဒီကရူပံယောဒီယာတိဖတ္တပစ္စမကဖတ္တပစ္စမကတရားတို့ဒီကနာမန္တရားတိ ဤဒီဤသောလျှင်နာမရူပမတ္တမေဝနာယောဖြာဂောဒာလျံပတ္တတိသုမီဝေနေဝေယောဂီပုဂ္ဂိုလ်နှံ့ကြည့်လိုက်တော့ဝုထုတွေကမြညာဝုထုယုတ်တွေကယုတ်တရားဖတ္တပစ္စမကတရားတွေကနန္တရားယုတ်နဲ့နဲ့နှစ်ပါးပဲသူသူ့လိုမြင်နေတယ်ရူပံစိတ္တရူပခန္ဓာနာမံစတ္တရောအရူပိနောခန္ဓာဒီပစ္စကခန္ဓာမတ္တဟောတိယုတ်တရားတွေကရူပခန္ဓာနန္တရားတွေကနံခန္ဓာ၄ပါးဝေဒနာသိညာသင်္ခါရဝိညာဉ် ပေါင်းလိုက်တဲ့အခါကျတော့ပင်စေခန္ဓာအမတ္တံဟောတိခန္ဓာ၅ပါးဆိုတာဒါဖြင့်ယုတ်တရားနန္တရားဆိုတာနဲ့ခန္ဓာ၅ပါးဆိုတာနဲ့အတူတူပဲပုံကလားအတူတူပဲနော်နာမရူပဝိနိမုဒ္ဓါဟိပင်စေခန္ဓာပင်စေခန္ဓာဝိနိမုဒ္ဓါနာမရူပံတ္တိနာယောကလွတ်နေတဲ့ခန္ဓာ၅ပါးဆိုတာလေမရှိဘူးခန္ဓာ၅ပါးမှလွတ်နေတဲ့နာယောဆိုတာလေမရှိဘူးနော်ကဲခန္ဓာ၅ပါးတိတိပြီအဲ့ဒီခန္ဓာ၅ပါးတိတိပြ
ထားပါเนาะ